Hello, မင်္ဂလာပါခင်ဗျာ။အားလုံးပဲမင်္ဂလာပါ။မောမောပါ။ဒီနေ့တော့ကျွန်တော်နိုင်ငံရေးတွေဘာတွေသိမပအောင်အထက်နိုင်ဆုံးစူးစမ်းပါမယ်နော်။ဘာကြောင့်လဲဆိုတော့လေလူလူချင်းချစ်ချစ်ခင်ခင်စကားပြောဖို့ပဲလေကျွန်တော်ဒီနေ့လိုက်တက်လာတာနော်။ကျွန်တော်ကြိုးဆိုရယ်ကျွန်တော်ရက်ွက်သားတွေအကုန်လုံးကတော့အတိုင်းမသိပါဗျာနော်။ကျွန်တော်ရဲ့အားအင်လာရရက်ပါ။ကျွန်တော်ခုပြောနိုင်တယ်ဆိုနိုင်တယ်ကျွန်တော်ခုလိုမျိုးပြင်းပြင်းရှင်ရှင်နဲ့နေနိုင်တယ်ပြောနိုင်တယ်ဆိုတာလေခင်ဗျားယေရှုတွေမကင်းအောင်တလားကျွန်တော်အားပေးနေတဲ့အမျိုးတွေအားလုံးခင်ဗျားတို့ရဲ့ယေရှုတွေမကင်းပါဘူးကျွန်တော်အပြုံးနေနိုင်ဟာခင်ဗျားတို့ရဲ့အားပေးမှုတွေကလာတာပါနော်အဲ့တော့ခင်ဗျားတို့ကျွန်တော်ယေရှုတွေအများကြီးရှိပါတယ်နော်မင်္ဂလာပါအဲ့တော့လူလူချင်းမဲ့စကားပြောပြရစေနိုင်ငံရေးတွေကျွန်တော်ခဏလေးဘေးဖြစ်သားခြင်းနဲ့နော်ဖြစ်တန်ခြင်းရှိဆုံးဟိုဘက်ရောက်ကကလာတော့တော့ကြိုးဆိုပါတယ်ဒါပေမဲ့ဆဲမယ်ဆိုရင်တော့ဆဲမယ်ဆိုတော့ဆဲပါတော့ကျွန်တော်ပြောချင်တာကကိုကကျွန်တော်ဆဲနိုင်ငံကြီးနဲ့ပတ်သက်ဆဲတော့ခါကြတော့ကျွန်တော်ဘလို့ပဲဖြစ်နိုင်ငံကြီးနဲ့ပါသွားတယ်မှာမပါခြင်းလို့လောလောဆယ်အခုလက်ရှိချိန်နေမှာကျွန်တော်အစိမ့်နေအနီတွေအပြားတွေအဝါတွေအမျိုးသားရေးတွေခဏဘေးချိတ်ထားကြဆိုခဏလေးဘေးချိတ်ထားကြမှာဘာကြောင့်လဲဆိုတော့ဒါတွေကပကာသနာတွေအယောင်နေမင်္ဂလာပါခင်ဗျာအမရေမင်္ဂလာပါအေးပြက်နေရလားအေးမပြက်ပါဘူးခင်ဗျာကျွန်တော်အေးမပြက်ဘူးခင်ဗျာကျွန်တော်အေးဝပါတယ်နော်ကျွန်တော်တို့အစိမ့်နေအနီတွေအဝါတွေအပြားတွေနာစာကားထောက်ခံသူတွေ NUG ထောက်ခံသူတွေဘာတွေဘယ်သူတွေထောက်ခံထောက်ခံကြဗျာနော်အဲ့ဒီပကာသနာတွေကိုခဏဘေးချိတ်ထားကြဆိုခဏလေးဘေးဖယ်ထားလိုက်အခုချိန်မှာကျွန်တော်ကအပြုံးလေးနဲ့ခင်ဗျားတို့မင်္ဂလာပါလို့နှုတ်ဆက်တယ်ထို့တူပဲကျွန်တော်ကပြန်မှကြည့်အသေးလေးတွေပေးပြီးနှုတ်ဆက်ကြတယ်လက်ရှိအချိန်เนี่ยအချိန်ကအရေးကြီးဆုံးပဲသိလားဒီထက်အရေးကြီးတဲ့အချိန်ကဘာမှမရှိဘူးအဲ့တော့ခဏလေးပေးချိန်ထားပြီးကျွန်တော်တို့လူလူချင်းပဲစကားပြောကြစို့နော်ဟုတ်ဦးဆိုလို့ရှိရင်ကျွန်တော်တို့ခုနိုင်ငံရေးလောကမှာကြည့်လိုက်လို့ရှိရင်လူတစ်ယောက်နဲ့တစ်ယောက်နဲ့ဆိုရင်ဘာစကားပြောလဲဆိုတော့ NUG နဲ့ NASA ကနဲ့စကားပြောနေတာမနက်ကလူလူချင်းနှလုံးသားချင်းစကားပြောနေတာမဟုတ်ဘူး။ခင်ဗျားစကားပြောနေရလေ။ NUG နဲ့ NASA ကနဲ့ NUG ထောက်ခံမှုနဲ့ဒီပကာသနာချင်းစကားပြောနေကြတာ။တချို့ဆိုလို့ရှိရင်လူလူချင်းဆိုရင်ဗျာတယောက်နဲ့တယောက်ဗျာဟိုချစ်ခင်စရာလေးစားစရာသူ့ရဲ့စိတ်နေစိတ်ထားလေးတွေသူ့ရဲ့အမြင်လေးတွေသူ့ရဲ့ဟိုဘလို့ခေါ်မလဲကျေနွေးမှုဝမ်းသာမှုလေးတွေအတူတူမျှဝေပြီးစကားပြောရမလားအမှတ်တယ်။ဟာသူဘလောက်ချမ်းသာတာထိုင်ပြောနေရင်းနဲ့ဟိုပကာသနာတွေပဲထိုင်ပြောနေတယ်အချိန်ကကုန်သွားတယ်ထို့တူပဲ NUG ဘလို့ကောင်းကြောင်းဘလို့တော်ကြောင်းကိုပြောနေရင်းနဲ့ပဲအချိန်ကကုန်သွားတယ် NASA ကဘလို့နိုင်နေကြောင်းကိုပြောနေရင်းနဲ့ပဲအချိန်ကကုန်သွားတယ်လူလူချင်းစကားပြောလိုက်တဲ့အချိန်ဆိုတာမရှိဘူးဖြစ်နေတယ်အဲ့တော့ကျွန်တော်ကလူလူချင်းစကားပြောဖို့အခုဒီနေ့ live တက်လာတာနော်ကြည့်ဗျာလူတယောက်တယောက်မစုံလိုက်နဲ့စုံလိုက်လို့ရှိရင်တခါလေပညာဘလောက်တော်ကြောင်းဘလောက်တတ်ကြောင်းနေပြီးကြွားအဲ့ဒီပကာသနာအချင်းချင်းပဲစကားပြောနေကြတယ်အလူသူဘလောက်ကျမ်းမာကြအောင်အဲ့လိုမျိုးပေါ့နော်ဒါတွေကပဲထိုင်ပြောနေမယ့်အစားကျွန်တော်တို့ကလူလူချင်းချစ်ခင်တဲ့အချိန်လေးတော့ထားပါအောင်လူလူချင်းပေါ့နော်ဥပမာပြလူတယောက်ကိုတယောက်လာလို့ရှိရင်ခါတဲ့လူတယောက်နေမကောင်းဆိုနေမကောင်းတောင်သွားမေးတာမှန်ပါတယ်ဒါပေမဲ့တစ်ချိန်တော့အဲ့နေမကောင်းနိုင်ရွတ်ထိုင်ပြောနေလို့မရဘူးဘာကြောင့်လဲဆိုတော့ခင်ဗျားတို့ကလာတာလူကိုစကားပြောဖို့လာတာမဟုတ်ဘူးနေမကောင်းတာကိုထိုင်စကားပြောဖို့လာတယ်လို့ဖြစ်နေတယ်အဲ့တော့လူလူချင်းစကားပြောရတဲ့အချိန်ဆိုတာမျိုးကမရှိတော့ရှာတယ်။လူလူချင်းစကားပြောရဆိုတာလေသူ့ရဲ့မျက်နာကမျက်ဝန်းလေးတွေမျက်လုံးလေးတွေကဘလို့စကားပြောတယ်ဘလို့တယောက်တယောက်ဘလို့မျိုးပေါ့နော်။လာပြန်ပြီ။ကျွန်တော်လာစရတာဟုတ်ပြီတော့ကျွန်တော်အော်ကြည်ကြည်ကျွန်တော်ကိုလာစကြပြီ။စလိုက်ရတယ်ဆဲလိုက်ရတယ်ဘာမှမပြောကျွန်တော်ကစိတ်မဆိုးဘူးတဲ့လား။ကျွန်တော်ဘာကြောင့်လဲဆိုတော့လေကျွန်တော်တံမိုးထားတဲ့အရာတစ်ခုပေါ့နော်ဒါထားပါတော့အဲ့တော့ကျွန်တော်ပြန်ပြောပြမယ်တံမိုးနဲ့ပတ်သက်ပြီးကျွန်တော်ပြောပါမယ်အဲ့တော့လူလူချင်းခင်မင်စကားပြောတဲ့အချိန်ကိုမရှိဘူးခင်ဗျားတို့လူလောကမှာဆိုတော့ကြည့်လိုက်ပါတနေ့လူတယောက်နဲ့တယောက်တွေ့လိုက်လို့ရှိရင်နိုင်ငံရေးသမားဆိုလို့ရှိရင်ငါကဘယ်ဝန်ကဘာလုပ်ခဲ့တာဘာလုပ်ခဲ့တာဒါကိုပဲထိုင်ပြောနေတာထိုင်ပြောတဲ့ခါကျတော့ဗျလူလူချင်းချစ်ခင်မှုဆိုတာသူတို့မှာမရှိတော့ဘူးသူတို့ချစ်ခင်နေတာနိုင်ငံရေးပကာသနာချင်းချစ်ခင်နေကြတာနော်လူလူချင်းလူလူချင်းတွေ့ဆုံပြီးတော့လူလူချင်းအရင်ဦးဆုံးပကာသနာတွေဘေးချိတ်ထားပြီးတော့လူလူချင်းနှလုံးသားချင်းစကားပြောရအောင်လူကိုလူလူဆက်ဆံကြည့်ကြရအောင်နော်လူကိုလူလူဆက်ဆံကြည့်ကြရအောင်လူကိုလူလူမဆက်ဆံမဲနဲ့
အနီကိုဆက်ဆံတယ်တလားခင်ဗျားတို့ရဲ့အရာကိုဆက်ဆံနေလို့မရသေးဘူးအာမနတ်မိုးလင်းလာလို့အမ်ထားပါတော့လူတယောက်ကခင်ဗျားပြောမင်္ဂလာပါအကိုကြီးဆိုလို့ရှိရင်ဒီကောင်ကဘာသဘောနဲ့ပြောတာလဲဒီကောင်ကအနီဖြစ်နေလို့ငါ့ကိုမင်္ဂလာပါလို့ပြောရမှာလားဒါမျိုးတွေမဟုတ်ဘူးလေနော်လူကိုလူလိုပဲမြင်လိုက်ပါအဲ့ဒီအချိန်မှာအနီတွေပဲခဏပေးဖယ်လိုက်သူကောင်းလို့ရှိရင်လူတယောက်ကိုသူ့ရဲ့သူကိုးကွယ်တဲ့ဘာသာသူယုံကြည်တဲ့နိုင်ငံရေးအမြင်သူ့ရဲ့နောက်ထပ်ပေါ်တော့ပကာသနတွေပေါ်မှာဂုံပကာသနတွေပေါ်မှာကြည်ပြီးတော့လူတယောက်ကိုမဆုံးဖြတ်သင့်ပါဘူးပြီးတော့လူတယောက်ကိုမချီးမွမ်းသင့်မကဲ့ရဲ့သင့်ပါဘူးလူတယောက်ကိုတကယ်တမ်းကဲအမ်ဘယ်လိုခေါ်မလဲတကယ်တမ်းလူတယောက်ကိုဆုံးဖြတ်ချက်ချရမှာလေသူဘာတွေလုပ်တယ်သူကကိုယ့်ကိုတွေးတဲ့ချိန်မှာဗျာမင်္ဂလာပါနှုတ်ဆက်တယ်ဗျာကောင်းကောင်းမွန်မွန်ကူညီတတ်တယ်ဟာဒီကောင်အနီမိုးလို့ငါ့ကိုမကူညီရဘူးဒီကောင်အစိမ်းမိုးလို့ငါ့ကိုမကူညီရဘူးဆိုတော့ရှင်းသင့်သလားဗျာနော်မရှင်းသင့်ပါဘူးဟုတ်လားအဲ့တော့ကျွန်တော်ပြောချင်တာကလေကိုလူလူချင်းတွေ့တဲ့ချိန်မှာလူလူချင်းစကားပြောကြဆိုဟုတ်ပြီကျွန်တော်နောက်ထပ်ပြောမယ်နော်ဆဲတိုင်းနဲ့ပတ်သက်ပြီးတော့လေကျွန်တော်ကတော့ခင်ဗျားတို့ကိုစိတ်မဆိုးဘူးကျွန်တော်ခင်ဗျားတို့အတွက်လေစိတ်မကောင်းတာပဲဖြစ်လေဖြစ်လေမသလားဘာကြောင့်ဆိုတော့ကျွန်တော်ခင်ဗျားတို့ကလည်းကျွန်တော်မြန်မာပြည်သားချင်းအတူတူပဲသလားမြန်မာပြည်သားချင်းအတူတူပါပဲအဲ့တော့ကျွန်တော်မြန်မာပြည်သားတွေကဒီလောက်ရိုင်းနေတယ်ဒီလောက်ဟိုခေါ်မလို့ဆိုတယောက်ကကောင်းတာလို့လဲဆဲနေတယ်မကောင်းတာလို့လဲဆဲနေတယ်သူနိုင်ငံကြီးပြောတဲ့ချိန်လည်းရှိတယ်ဗျာဒါမှအဲ့ချိန်မှာဆဲလိုက်ဘာမှမဖြစ်ဘူးဒါမှ तू ကောင်းတာလုပ်တဲ့ချိန်မှာလဲခင်ဗျားတို့ကလာဆဲနေမယ် तू အဲ့တော့လူတယောက်ကိုခင်ဗျားတို့ပြင်စီပြုတ်ပြင်ရလဲမရောက်ဘူးဟောကြည့်လာဆဲကြပြီနော်အဲ့တော့ကျွန်တော်အဲ့လိုမြင်ကြည့်တဲ့ခါကျတော့ဗျာနော်ခင်ဗျားတို့မှာတွေးခေါ်ဘူးသူတိုက်အားနေမြန်မာပြည်သားတွေအတွက်ကျွန်တော်ရင်ကျိုးမြတ်ဖြစ်ရပါတယ်စိတ်ထဲမှာမကောင်းလို့ခံစားရတယ်တကယ်စိတ်မကောင်းဖြစ်စွာခံစားရတယ်ဘာကြောင့်လဲသိလားခင်ဗျားတို့အဲ့ဒီဟိုဟာလုတ်လဲဆဲဒီဟာလုတ်လဲဆဲဟိုဟာလုတ်လဲမုံဒီဟာလုတ်လဲမုံလူတယောက်ကိုထားထားပါတော့ဗျာလူတယောက်မကောင်းတာလုတ်လို့ချင်မှာခင်ဗျားတို့မုံနေတယ်မုံလို့ရတယ်ဒါပေမဲ့ဒီလူတယောက်ကကောင်းတာလုတ်နေပြီဟေ့ဆိုလို့ရှိရင်သူ့ရဲ့လုတ်ရက်ပုံမှာကြည့်ပြီးတော့သူ့ပုံမှာဒါချီမုံတင်ကဲ့ရဲ့တင်ဆိုတာဒီပုံမှာဆုံးဖြတ်ရတယ်ဒီပုံမှာမဆုံးဖြတ်ပြန်ခင်ဗျားတို့ကလူတယောက်ကအစိမ်းကိုထောက်ခံလိုက်တာနဲ့ဒီလူကဘာလုပ်လို့အကုန်လုံးဒီလူကလုံးဝလူစိုးဖြစ်နေတတ်မှတ်လိုက်တာဒီလူကောင်းတာလို့လည်းခင်ဗျားတို့ကဒီလူကိုလက်မကြည့်တော့ဘူးမကောင်းတာလို့လည်းလက်မကြည့်တော့ဘာကြောင့်လဲဆိုတော့ခင်ဗျားမျက်လုံးမှာမျက်မှန်မှာအစိမ်းကြီးကတ်လိုက်တော့ခါကြတော့လူတယောက်ကိုခင်ဗျားတို့ကအစိမ်းမျက်မှန်ကြီးနဲ့ကြည့်တဲ့ခါကျတော့တစ်ချိန်လုံးအစိမ်းကြီးပဲမြင်နေတော့တာပဲလူတယောက်ကသူ့နိုင်ငံရဲ့နိုင်ငံရေးနော်သူယုံကြည်တာသူယုံကြည်တာဒါပေမဲ့သူကောင်းတာလို့တဲ့အရာတွေရှိတယ်ဒါတွေကောင်းတာလို့တဲ့ခါကြလို့ရှိရင်ဒါချီးမွမ်းလိုက်ပြီးလို့ရှိရင်ဖေးမလိုက်ဝိုင်းဝန်းပြီးတော့ပေါင်းတင်လိုက်သူမကောင်းတာလို့တဲ့ခါကျရင်ဘာလုပ်မလဲဗျာသူမကောင်းတာလုပ်တဲ့ချိန်ရှိတယ်လူဆိုတာကောင်းတာလုပ်တဲ့ချိန်ရှိတယ်မကောင်းတာလုပ်တဲ့ချိန်ရှိတယ်ဘယ်သူပဲဖြစ်ဖြစ်ခင်ဗျားတို့ဒီမှာလာပြီးတော့ဆဲနေတဲ့သူတွေလည်းကျွန်တော်အမြင်တော့ခင်ဗျားတို့ဆဲခြင်းဆဲကြလိမ့်မယ်ဒါပေမဲ့ခင်ဗျားတို့ကအမြင်နဲ့ဆဲနေတဲ့သူတယောက်တော့မဖြစ်နိုင်ဘူးဟုတ်တယ်မလားခင်ဗျားတို့ဒီလိုကပတ်ဝန်းကျင်မှာခင်ဗျားတို့ကရင်ကျေးတိမ်မွေးတဲ့သူတွေဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ခင်ဗျားတို့ကကြုတ်ကိုအရန်မုန်းလို့ဆဲတာလည်းဖြစ်နိုင်တယ်ဒါပေမဲ့ခင်ဗျားတို့ဒါမျိုးဆဲနေရအောင်ကြည့်ခြင်းအားဖြင့်ခင်ဗျားတို့ကတစ်ချိန်လုံးဆဲနေတဲ့သူတွေဘာလို့လဲကျွန်တော်မသတ်မှတ်ချင်ဘူးလေနော်အဲ့ကြောင့်မို့ကျွန်တော်ပြောချင်တာကလူတွေကိုလူလူချင်းပဲဆက်ဆံကြပါအစိမ်းဆိုတဲ့မျက်မှန်ကြီးနဲ့မကြည့်ပါနဲ့เนาะတရားပေါက်တော့တရားပေါက်တယ်ဒါတရားမဟုတ်ဘူးခင်ဗျာဒါလက်တွေ့လောကရဲ့ဒါလောကရဲ့ဖြစ်ရှိတရားတွေပဲเนาะဒါတရားလို့မခေါ်ဘူးတဲ့ဒါဒီလိုရှိတယ်ဆိုတဲ့တရားတွေအရှိတရားအရှိကိုအရှိတိုင်းပြောတာတရားလို့ပဲပြောမယ်ဆိုတဲ့တရားပေါ့ဗျာเนาะအေးအဲ့တော့တောင်းနေတောင်းနေကြပါဗျာနော်အဲ့ဒီအရာအနေနဲ့တစ်ချိန်လုံးမကြည့်ပါနဲ့အနီဆိုလို့ရှိရင်တစ်ချိန်လုံးခင်ဗျားတို့ကအနီဆိုပြီးတော့ခါတဲ့ဒီလူတယောက်ကတစ်ချိန်လုံးหนีပြီးတစ်ချိန်လုံးစိုးသွမ်းနေမယ်တစ်ချိန်လုံးအစွန်းရောက်နေမယ်တောင်းညံ့နေမယ်လို့ခင်ဗျားတို့မထင်လိုက်ပါနဲ့ခင်ဗျာဘာကြောင့်လဲဆိုတော့ဒီလူหนีတဲ့ချိန်ရှိတယ်ဒီလူမှာသူလူလောကမှာအနီအစိမ်းမခွဲခြားတဲ့သူ့ရဲ့အတွေးမြင်ပြောင်းလာတဲ့အချိန်ရှိလူစိတ်ဆိုတာတစ်ချိန်လုံးပြောင်းလဲနေတာသိလားနော်ဟာကြီးဆဲပြပြီနော်ဆဲလို့ရတယ်ဆဲကျွန်တော်ပြောနေတာလေအဲ့ဒီဟိုတစ်ချိန်လုံးသူပြောင်းလဲနေတယ်သူ့ရဲ့စိတ်ကတစ်ချိန်လုံးပြောင်းလဲနေတာပြောင်းလဲနေတဲ့အတွက်ကြောင့်မလို့သူหนีတဲ့ချိန်ရှိမယ်သူမหนีတဲ့ချိန်လည်းရှိမယ်เนาะလက်လက်တော့ကပါဗျာထားပါလက်ရက်ပွက်ထဲမှာလူတယောက်ကတော်တော်ဆိုးတယ်ဒီလူတယောက်ကအရက်သမားအရက်တောက်တယ်ထားပါတော့ဗျာဟိုမကောင်းတာနေအခုံလှုပ်တယ်ပေါ့ဒါပေမဲ့ဒီလူစိတ်ကလေးပြောင်းလို့တရားလာနာတဲ့အချိန်လေးရှိမယ်ရက်ပွက်ထဲမှာအလူလူတန်းနေလို့ခါကြလို့ရှိရင်လူမှုရေးလာပြီးကုညီတဲ့ခါတွေရှိမယ်ဒီလူတယောက်ရက်တောက်နေပြီးတောင်းညံ့နေတဲ့အချိန်ဆိုလို့ရှိရင်ကျမတို့ကဒီလူတယောက်လူဆိုးလို့ဆက်ဆံတင်နေမယ်ဒီလူစိတ်ကလေးပြောင်းလာပြီးတော့စိတ်ကောင်းလေးဝင်လာပြီးတော့လူလောကမှာသူကောင်းတာလေးတွေလာလုပ်တော့မယ်အဲ့လိုဆိုလို့ရှိရင်ခင်ဗျားတို့ဝိုင်းဖေးမလိုက်တဲ့ခါကျရင်ဒီလူတယောက်ကလေပို့ပြီးတော့အကောင်းဘက်ကိုပဲဥတီသွားစေတယ်
ခင်ဗျားတို့ကလူတယောက်ကမကောင်းတာလေးနည်းနည်းလှုပ်လိုက်ပြီးဟိတ်ဆိုလို့ရှိရင်ဒီလူတယောက်ကိုတခါတည်းလုံးဝဒီလူတယောက်ကလုံးဝမကောင်းဘူးဒီလူတယောက်ကိုကြောင်ထဲပို့ရတော့မယ်ဒီလူတယောက်လူတော့ကလည်းမလာနဲ့တို့ပတ်ဝန်းကျင်နဲ့မဆိုင်တော့ဘူးဒီလူကို why social punishment တွေလောက်ရမယ်ဆိုလို့ရှိရင်ဒီလူကဘယ်တော့မှပြင်လာမှာမဟုတ်လူတိုင်းလူတိုင်းကိုဒုတိယအခွင့်အရေးတတိယအခွင့်အရေးတွေပေးသင့်ပါတယ်နော်လူတယောက်မကောင်းတဲ့ချိန်မှာသူမကောင်းတဲ့ချိန်မှာတော့ဗျာမကောင်းဆိုဆက်ဆံလိုက်ပေါ့သူကောင်းလာချိန်မှာ why မဖေးမှတည်ဘူးလားအဲ့တော့ကြောင့်ကျွန်တော်ပြောချင်တာကခင်ဗျားတို့ကလူကိုလူလူဆက်ဆံတတ်တဲ့အတွေးခေါ်ကအရန်ကိုလိုနေသေးတယ်သိလားလူကိုလူလူဆက်ဆံတတ်တဲ့အတွေးခေါ်ကအရန်ကိုလိုနေပါတယ်ခင်ဗျားတို့ခဏလာပြ NASA ကမကောင်းတာဟုတ်ပြီ NASA ကမကောင်းတဲ့ချိန်ရှိတယ်ကောင်းတဲ့ချိန်ရှိတယ် NASA ကလုပ်တဲ့အရာတိုင်းဟာမကောင်းမှုဆိုတာမဖြစ်နိုင်ဘူးလူဆံမှန်သမျှကကောင်းတာလုပ်တဲ့ချိန်ရှိတယ်မကောင်းတာလုပ်တဲ့ချိန်ရှိတယ်ခင်ဗျားတို့ကိုယ်တိုင်တော့ဗျာဟိုကျွန်တော်မမပြောချင်ပါဘူးခင်ဗျားတို့အိမ်တကားကိုဘယ်သူမှမရှိတော့တော့ခတ်တဲ့ချိန်မှာခင်ဗျားတို့လှုပ်ချင်တာလှုပ်ကြတာပဲလေမဟုတ်ဘူးလားအိမ်နာတကားတော့ခတ်ပြီးတဲ့ချိန်ညာလို့ရှိရင်ဂျက်ထိုးပြီးတဲ့ချိန်ညာလို့ရှိရင်တော့ဒါအိမ်နာတက်ကြတာပဲမဟုတ်ဘူးလားအလူတယောက်ကဒီလိုပဲသူကောင်းတဲ့လှုပ်တဲ့ချိန်ရှိမယ်မကောင်းတာလှုပ်တဲ့ချိန်ရှိမယ်ဒါတော့ပြောလို့မရဘူးလေနော်အဲ့တော့ NASA ကကျွန်တော်ပြောချင်တာကလည်းနော် NASA ကတစ်ချိန်လုံးသူအမားလုပ်နေဆိုတာမဖြစ်နိုင်ဘူးလေနော်ခင်ဗျားတို့ကတစ်ချိန်လုံးဒေါသစိတ်နဲ့ပဲကြည့်တာကိုဒေါသအမြင်နဲ့ပဲကြည့်တဲ့ခါကျတော့နာဆာကဘာပဲလုပ်လို့ကောင်းတာပဲလုပ်လို့ဆိုးတာပဲလုပ်လို့ခင်ဗျားတို့ကဖေးမှမှုမရှိတော့ဘူးတလားဖေးမှမှုမရှိတဲ့ခါကျတော့ခင်ဗျားတို့ကလည်းအမြင်အဆိုးမြင်နဲ့အချိန်လုံးကြည့်နေခါကျသူကောင်းတာလုပ်လဲခင်ဗျားတို့ကအဆိုးပဲထင်တော့မှာပဲတလားသူမှန်တာလုပ်လဲမှန်တာပဲလို့ပဲခင်ဗျားတို့ထင်တော့ဘာကြောင့်လဲဆိုတော့ဒါခင်ဗျားတို့ပုံမှန်မူတည်တယ်ကိုယ့်ရဲ့နှလုံးသားကိုပြင်ရမှာလောကမှာတလားဟောကြည့်ကျွန်တော်ကခင်ဗျားတို့ခုကျွန်တော်ပြောနေတာဒီမှာလေနိုင်ငံရေးလက်တခုမှမပေါအောင်เนาะခင်ဗျားတို့ကိုနှိမ့်ချနေတာပြောမပေါအောင်ကျွန်တော်ပြောချင်တာအခုကျွန်တော်ရင်ကတော့ကျွန်တော်ခင်ဗျားတို့ကိုဝေဖန်သုံးသပ်ခဲ့ကောင်းသုံးသပ်ခဲ့လိမ့်မယ်အခုချိန်မှာကျွန်တော်ကလူကိုလူချင်းဆက်ဆံတဲ့အချိန်ဖြစ်နေတယ်လေเนาะဟုတ်လားလူကိုလူချင်းဆက်ဆံတဲ့အချိန်မှာလူကိုလူလူချင်းနဲ့မြင်မှာရက်ွက်တယ်မှာဗျာအနီးအိမ်ရှိမယ်အစိမ်းအိမ်ရှိမယ်အပြာအိမ်ရှိမယ်အဝါအိမ်ရှိမယ် novel အိမ်ရှိမယ်ဘလို့ပဲဖြစ်ဖြစ်တို့နိုင်ငံရေးအမြင်ကွဲချင်ကွဲမယ်လက်တွေ့လောကမှာကိုယ်ကိုလာပြီးတော့ဟေးတငယ်ချင်းနေကောင်းလားမင်္ဂလာပါအေးမင်းအဆင်ပြေရလားကွာမင်းမိသားစုအဆင်ပြေရလားငါတို့ darling ရှိရပါဒါမျိုးဝိုင်းလောက်ကြရင်မကောင်းဘူးလားအနီမို့လို့ပူပေါင်းရင်မလုပ်နိုင်ဘူးဆိုတဲ့အတွေးကွာအရန်ကိုခလင်းအစိမ့်မို့လို့အစိမ့်မို့လို့ဒီလူကမကောင်းဘူးဟာလာပြီးတော့မျိုးသားရေးသမားမို့ဒီလူကမကောင်းဘူးဆိုပြီးတော့တတ်မှတ်ထားတဲ့ခင်ဗျားတို့ရဲ့ညင်လေးတွေကိုညင်လေးတွေကိုဖြည်းဖြည်းချင်းပယ်တတ်ပါဘာကြောင့်လဲဆိုတော့လေလူတိုင်းလူတိုင်းဟာအမြဲတမ်းမစိမ့်ပါဘူးအမြဲတမ်းမหนีပါဘူးသူဟာလူဟာအချိန်နဲ့တပြေးညီပြောင်းလဲနေတယ်သူစိတ်ကနော်မနက်ကသူတည်ငြိမ်ကြည့်တဲ့ချိန်မှာစိတ်ဒေါသထွက်လို့သူကအနီရရတောက်ဖြစ်ခြင်းဖြစ်နေလိမ့်မယ်နေငင်းချိန်မှာသူအနီတွေကမကောင်းတာလို့လို့သူကဩငါတို့အနီတွေလည်းမထူးပါလားဆိုတော့သူ့ရဲ့အတွေးခေါ်လေးပြောင်းလာတဲ့ချိန်ရှိမယ်အဲ့ဒီချိန်မှာဝိုင်းဝန်းဖေးမလိုက်အဲ့ချိန်ကြလို့ရှိရင်သူကမျက်မျက်တက်တာတွေးတက်လာလိမ့်မယ်ထို့သူပဲအစိမ်းနေလည်းဒီလိုပဲ NASA ကလည်းဒီလိုပဲ NASA ကဟိုတုန်းကလိုအပ်လို့သူ့အနေနဲ့ကျန်ခဲ့ကြလိမ့်မယ်ဒါပေမဲ့အခုချိန်မှာ तू ကောင်းနေလို့ရှိရင်ဝိုင်းဝန်းဖေးမလိုက်တဲ့ခါကျရင် तू ကအကောင်းဘက်ကိုအများကြီးဥတည်သွားနိုင်တယ်ပို့ပြီးလဲဥတည်သွားမှာကောင်းတာလုပ်တဲ့ခါကျရင်ဝိုင်းဖေးမလိုက်ပါမိသားစုမှလည်းဒီလိုပဲကိုမိသားစုမှဒီလိုခင်ဗျားတို့ပြောချင်တာကကိုသားသမီးစုလည်းချိန်လုံးစိုးမနေဘူး तू ကောင်းတဲ့ချိန်ညမှာကောင်းတဲ့ तू ကောင်းတာလုပ်တဲ့ချိန်မှာများများအာရုံစိုက်လိုက် focus အဲ့ချိန်မှာများများပေးလိုက်တဲ့ခါကျရင် तू ကသူ့ရဲ့ဒီအကောင်းဘက်ကိုပဲဥတည်သွားစေပါတယ်နော်ခင်ဗျားတို့လောကကြီးစိုးနေတာဒီမြန်မာပြည်ရဲ့လူလောကကြီးတစ်ခုလုံးမှာအစိုးတွေအစိုးမြင်နေဒါမျိုးနိုင်ငံရေးလည်းစိုးနေတာဟိုလူမှုရေးမှာလည်းစိုးရွားနေတာတွေစီးပွားရေးမှာစိုးရွားနေတာဘာကြောင့်ဖြစ်ရလဲသိလားကျွန်တော်တို့မြန်မာပြည်သားတွေကအမားလေးတစ်ခုလှုပ်လိုက်ပြီးဟေ့ဆိုကြဒီလူကိုအမားလို့ပဲတတ်မှတ်လိုက်တာဒီလူဘာပဲလှုပ်လို့နောက်လည်းကောင်းလာမယ့်လူမဟုတ်တော့ဘူးတတ်မှတ်လိုက်တာလူတယောက်ကိုပြန်ပြင်နိုင်တဲ့ဒီပါဝါမြန်မာပြည်သားတွေမှာမရှိသေးဘူး။ဟောအဲ့လိုရှိဖို့အတွက်မြန်မာပြည်သားတွေမှာအတွေးခေါ်တွေရင့်ကျက်လာဖို့လိုတယ်။ဟုတ်လား။ကိုချင်းစာပြီးတော့အဲ့တော့ပြောချင်တာကခင်ဗျားတို့မြန်မာပြည်သားတွေမှာကအရန်ကိုဘာလိုအပ်နေလဲဟေ့ဆိုလို့ရှိရင်အဲ့လိုမျိုးပြုပြင်နိုင်တဲ့စွမ်းအင်တွေလိုတယ်။ပြည်သူကိုပြည်သူအုပ်ချုပ်ဖို့အတွက်ကပြည်သူကအရန်ကိုစီကံရှိဖို့လိုတယ်။အခုလိုမျိုးဆဲဆိုနေလို့မရဘူး။နော်။အခုလိုမျိုးဆဲဆိုနေတာနဲ့လေဘာမှဖြစ်လာမှာမဟုတ်ဘူးအခုလိုမျိုးတယောက်တယောက်ခွဲခြားနေရင်လည်းဘာမှဖြစ်လာမှာမဟုတ်ဘူးဖြစ်ခဲ့ပြီးခဲ့တာလည်းပြီးသွားပြီလက်ရှိအချိန်မှာထပ်ပြီးတော့သူ့ကိုငါနိုင်မယ်ငါ့ကိုသူနိုင်မယ်နိုင်ငံရေးကောင်းစားမယ်ဆိုလို့ရှိရင်ခင်ဗျားတို့စဉ်းစားပါအောင်ဗျာဖြစ်နိုင်မလားเนาะတစ်ချိန်တော့အမုန်းတရားတွေနဲ့ခင်ဗျားတို့ပြည်သူပါတဖြည်းဖြည်းနဲ့
ကျွန်တော်ပြောသလိုပေါ့တစ်ချိန်လုံးအစိုးမြင်အစိုးမြင်အစိုးမြင်တဲ့ခါကျတော့ပြည်သူမှန်များဟာအစိုးတွေပဲလိုက်လုံနေတော့တယ်အဲ့လိုမျိုးတွေဖြစ်ရလေအောင်ကျွန်တော်ဘယ်လိုခေါ်မလဲဆိုလို့ရှိရင်မေတ္တာရက်ခံကျင်တာကလူလူချင်းပဲဆက်ဆံကြပါနော်အစိမ်းဖြစ်မဆက်ဆံပါနဲ့အနီဖြစ်မဆက်ဆံပါနဲ့ NUG အဖြစ်မဆက်ဆံပါနဲ့ NASA ကထောက်ခံသူအဖြစ်မဆက်ဆံပါနဲ့အေးဆက်ဆံမယ်ဟဲ့ဆိုလူလူချင်းနှလုံးသားချင်းအယောင်တွေဖြောက်လိုက်ပါနိုင်ငံရေးအတွေးခေါ်တွေနိုင်ငံရေးဒီအယူဆတွေခဏဖြောက်လိုက်ဖြောက်ပြီးလူလူချင်းဆက်ဆံတက်ညင်လေးတွေကျွန်တော်မြန်မာပြည်သားမှာထွန်းကားပါစေဩနော်ဟုတ်ပြီလားအဲ့ဒီလိုမထွန်းကားပဲနဲ့တစ်ချိန်လုံးခင်ဗျားတို့ခုလိုမျိုးဆဲနေမယ်ဟလာကျွန်တော်ဘယ်လိုခေါ်မလဲဆိုရှင်ငါတို့အားပေးမထောက်ခံတိုင်းဆဲမယ်ဟေ့ဆိုလို့ရှင်ခင်ဗျားဒီလောကခင်ဗျားတို့ပြည်သူလက်ထက်ကိုနိုင်ငံရေးဝက်ဝက်ကွဲကြီးပေါ့ဘယ်လိုခေါ်မလဲအာဏာအလုံးစုံပေးအပ်လိုက်လို့မြန်မာပြည်ကောင်းလာမယ်ဆိုတာမထင်ဘူးဖြစ်လဲဖြစ်လာဖို့မရှိဘူးဘာကြောင့်ခင်ဗျားတို့ကိုယ်တိုင်အစိုးရကြီးပဲမြင်နေတာနော်အဲ့တော့ကျွန်တော်ဒီဘက်ချမ်းအောင်လည်းပြောချင်တာလေဟုတ်တယ်ခင်ဗျားတို့ကအနီကအဲ့လိုမျိုးတွေဆဲနေမှာတော့အစိမ်းတွေကလည်းခင်ဗျားတို့ဘယ်လိုထင်မလဲအစိမ်းမဟုတ်ပါဘူးဒီဘက် NASA ကထောက်ခံသူတွေအမျိုးသားရေးသမားတွေဒီဘက် conservative ဒီအမျိုးဘာသာတောင်သမားတွေတခြားနိုင်ငံရေးမတူညီတဲ့ယူဆရှိတဲ့သူခင်ဗျားတို့အနီတွေအားလုံးကဒီလိုပဲဆဲတဲ့သူတွေဖြစ်နေတစ်ချိန်လုံးခင်ဗျားတို့ဒစိတ်ကတ်လိုက်တဲ့ခါကျခင်ဗျားတို့ဒစိတ်ကိုမမြင်တော့လူကိုမမြင်တော့ဘူးသိလားလူကိုမမြင်တော့ဘူးအဲ့တော့လူကိုမြင်လာဖို့ကလူကိုလူလိုမြင်ပြီးတော့ဆက်ဆံဖို့ကလည်းအရန်ကိုအရေးကြီးတယ်အဲ့တော့အခုကျွန်တော်နဲ့စကားပြောတဲ့ချိန်မှာเนาะအခုကျွန်တော်စကားပြောတဲ့ချိန်မှာအနီတွေအစိမ်းတွေခဏဖယ်ပြီးတော့နားထောင်ပါเนาะဘဝတန်တနာလေးတွေပဲကျွန်တော်တို့ပြောကြဆိုဘာလို့ဆိုလို့ရှိရင်ဟာဟိုမှာဘာပေါ်မှာဆိုခင်ဗျားတို့အပြင်ရဆိုလို့ရှိရင်ခင်ဗျားတို့နာမည်ပေးလိုက်တဲ့နာမည်ဆိုဘာမှလဲဟိုမှလဲဒီမှလဲပေါ့ကျွန်တော်ပြဿနာလည်းထုတ်ပြီးမပြောချင်ဘူးဒီနာမည်ကိုเนาะဟိုမှလဲဒီမှလဲပေါ့ဟာဒီမှဟိုမှကြီးဟိုဘယ်လိုခေါ်မလဲဆိုလို့ရှိရင်ဟိုကောင်ကြီးတက်လာဟိုကောင်ကြီးတက်လာဝိုင်းဆဲမယ်ဝိုင်းဆဲမယ်ဆိုတော့ဒီလူကောင်းတာပြောလဲခင်ဗျားတို့ကဆဲတော့မှာဒီလူမကောင်းတာပြောလဲဆဲမှာဒီလူကသူ့အတူထိုင်နေလဲခင်ဗျားတို့ဆဲတော့မှာဘာကြောင့်ဆိုတော့ခင်ဗျားတို့မိုက်အစွဲပေါ့နော်စိတ်ယောဂါကြီးတစ်ခုလိုမျိုးခင်ဗျားတို့ရှင်ထဲမှာဝင်တိုးသွားပြီသိရမလားခင်ဗျားတို့ခါမျက်မှန်တက်လိုက်ပြီဒီလူကိုဒီလူပဲမြင်တော့မှာဆဲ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 ဆိုလာဆဲပတ်လို့ရိုက်နေတာပဲသိလားပတ်လို့ရိုက်နေကြအောင်အဲ့တော့ခင်ဗျားတို့ပြည်သူကိုကမလောက်အောင်လေဆိုရှင်ရင်းချက်ကမယ်ပြည်သူကစီကန်းရှိရမယ်ပြည်သူကဒီမိုကရေစီနီးကိုနားလည်တယ်ဆိုတော့ပြည်သူဖြစ်ရမယ်။မဟုတ်ဘူးဆိုလို့ရှိရင်ခင်ဗျားတို့ဒီလိုမျိုးအကြမ်းဖက်နေပုံ၊ဆဲဆိုနေပုံ၊ခွဲခြားနေပုံ၊မျက်မှန်ထူထူကြီးတွေတက်ပြီးတော့လူလောကကိုပေါင်ခတ်ပြီးကြည့်တဲ့အတွေးမြင်နေတဲ့ခင်ဗျားတို့လက်ထဲကိုဒီမိုကရေစီကိုဝက်ဝက်ကွဲကြီးအပ်လိုက်လေဒီနိုင်ငံဘာမှဖြစ်လာမှာမဟုတ်ပို့ပြီးဒုက္ခရောက်သွားမှာသိလား။ဟို NASA ကအာနာထိန်းနာလို့ဒီဘယ်လိုခေါ်မလဲဆိုရင်ဘလိုနည်းနဲ့သူတို့အုပ်ချုပ်နေမြန်မာပြည်ကတစားစီဖြစ်သွားစရာအကြောင်းမရှိဘူးမတိုးတက်ချင်မတိုးတက်ဘူးဖိနှိပ်မှုနည်းနည်းရှိကောင်းရှိနိုင်မယ်ရှိတယ်ရှိမယ်ရှိလည်းရှိနိုင်တယ်ဟုတ်ပြီဒါပေမဲ့ဒီထက်ပိုပြီးတော့ဘာမှဖြစ်လာဖို့မရှိဘူးဒါပေမဲ့ခင်ဗျားတို့လူမျိုးစနလာဆဲနေမယ်အတွေးခေါ်အရန်နေပြီးတော့သိရမလားတစ်ချိန်လုံးဘောင်ခတ်ပြီးတော့ NASA ကဆိုရင်အကုန်စိုးမင်းအောင်လိုင်းဆိုအကုန်စိုးဘယ်လိုခေါ်မလဲဆိုတော့ဒီဘက်ချမ်းမှာအားပေးသူမှန်သမျှဟာဒီလိုမျိုးပေါ့ဘယ်လိုခေါ်မလဲဆိုတော့ခင်ဗျားတို့ပြောကြပါဒီတစိုက်တွေကတ်နေပဲဟဲ့ဆိုလို့ရှိရင်ခင်ဗျားတို့ကိုယ်တိုင်ရဲ့အမြင်ကဘယ်လိုဖြစ်နေလဲဆိုလို့ရှိရင်ဒီလူတွေကလူဆိုးတွေဆိုပြီးတော့တစ်ချိန်လုံးအစိုးမြင်နေရောပဲအေးအဲ့လိုလူမျိုးတွေရဲ့လက်ထက်ကိုမြန်မာပြည်ရဲ့ဒီမိုကရေစီအာဏာကိုအပ်လိုက်တဲ့ခါကျရင်ဘယ်လိုဖြစ်သွားမလဲသိလားမြန်မာပြည်ကတာတူညီမျှပြည်သူအားလုံးရဲ့ဒီမိုကရေစီမဖြစ်ပဲနဲ့လူမိုက်တစုရဲ့ဒီမိုကရေစီဆဲဆိုတက်သူတစုရဲ့ဒီမိုကရေစီပြီးရင်အနိုင်ဘယ်လိုခေါ်မလဲဆိုလို့ရှိရင်ရိုင်းတက်ရင်ဘယ်လိုခေါ်မလဲရိုင်းအစစိုင်းပြောတက်ရင်ကိုနေရာရတယ်ဆိုတော့အစဲဒီမိုကရေစီကြီးဖြစ်သွားမယ်ဖြစ်သွားတဲ့ခါကျရင်မြန်မာပြည်ကြီးကလုံးဝသုံးစားလို့မရတဲ့အခြေအနေကိုရောက်သွားမယ်ဘာကြောင့်လဲဆိုတော့ပြည်သူကိုယ်တိုင်ကသုံးစားလို့မရသေးဘူးဟဲ့အဲ့တော့ပြည်သူတွေကအဓိကပြင်ရမှာဒီမိုကရေစီပဲအုတ်ချုပ်နိုင်ငံရေးစနစ်တွေတော့မပြောနဲ့ခင်ဗျားတို့ကွန်မြူနီအုပ်ချုပ်တာကွန်မြူနီအုပ်ချုပ်လို့စည်းရဲကြကြီးဆိုရှင်တရုတ်ကရှိတာဗောဗျာကဘာမှာနံပါတ်1ထိတ်တန်းအောင်ပြေးနေတာကွန်မြူနီအုပ်ချုပ်လို့နိုင်ငံမတူးတက်ကြကြီးဆိုရှင်ဗီယက်နမ်ကရှိတာဗောဗျာဟုတ်တယ်မလားထားပါတော့ဘရင်အုပ်ချုပ်လို့အာဏာပိုင်အုပ်ချုပ်လို့နိုင်ငံမငြိမ်းချမ်းဘူးဟဲ့ဆိုရှင်ဘရူနိုင်းတို့ကတော့ရှိတာဗောဗျာဘရင်အုပ်ချုပ်နေတဲ့နိုင်ငံတွေပဲဟုတ်လားဒီအာရတ်နိုင်ငံတွေရှိတာဗောအဓိကနိုင်ငံရေးကောင်းဆောင်တွေကသူတို့ရဲ့နိုင်ငံကိုတိုးတက်အောင်လုပ်နိုင်တဲ့စွမ်းရည်က
တိုင်းတာတစ်ခုထိအကျုံးဝင်ပေမဲ့ခင်ဗျားတို့ပြည်သူမှာအများကြီးမူတည်တယ်ခင်ဗျားတို့ပြည်သူကဒါမျိုးအရန်ကိုဒီမိုကရေစီမဆန်ဘူးရိုင်းဆိုင်မယ်အများအားဘောင်ခတ်ပြီးတော့အုတ်ဖွဲ့အုတ်ခွဲဘယ်လိုခေါ်မလဲဆိုတော့အုတ်ဖွဲ့မယ်ရန်ကားမယ်ချိန်လုံးဂိုင်းကနာဆွဲနေလူပုပ်ကိုတူရဲ့နောက်ကိုပဲလိုက်နေမယ်သူရဲကောင်းဝါတော့ကိုပဲကိုးကွယ်နေမယ်ဟေ့ဆိုလို့ရှိရင်ခင်ဗျားတို့ပြည်သူကတခင်စိတ်ဓာတ်မရှိသေးဘူးအဲ့တော့ကျွန်စိတ်ဓာတ်ပဲရှိနေအောင်ပါပဲအဲ့ကြောင့်ကျွန်တော်ပြောချင်တာကလေခင်ဗျားတို့ပြည်သူတွေကြားထဲမှာအရင်ဦးဆုံးရင့်ကျက်ပါစေနိုင်ငံရေးဘုသူတတွေလူမှုရေးဘုသူတတွေပညာတွေတက်ပါစေအောင်တက်လို့ရှိရင်ခင်ဗျားတို့တက်အုပ်ချုပ်တာဘာမှမဖြစ်ဘူးအခုခင်ဗျားတို့ကဟိုနိုင်ငံရေးသမားတွေကလည်းလဲတယ်ဗျသူတို့ကလည်းအခုဘူးတွေလဲလဲဆိုတော့အခုနိုင်ငံရေးသမားနိုင်ငံရေးဘက်ပါသွားပြီပြောပြန်ဆက်ပြောရမယ်နိုင်ငံရေးသမားတွေကလည်းလဲတယ်ခင်ဗျားတို့လူမျိုးစွပေးလို့ရတဲ့ပြည်သူတွေကိုသူတို့ကစီယုံတယ်စီယုံမင်းရင်နိုင်ငံအာဏာကိုပေးမလားငါဒီလူတွေကိုစွပေးလိုက်ရမလားဆိုတဲ့အတွေးခေါ်နေတယ်ဆိုတော့ခင်ဗျားတို့အတုံးချလို့ကောင်းတဲ့ပြည်သူတွေဖြစ်နေတာဟုတ်လားအဲ့တော့ခင်ဗျားတို့ပြည်သူတွေကိုကျွန်တော်ပြောသလိုအာနာတွေအဲ့လိုမရသေးဘူး။ဘာကြောင့်လဲဆိုတော့ခင်ဗျားတို့ကလူကိုလူလိုမဆက်ဆံတတ်သေးဘူး။နော်။လူကိုလူလိုမဆက်ဆံတတ်သေးဘူး။လူကိုလူလိုဆက်ဆံတတ်ဖို့ကခင်ဗျားတို့အများကြီးရင့်ကျက်ဖို့လိုသေးတယ်။ဟုတ်လား။အမြင်မတူရင်ဆဲမယ်အမြင်မတူလို့ရှိရင်ဖယ်ချင်မယ်အမြင်မတူရင်ဝိုင်းချင်မယ်ဆိုတော့ဒီနိုကရေစီနဲ့လာလာမှမအပ်စပ်ဘူး။အဲ့ကြောင့်မို့ကျွန်တော်ပြောချင်တာဆက်တော့ပြောသလိုနိုင်ငံရေးစနစ်တွေနိုင်ငံရေးခေါင်းဆောင်တွေကအဲ့လောက်ထိအရေးနိုင်ငံရေးတိုးတက်ဖို့တက်ကိုအရေးပါပဲမယ်။တိုင်းတာတစ်ခုတည်းပဲရှိတယ်ခင်ဗျားတို့ပြည်သူကိုယ်တိုင်ကပုံမှန်ဆိုလို့ရှိရင်အောက်တန်းစားစိတ်တက်ပဲရှိမယ်ဆိုနိုင်ငံကဘာမှာအောက်တန်းစားဖြစ်နေမယ်လူအောက်သူနောက်ကျနေမယ်အမြဲတမ်းပဲနိုင်ငံရဲ့လေးစားသမှုကမှရမှာမဟုတ်စီကံမရှိဘူးစီလုံးမှုမရှိဘူးတအူးတို့တအူးနားလည်မှုမပေးနိုင်ဘူးမတူကွဲပြားမှုတွေကိုနားလည်မှုမပေးနိုင်ဘူးတယောက်လူတစ်ယောက်ကမကောင်းတာဟေးတစ်ခုလုပ်ပြီးဟေးဆိုလို့ရှိရင်ဒီလူတစ်ယောက်ကတသက်လုံးခင်ဗျားတို့ကတစိမ့်ကပ်လိုက်အောင်ဒီလူကမကောင်းသောလူအဖြစ်နဲ့အဲ့တော့ခင်ဗျားတို့ဘလူနီးနဲ့မှခင်ဗျားတို့ဘလူနီးနဲ့မှဒီမြန်မာဒီမိုကရေစီကိုထိမ့်သိမ်းနိုင်မှာမဟုတ်ဘူးခင်ဗျားတို့လက်ထဲကိုဒီမိုကရေစီထိုးအပ်လိုက်လေနိုင်ငံကြီးကခင်ဗျားတို့ပြောသလိုမျိုးတိုးတက်လာဖို့လဲမမျှော်လင့်နဲ့လုံးဝတိုးတက်လာမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ခင်ဗျားတို့ဒီမိုကရေစီကိုလက်ခံနိုင်လောက်တဲ့ခင်ဗျားတို့မှာစွမ်းအင်မရှိသေးဘူးရင့်ကျက်မှုမရှိသေးဘူးအထက်တန်းကြမှုမရှိသေးဘူးဒီမိုကရေစီကအရန်ကိုနူးညံ့နဲ့တိမ်မွေ့တယ်အတွေးခေါ်အမျိုးမြင်နဲ့အားလုံးနဲ့တိဆောက်ထားရတာဒီမိုကရေစီကိုကင်တွယ်တယ်ဆိုတာမျိုးဟာကျွန်တော်တို့ဟိုးရင်တွေကဆိုလို့ရှိရင်ဘရင်တွေအုပ်ချုပ်ကြတယ်ဘာကြောင့်လဲဆိုတော့ပြည်သူကအတွေးခေါ်မရှိသေးဘူးနောက်တော့အာနာရှင်တွေအုပ်ချုပ်ကြတယ်ပြည်သူကအတွေးခေါ်မရှိသေးပြည်သူအတွေးခေါ်ရှိလာတဲ့ခါကျတော့အာနာရှင်တွေစီကနေပြီးတော့ဒီမိုကရေစီကိုရယူလာတယ်အခုခင်ဗျားတို့ပြည်သူတွေကကျွန်တော်မြန်မာပြည်သူတွေကဒီမိုကရေစီကိုလက်ခံနိုင်လောက်တဲ့ညင်ပေါ့နော်လက်ခံနိုင်လောက်တဲ့အားအင်ရင်ကျက်မှုအထက်တန်းကြမှုတွေမရှိသေးဘူးအရန်ကိုစိတ်တက်တွေကစိတ်တက်တွေကဘယ်လိုခေါ်မလဲဆိုရင်အောက်တန်းမှာပဲရှိသေးတယ်သိလားအဲ့တော့ကျွန်တော်တို့ဘလူးနီးနဲ့မှဒီမိုကရေစီကိုမရနိုင်ဘူးเนาะကျွန်တော်ကဒီမိုကရေစီကိုရစေချင်တယ်ရစေချင်တဲ့အတွက်ကြောင့်မြန်မာပြည်သူတွေကြားမှာထားတဲ့စိတ်ထားလေးတော့ရှိရမှာသိလားမြန်မာပြည်သူကြားမှာရှိတဲ့ရှိအပ်တဲ့ဒီမိုကရေစီရင်ကျက်မှုရှိရမှာအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ခင်ဗျားတို့ဘလို့မှဒီမိုကရေစီကိုထိမ့်သိမ်းနိုင်မှာမဟုတ်ခင်ဗျားတို့လက်တွေဒီမိုကရေစီအပ်လိုက်လေဒီနိုင်ငံကတိုးတက်လာမှာမဟုတ်ဘူးNASA ကနဲ့ဒီပေါ်တော့စစ်အာဏာထိန်းထားပြီးတော့25ရာခိုင်နှုန်းနဲ့ပူးတွဲပြီးတော့ထိန်းထားရင်တော့မှပဲမြန်မာနိုင်ငံငြိမ်းချမ်းမယ်ခင်ဗျားတို့လက်ထက်ရောက်လို့ရှိရင်လှုပ်ချင်တာလှုပ်မယ်ငါဟဲ့ဒီမိုကရေစီဆိုပြီးသူ့ခွင့်ရင်မသိသူ့ရဲ့ကိုယ့်အခွင့်ရင်မသိသူ့ရဲ့ကွယ်လဲပိုင်ခွင့်ကိုလည်းကိုနားမလဲကိုယ့်ရဲ့ကွယ်လဲပိုင်ခွင့်ကိုလည်းသူ့နားမလဲဒလန်ဆွတ်ဆွဲပြီးတော့တစ်ချိန်လုံးအခုsocial punishment တွေလုပ်မယ်ဒီလူကိုမပူပေါင်းမဆက်ဆံဘူးနောက်ပြီးတော့ဝိုင်းကျင်ကြမယ်ပြီးရိုင်းစမ်းကြမယ်ဆဲဆိုကြမယ်ဟေးဆိုလို့ရှိရင်ခင်ဗျားတို့ဒီမိုကရေစီခင်ဗျားတို့ဘလို့နီးနဲ့မှဒီမိုကရေစီရလဲဒီနိုင်ငံကကျွန်တော်ပြောမယ်ဟေးဆိုလို့ရှိရင်ထက်ကိုတက်ဖို့တော့မလွယ်ပါဘူးအောက်ထူဘာလို့ဆိုလို့ရှိရင်အဝေးစီးဒီအဝေးစီးကိုပဲထိုးပြီးတော့ထိုးဆင်းမဲ့နိုင်ငံမျိုးပဲဖြစ်သွားမှာဘာကြောင့်လဲအားလေခင်ဗျားတို့ကျွန်တော်ပြောနေတဲ့ဟိုဘာလို့ဆိုတော့ပြောလာပြီနော်အောက်ကိုပဲထိုးဆင်းမဲ့ဘာကြောင့်လဲလဲအဲဘာမှမဟုတ်ဘူးခင်ဗျားတို့ပြည်သူတွေကြားထဲမှာနိုင်ငံရေးချင်းချက်ဖို့လိုတယ်ဒါအခုဗျာထားပါတော့သူများတို့အတူမင်္ဂလာဆောင်တယ်သူကသူစစ်တပ်ကိုပဲအားပေးထောက်ခံမထောက်ခံတာမထောက်ခံတာသူ့လို့အဲ့ဒါကိုတခါတည်း online ပေါ်မှာပြောမဆုံးမောင်တော်သုံးတောင်ပေါ့ဗျာနော်တစ်ချိန်လုံးဟိုဒီမိုကရေစီမဆန်တာကိုပြောပြတာပါနော်ဒီမိုကရေစီမဆန်တာကိုပြောပြတာပါခင်ဗျားတို့ဘယ်လိုလုပ်ဒီမိုကရေစီနဲ့ထိုက်တန်အောင်လဲ
နော်ဒီမိုကရေစီကခင်ဗျားဒီလိုမျိုးဒီလိုမျိုးလုပ်လို့မရဘူးဒီလိုတွေးခေါ်မျိုးနဲ့ခင်ဗျားဒီမိုကရေစီကိုရမှာမဟုတ်ဘူးနော်ကျွန်တော်တို့ကအကြမ်းမလို့အခုဒီမိုကရေစီကိုတင်လိုက်ပါအောင်နော်တင်ပြီးရတဲ့ခါကျမှဒီမိုကရေစီကိုတောင်းပါအခုခင်ဗျားတို့ NUG နော်သိကောင်းတယ်ခင်ဗျားတို့အတုံးချတတ်တယ်ဟုတ်လားခင်ဗျားတို့အတုံးချတတ်တယ်သူတို့ကခင်ဗျားတို့အတုံးချတတ်ပြီးနေရာရိုးကိုစူးစမ်းနေတာဘာကြောင့်လဲဆိုတော့ခင်ဗျားတို့ကနည်းနည်းလေးကြက်ပေးလိုက်ရင်နည်းနည်းလေးစွပေးလိုက်ရင်စူမယ်တောင်းညမ်းမယ်ကိုဘွားလည်းကိုနားမလဲတော့ဘူးဟိုတနေ့ကလည်းမီးရှို့ပြီးတော့ကိုတယောက်မီးရှို့ကိုမီးရှို့ပြီးတော့တက်တည်ပြီးတော့ဆန္ဒပြတယ်လို့ကျွန်တော်တို့ကြားတယ်လောက်ဆရာလားကနိုင်ငံရေးဆိုတော့ကိုတယောက်တည်းနဲ့ပြီးွားတဲ့အရာမဟုတ်ဘူးနိုင်ငံရေးဆိုတော့စုစုစည်းနေလို့ရတာ NUG တစ်ဖွဲ့တည်းလည်းလုပ်လို့မရဘူးနိုင်ငံရေးဆိုတာနိုင်ငံရေးဆိုတာ NASA ကတစ်ဖွဲ့တည်းနဲ့လုပ်လို့မရဘူးနိုင်ငံရေးဆိုတာမျိုးကအားလုံးသောပါဝင်သူတွေအားလုံးစုပေါင်းပြီးလုပ်ရတာအဲ့တော့ပုဂ္ဂိုလ်ရေးတအားယူတာတွေကိုชอบอ่ะว่าจังเลยสรุปเปียอะคือไอ้เนี่ยสกูกูเลิกจําพี่รอเด้ดูตะหยอกอ่ะกูกูเลิกจําพี่รอมีชุบพี่กูก็ตัดติว่าเลิกเสียล่ะกวยเนาะနိုင်ငံကြီးဆိုกูเนี่ยกูก็တော့กูสันน่ะတော့ဟုတ်တယ်ဒါပေမဲ့กูตะหยอกแท้ปองเล่นလို့ย่าได้ย่าหมูနိုင်ငံဆိုတော့สุป้อมพี่ย่อส่งแย่ย่าดาတော့แท้ซูราก็နောက်แท้ရှိသေးล่ะခင်ဗျားတို့ตีမှတ်မိမှာတော့မသိဘူးကျွန်တော်တို့2000เนี่ย2010လောက်ရှိမှာဗောเนาะ2010 2011ဒီမှာ2010လောက်ကအဲ့လိုပဲမြန်မာပြည်သားတယောက်ကိုအဆုံးစီရင်သွားတယ်။ဘာကြောင့်လဲဆိုတော့မေးလိုက်တဲ့ခါကျတော့သူကမန်ချက်စတာယူနိုက်တက်တင်ကိုအားပေးတယ်။အားပေးတဲ့ခါကျမန်ချက်စတာယူနိုက်တက်တင်ကလည်းရလက်တွေဆိုးရွားနေတဲ့အချိန်။အဲ့တော့ तू အားပေးတဲ့တင်ကမနိုင်လို့ဆိုပြီး तू စာလေးပါရေးသွားသေးတယ်။ဘဝဆက်ဆက်မန်ယူပြိတ္တမဖြစ်ရပါစေနဲ့တော့တဲ့။အဲ့တော့မြန်မာပြည်သူတွေကြားထဲမှာအဲ့လိုမျိုးတွေစိတ်မကြမ်းမှမှုပုံစံမျိုးကျွန်တော်သွားတွေ့ရတယ်။ဒါစိတ်ပိုင်းဆိုင်ရာမကျမ်းပါကြဘူးဗောနော်အခုဆိုလို့ရှိရင်ဘာဆိုင်လဲဗျာကိုယ့်ကိုမီးရှို့စရာလားဟုတ်လားနိုင်ငံကြီးဆိုတာဒါမျိုးလုပ်လို့မရဘူးတယောက်တည်းနဲ့ပြီးတဲ့အရာမဟုတ်ဘူးကိုယ်တစုတစ်ဖွဲ့နဲ့နိုင်လို့မရဘူးနိုင်ငံကြီးဆိုအကုန်လုံးနိုင်မှရတာကိုယ်တစ်ဖွဲ့ NUG တစ်ဖွဲ့နဲ့နိုင်သွားလို့လည်းအနိုင်မဟုတ်ဘူး NASA ကတစ်ဖွဲ့နဲ့နိုင်သွားလဲဒါအနိုင်မဟုတ်ဘူးတိုင်းသားလက်နက်ကိုင်တွေတိုင်းသားအခွင့်အရေးတွေရှိတယ်လူမျိုးငယ်တွေရဲ့အခွင့်အရေးတွေရှိတယ်ဟုတ်လားအဲ့လိုအခွင့်အရေးတွေအားလုံးနိုင်မှသာလျှင်ဒီမိုကရေစီခေါ်တာဘယ်တော့အန်ယူဂျီတစ်ဖွဲ့တော့နိုင်မို့ကြိုးစားနေတာအဲ့အနိုင်ဟုတ်ရအနိုင်မဟုတ်ဘူးမြန်မာဒီမိုကရေစီမှာလေအားလုံးအနိုင်ရမှသာလျှင်နိုင်တာပါအဲ့လိုနိုင်မို့ကမျှတမှုညီညွတ်စွာတွေးခေါ်တတ်မှုပြောဆိုတတ်မှုပြာအရန်ကိုအရေးကြီးပါတယ်ကိုယ့်ရဲ့ကျင့်ဝတ်ရှိသောနိုင်ငံတော်ဖြစ်ဖို့လိုတယ်ကျင့်ဝတ်ရှိသောအုပ်ချုပ်ရေးဖြစ်ဖို့လိုတယ်ကျင့်ဝတ်တည်းရှိဖို့ရှိရမယ်ကျင့်ဝတ်ဆိုတာသိလားကျင့်ဝတ်ဆိုတာဓမ္မပေါ့ဗျာနော်ဓမ္မဆိုတာမျိုးကခါတလေကြရင်ဓမ္မဆိုတာစောက်ထဲမှာမရေးထားတဲ့ဓမ္မတွေရှိတယ်ဓမ္မတရားတွေရှိတယ်ဒါကိုကျင့်ဝတ်လို့ခေါ်တယ်အသစ်ပေါ့နော်အေးအဲ့လိုကျင့်ဝတ်စောင့်စည်းနိုင်တဲ့ပြည်သူတွေဖြစ်မှသာဒီမိုကရေစီကိုထိန်းသိမ်းနိုင်မယ်ဒီမိုကရေစီကိုရှင်သန်အောင်ကြိုးစားနိုင်မယ်ဒီမိုကရေစီကိုတိုးပွားအောင်ကြိုးစားနိုင်မယ်အဲ့တော့အခုကျွန်တော်မြန်မာပြည်သားတွေကကြည့်ဦးအဲ့ဒါစိတ်ယောဂတစ်ခုလိုအောင်ဖြစ်နေတယ်ကိုအဆုံးစီရင်သွားတယ်နိုင်ငံရေးဆိုတာမျိုးကတေချာနားမလဲလို့ဒီလိုလုပ်တာကိုလေးမိရှုသွားကြလေကိုနိုင်ငံရေးကိုတေချာနားမလဲမဲနဲ့စိတ်ခံစားချက်ကိုအရန်လိုက်တဲ့ခါကျတော့နိုင်ငံရေးကိုမလုပ်တတ်ဘူးနိုင်ငံရေးဆိုတာဘာလဲဆိုတော့နားမလဲတဲ့ခါကျတော့သူတို့ကအုတ်စုခွဲမယ်ဂိုင်းခွဲမယ်ဂိုင်းဆွဲမယ်နော်အဲ့လိုအတွေးခေါ်မျိုးတဲ့ခါကျတော့ကြည့်မလုပ်သင်မလုပ်အိုက်တာလေမထက်တာလေလုပ်လိုက်တယ်ကိုမိရှုပြီးတော့ဆန္ဒပြသွားတယ်ကြည့်ပါအောင်ဗျာကိုလုံးလို့ပြီးမဲ့အရာတွေလား NUG တစ်ဖွဲ့တည်းနဲ့လှုပ်လို့အောင်ပြီးတဲ့အရာတွေမဟုတ်ဘူးအကိနိုင်သွားခဲ့အောင်ခု NASA ကတစ်ဖွဲ့တည်းလှုပ်လို့လည်းဒီနိုင်ငံပြီးသွားမှာမဟုတ်ဘူးတဲ့လားအဲ့တော့အားလုံးစုပေါင်းညီညွတ်ဖို့အရန်ကိုရည်ကြည့်တယ် NASA ကနိုင်လို့ထိန်းနိုင်အောင်ထိန်းနိုင်တယ်ထိန်းနိုင်ပြီမဲ့နိုင်ငံတိုးတက်ဖို့ကြတော့အရန်ကိုခဲရင်သွားမယ်ဘာကြောင့်လဲဆိုတော့လူတို့မပိုင်ဘာမှလှုပ်လို့မရအောင်လူတို့ကဘေးတိုက်လိုက်နေမယ်လူတို့ကဒီ NASA ကလှုပ်တဲ့မြတ်ဘလောက်ကြီးပဲကောင်းတာလှုပ်လို့ပေါ့နော်ဆောနာကျွန်တော်ပြောသလိုပဲတစ်ချိန်လုံးမျက်မှန်နီးတက်ပြီးကြည့်နေမယ်မျက်မှန်အစိမ်းတက်ပြီးကြည့်နေမယ်ဟေးဆိုလို့ရှိရင် NASA ကဘာပဲလှုပ်လို့လူတို့ကစန့်ကျင်နေတဲ့မြတ်ကာလာပတ်လုံးနိုင်ငံတိုးတက်အောင်လှုပ်လို့မရအောင်ထို့တူပဲ NUG ကခင်ဗျားတို့ပြောသလိုစိတ်ကူးရင်သားသူနိုင်နေတယ်ထားပါအောင်ဗျာနိုင်ပြီးတော့ခင်ဗျားတို့နိုင်ငံကြီးကိုအုပ်ချုပ်လိုက်အောင်ဒီဘက်အစိမ်းတို့ဘာတို့ကအစိမ်းတို့အမျိုးသားကြီးတို့အကုန်လုံးကခင်ဗျားတို့ရဲ့လုပ်ရက်တွေကိုမကြိုက်လို့လူတို့ကပူးပေါင်းမပါဝင်မှုမရှိလို့ရှိရင်ဒီနိုင်ငံအရှိ့ကိုဆက်တိုးဖို့မရှိဘူးနိုင်ငံရေးဒီမိုကရေစီခင်ဗျားတို့ရတော်ညာလည်းပဲနိုင်ငံဟာတခါတည်းအောက်ကိုထိုးစေးမဲ့နိုင်ငံဖြစ်မယ်အဲ့တော့လူတို့ကြားထဲမှာစည်းလုံးညီညွတ်မှု
ရှိရမယ်လူလူကြားထဲမှာသူ့ကိုကိုကနားလေရမယ်ကိုကိုသူကနားလေရမယ်ဒီကျင့်ဝတ်တွေမရှိဘဲနဲ့ခင်ဗျားတို့ဒီမိုကရေစီကိုဘယ်လို့မှမရနိုင်အခုဒီမှာလာဆဲနေတဲ့လူတွေပေါ့ဗျာနော်ကိုနဲ့အမြင်မတူတာနဲ့နေဆဲမယ်ဟေးဆိုရှင်ခင်ဗျားတို့ဘလို့နည်းနေမှာခင်ဗျားဒီမိုကရေစီဆိုတာဝေးတယ်ခင်ဗျားတို့တန်အောင်မတန်တာတဲ့လားအဲ့တော့ဒီမိုကရေစီရတော်ညာလဲပဲဒီလူပဲဂိုင်းခွဲပြီးတော့ပြဿနာရှာနေမှာဂိုင်းခွဲတာကွဲလွဲတာကပြဿနာမဟုတ်ဘူးကျွန်တော်ပြောခဲ့စကားပါပဲနော်ကွဲပြဲတာပြဿနာတယောက်နဲ့တယောက်ကွဲမယ်ပြဲမယ်တစ်ချိန်လုံးပြဲနေမှာပါဗျာကွဲပြဲကုန်တာကွဲလွဲတာကွဲလွဲတာတိတ်ကောင်းတာကျွန်တော်ရမ်းကြိုက်တယ်ကွဲလွဲတာဘာကြောင့်လဲကွဲလွဲမှသာမတူညီတဲ့အမြင်တွေကိုတွေ့မယ်အေးမတူညီတဲ့အမြင်တွေကိုဘာလုပ်ရမလဲတိတ်ပန်နေကြနိုင်ငံရေးလုပ်ရမယ်တိတ်ပန်နေကြနိုင်ငံရေးဆိုတာလေမတူညီတဲ့အမြင်တွေကိုကွဲလွဲပိုင်ခွင့်ရှိပါတယ်အဲ့ဒါကိုမှသူတည်တနာပြည်သူလူထုအတွက်အကောင်းဆုံးစစ်တမ်းနေကောက်ယူခြင်းပြည်သူလူထုအတွက်သူအယူဆတွေထားပါတော့မင်းမလည်းမင်းယူဆရှိတယ်ငါမလည်းငါယူဆရှိတယ်ထိုဘက်ဖွဲ့မှာထိုဘက်ယူဆရှိတယ်ဒီဘက်ဖွဲ့မှာဒီဘက်ယူဆရှိတယ်ယူဆပေါင်းလို့ပါတော့လူတိုင်းမှာရှိကြတာပဲသူရှိတော့ကသူကြည့်သူအမြင်ရှိတယ်သူကိုယ်အမြင်ရှိတယ်ဒီအမြင်တွေအားလုံးကိုစုစည်းပြီးတော့ဟုတ်ပြီမင်းမြင်ရတယ်လို့ရှိတယ်ငါအမြင်နဲ့တူတူရှိအမြင်မတကွရှိပါလေအမြင်အခု30ရှိတယ်ဟုတ်ပြီဒါနိုင်ငံရေးပဲဒါစုစည်းလိုက်ကြဆိုအဲ့မှာထပြီးမင်းအမြင်နဲ့ငါအမြင်နဲ့ခဏထားတာလူလူစစ်တမ်းကောက်ကြမယ်လူလူထောက်ခံဖို့လဲလို့တဲ့နိုင်ငံရေးဆိုတာလူလူကလည်းဒါဒီယူဆကလူကောင်တော့ခိမိဘူးလဲလို့တယ်အမှန်တရားတခုကခိမမိဒီအမှန်တရားကိုလက်ခံလို့မရှိဘူးဘလောက်ကြီးပဲမှန်နေပါစေလူတို့ကလက်မခံဆိုတာခိမမိဘူးအဲ့တော့လူတို့ကလည်းလက်ခံရမယ်အားလုံးနဲ့လည်းအနည်းဆက်ဆုံးအမှန်တရားဖြစ်ရမယ်အဲ့တော့သူ့ယူဆတွေကိုယ့်ယူဆတွေခဏထားပြီးတော့မြမနိုင်ငံရေးမှာအကောင်းဆုံးအနည်းဆက်ဆုံးအဖြေကိုရှာခြင်းဟာဒါဟာတိတ်ပတ်နေကြနိုင်ငံရေးပဲဒါအဲ့တော့ပြောမယ်ဆိုရင်အားလုံးပါဝင်တဲ့နိုင်ငံရေးမျိုးဆိုတာဒီနိုင်ငံရေးမျိုးကိုပြောတာအဲ့ဒါကိုလွတ်တော်မှာမဲခွဲဆုံးဖြစ်တယ်ဆိုတာဘာမှမဟုတ်ဘူးအဲ့ဒါပဲအဲ့တော့ပြည်သူလူထုတဲမှာခင်ဗျားတို့ဘယ်ပါတီကအမြတ်အများဆုံးနိုင်လဲဟုတ်ပြီလားเนาะခင်ဗျားတို့အဲ့ဒီအမြတ်တွေကယူဝိုင်းပြီးတော့သူတို့အတွေးခွန်နဲ့တည်တည်ချာချာကိုအာဆုံးဖြတ်ကြလိုက်မယ်အဲ့လိုမှသာလေခင်ဗျားတို့ကဒီမိုကရေစီကိုဖော်ဆောင်နိုင်တဲ့အတွေးပေါ်ရှိကြမယ်ခင်ဗျားတို့ပြည်သူကြားမှာနိုင်ငံရေးရင့်ကျက်မှုဒီမိုကရေစီရင့်တန်မှုဒီမိုကရေစီကိုရေရှည်ထိန်းသိမ်းနိုင်မယ်အခုကခင်ဗျားတို့အနီတစ်ဖက်နိုင်လို့လည်းနိုင်မှာမဟုတ်ဘူးအစိမ်းတစ်ဖက်လည်းနိုင်သွားလို့လည်းနိုင်ငံတိုးတက်သွားမှာမဟုတ်ဘူးကျွန်တော်လိုက်တွေစပြောရကျွန်တော်ပြောခဲ့ပါတယ်အနီနိုင်ရင်ပြည်ပြတ်မယ်အစိမ့်နိုင်ရင်အစိမ့်မဟုတ်ပါဘူးနာဆာကနိုင်လို့ရှိရင်တိုင်းပြည်မွေးမယ်ဆင်းရဲမယ်ဒါကျွန်တော်ဟိုလုံးကကျွန်တော်ကဒါကျွန်တော်ရဲ့ဒါကိုပိုင်ရှုမြင်သုံးသပ်မှုပေါ့ဗျာဘာကြောင့်လဲဆိုတော့နာဆာကနိုင်လို့ तू ကဘလောက်ကြီးပဲကောင်းတာပဲလုပ်လို့စီးပွားရေးတွေဝိုင်းပိတ်မယ်ပြည်သူလူထုကပူပေါင်းမပါဝင်ဘူးနာဆာကပါပဲလုပ်လို့လမ်းမတွေ့အကုန်ချိုးမယ်ဗျာစီးကမ်းမရှိဘူးเนาะကျွန်တော်တို့ဟိုတုန်းကဆိုလို့ရှိရင်ဒီနာအဖခင်ကလည်းအဲ့လိုပါပဲနာဖာကတခါလဲလမ်းမှာတခါလဲဟိုကောင်းကောင်းမွန်မွန်စောက်ပေးပါတယ်เนาะသူတို့လဲပတ်စံနေတဲ့ရသမျှသူတို့နိုင်ငံမှာကောင်းအောင်လှအောင်လုပ်ပေးတယ်ပြည်သူကဘာလုပ်လဲဆိုတော့ချိုးတယ်ဗျာဖြက်စီးတယ်ဗျာယထာစီးလို့ရှိရင်ယထာမှာလဲဖြက်စီးလို့ဖြက်စီးတခါလဲဟိုတာဂီတာတို့ဘာလုပ်ပဲချမ်းပါဆိုလို့ရှိရင်တခါလဲမီလမ်းပေါ်မှာမီးတော်မှာတခါလဲလက်ကိုလေးကလက်တက်ဆန်တယ်အာလက်တက်ဆန်တစ်ချိန်လုံးဖြက်စီးပြည်သူတို့ကစီးကမ်းကိုမရှိတာမရှိတဲ့ခါကျတော့နောက်နေ့ကျတော့အဲ့ဒီမီးလုံးပြက်ကိုလာပြီးတော့ရဲတွေပါတွေကလာပြီးတော့စီပင်တို့ပါတော့လာပြီးတော့ပြင်တယ်။အာနောက်နေ့ကျတော့ဒီလိုပဲလေးကွားနဲ့လက်တက်ဆန်းနေကြ။ပြည်သူလူထုကစီမရှိ၊ကံမရှိ၊အောက်တန်းစားတွေများတဲ့ခါကျတော့ဒီနိုင်ငံကဒီမိုကရေစီအဖြစ်လဲရှစ်တက်ဖို့ကမလွယ်ဘူး။အဲ့တော့ခင်ဗျားတို့ဒီမိုကရေစီနဲ့ရင့်တန်ဖို့အတွက်ကအရန်ကိုရည်ကြည်သေးတယ်။ဟုတ်လား။အဲ့တော့ဒီမိုကရေစီကိုလိုချင်တဲ့ဟဲ့ဆိုရင်ခင်ဗျားတို့အားလုံးရင့်ကြရမယ်။နော်။မရင့်ကြပဲနဲ့တော့ဒီမိုကရေစီကိုခင်ဗျားကမမှန်နဲ့သူ့မျောလင်းချက်သူ့ရဲ့ခံစားချက်ကိုယ်ခံစားချက်သူ့အတွေးခေါ်ကိုယ်အတွေးခေါ်ကိုအကုန်လုံးလက်ခံရမယ်မတူကွဲလဲတာအရန်ကိုကောင်းတယ်မတူကွဲလဲတဲ့ခါကျတော့မတူကွဲလဲတဲ့အမြင်တွေကိုရတယ်နိုင်ငံကိုတိုးတက်စေတယ်အေးအဲ့တို့မတူကွဲပြဲတဲ့ကွဲလဲတဲ့ဆိုပြီးကွဲပြဲဖို့မဟုတ်ဘူးနော်မတူကွဲလဲလာပြီဟဲ့ဆိုလို့ရှိရင်ဒါတွေအမြင်တွေအားလုံးချရေးထားရမယ်ဟေးသူ့မြင်ကဒီလိုရှိတယ်စာရွက်တရွက်ကိုယူလိုက်ပြစာရွက်ဟိုဘယ်လိုမှဆိုလို့ကျွန်တော်ရှောက်လာစာရွက်ကြီး2ရွက်လောက်ကိုချလာပြောချင်းထားပါတော့ခင်ဗျားတို့ပါတီရဲ့အားလုံးကမဲနိုင်တဲ့ပါတီရဲ့အားလုံးကိုပြောလိုက်ခင်ဗျားမင်းတို့ပါတီကခင်ဗျားတို့ပါတီရဲ့အတွေးခေါ်ဘလို့ရှိတယ်ဒီရဲ့နိုင်ငံခုရင်ဆိုင်နေရပြဿနာပတ်သက်ပြီးတော့ဟိုပါတီကဒီလိုရေးလိုက်မယ်ဒီပါတီကဒီလိုရေးလိုက်ဟုတ်ပြီခင်ဗျားတို့အားလုံးကိုစာရွက်တစ်ခုမှချရေးလိုက်ဟုတ်ပြီဟိုပါတီက PPP ကဒီလိုသဘောထားရှိတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဟလာဒီ PPD ပါတီကိုယ်စားလှယ်တွေကဒီလိုသဘောထားရှိတယ်ကြံခိုင်ပါတီကဒီလိုသဘောထားရှိတယ်ဟလာ NASA ကရဲ့ဒီ25ရဲ့တော့ဒီလိုသဘောထားရှိတယ်ဟုတ်ပြီဒီ NLD ပါတီကလည်းဒီလိုသဘောထားရှိတယ်နောက်ထပ်နိုင်ငံရေးပါတီတွေကဒီလိုသဘောထားရှိတယ်သဘောထားပေါင်းထားပါဗျာအခု40လောက်ရှိတယ်ပေါ်လာလိုက်မယ်ဟုတ်ပြီဒါပေမဲ့ပြည်သူလူထုရဲ့
ဒီနေတူကအချက်တဲတွေရင်ဆိုင်နေနိုင်ငံရင်ဆိုင်နေကပြဿနာကိုဖြေရှင်းတဲ့ခါမှာတော့အဲ့ဒါလေးပေါ်မှာအခြေခံပြီးတော့အကောင်းဆုံးကိုနီးစပ်ဆုံးအကောင်းဆုံးလမ်းကိုရွေးချင်းရတာဒီမိုကရေစီတည်ဆောက်ခြင်းလို့ခေါ်တယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ခင်ဗျားတို့ကဒီမိုကရေစီကိုတည်ဆောက်မှာမဟုတ်ဘူးခင်ဗျားတို့ဒီမိုကရေစီကိုဒီမိုကရေစီဘာတောင်းလို့တောင်းနေမှမသိတဲ့ဒီမိုကရေစီမျိုးခင်ဗျားတို့ဖြစ်မှာအဲ့တော့ခင်ဗျားတို့ပြည်သူလူတွေရင်ကျက်ဖို့လိုတယ်အခုလိုမျိုးဆဲဆိုလို့ရှိရင်ဘာမှမထူးဘူးနော်အဲ့တော့ဒီလိုမျိုးဒီမိုကရေစီပေါ်ဆောင်တဲ့နေရာမှာလဲစီးစနစ်ကျနာဖို့လိုတယ်ကျွန်တော်ဆက်မပြောသလိုပေါ့ဆွေနွေညှိနှိုင်းခြင်းနိုင်ငံကအမြဲတမ်းဒီလိုမျိုးဒီမိုကရေစီနီးနေပဲအုပ်ချုပ်နိုင်တဲ့နိုင်ငံဆိုတာမျိုးကတော့အများစုကအုပ်ချုပ်နိုင်ကြပါဒါပေမဲ့တစ်ခါတလေကြလို့ရှိရင်နိုင်ငံရဲ့အခြေအနေပေါ်မူတည်ပြီးတော့နိုင်ငံရဲ့အခြေအနေတွေကရင်ဆိုင်ဖြစ်ရှင်းရပါတယ်အဲ့လိုအခြေအနေမျိုးရောက်လာတဲ့ခါကြလို့ရှိရင်အရေးပေါ်အစည်းအဝေးတွေခေါ်ရတယ်နိုင်ငံမှာတကယ်တကယ်နိုင်ငံတောက်တိုင်ကြီးတွေကိုအရေးအစည်းအဝေးခေါ်ရတယ်။ကုလသမဂ္ဂမှာဒီလိုပဲပေါ့။ကမ္ဘာအရေးမှာတကယ်တမ်းထဲထဲဝင်ဝင်ကမ္ဘာ Humanity Crimes Against Humanity လို့ဒီလူသားမျိုးနွယ်စုတစ်ခုလုံးကိုကျူးလွန်တော့မယ်ဆိုတဲ့ပြဿနာကြီးမျိုးကြုံလာပြီးဟဲ့ဆိုရှင်လုံခြုံရေးကောင်စီမှာတကယ်တမ်းအာဏာယူထားတဲ့သူတွေကခေါင်းရိုက်ပြီးတော့ဒီကိစ္စကိုဘယ်လိုဖြေရှင်းမယ်ဆိုတာကိုစဉ်းစားရသလိုပဲမြန်မာနိုင်ငံမှာလည်းအခုလိုမျိုးမဲခိုးမဲလိန်နိုင်ငံရဲ့ပြဿနာတွေကြုံလာတဲ့ခါမှာစုစုစည်းစည်းနဲ့ကာလုံခေါ်ပြီးတော့လုတ်တဲ့စနစ်ကြီးကအရန်ကိုကောင်းတယ်အဲ့အလုတ်ကိုဘာကြောက်တော့စုကြည့်တယ်မလုံနိုင်ခဲ့ရတယ်လို့ဆိုရယ်ခင်ဗျားတို့ပြောရမယ်လေနော်အဲ့တော့ဒီမိုကရေစီကိုဒီမိုကရေစီနိုင်ငံကျင့်ဝတ်ရှိတဲ့နိုင်ငံဒီမိုကရေစီပြည့်ဝတဲ့နိုင်ငံကိုတည်ဆောက်ဖို့ဆိုလို့ရှိရင်ခင်ဗျားတို့ပြည်သူတွေအားလုံးကလည်းဒီမိုကရေစီရင့်ကျက်ရမှာဖြစ်တယ်လို့နိုင်ငံရဲ့ဖွဲ့စည်းပုံခြေခံဥပဒေကလည်းတောင့်တင်းရမယ်ထို့တူပဲနိုင်ငံကိုအဓိကနိုင်ငံရဲ့အဓိကကမ္မကဋ္ဌကြီးတွေဖြစ်တဲ့ထောက်တိုင်ကြီးတွေဖြစ်တဲ့တက်မတော့ပြီးပါရှိရင်နိုင်ငံရေးပါတီတွေပြီးလို့ရှိရင်ဘာသာရေးလူမှုရေးဩဇာညောင်းသူတွေဒီလူတွေအားလုံးစုစုစည်းစည်းရှိပြီးတော့တစ်ခါလုံခြုံရေးကောင်စီမှာစုပေါင်းပြီးတော့နိုင်ငံရဲ့အုပ်ဆောင်ဖြစ်နေတည်ဆောက်ရတယ်လို့ပဲမြန်မာနိုင်ငံကြီးမှာလည်းဒီလိုမျိုးတည်ဆောက်ပြီးတော့မဲခိုးမဲလင်ကိစ္စရောဒီလိုမျိုးဖြည့်ရှင်းလိုက်မယ်ဟဲ့ဆိုရင်ခင်ဗျားတို့ဒီလိုမျိုးဆဲနေကြရလဲအကြောင်းမရှိတော့ဘူးဟုတ်လားနိုင်ငံဒီလိုပြည့်စည်သွားနိုင်ငံရေးကိုမလုပ်တတ်တဲ့သူက NLD ပါတီရဲ့မလုပ်တတ်ခဲ့မှုတွေပေါ့ဗျာနော်အဲကျွန်တော်ကဒေါအောင်ဆန်းစုကြည်ကိုပဲကျွန်တော်ကအပြစ်တင်တယ်ကျွန်တော်အခုနိုင်ငံရေးပြောနေတဲ့အထက်မှာကျွန်တော်ဘယ်တော့မှပုံကိုရေးကိုကျွန်တော်ကမတိုက်ခိုက်ပါဘူးကျွန်တော်ကနိုင်ငံရေးကိုမူဝါဒတိုင်းပဲကျွန်တော်ကတိုက်ခိုက်တာပါကျွန်တော်ကလူကိုတိုက်ခိုက်နေတာမဟုတ်ဘူးကျွန်တော်ကမူဝါဒနဲ့အယူအဆနဲ့ ideology ဘက်ကိုတိုက်ခိုက်တာဖြစ်တယ်ဒါကိုမကောင်းတော့မကောင်းတဲ့ဟာကိုကျွန်တော်တို့ကတိုက်ခိုက်တာဖြစ်တယ်အဲ့တော့ကျွန်တော်ခင်ဗျားတို့သိလိမ့်မယ်ကျွန်တော်ရဲ့ like တွေမှာကျွန်တော်ဘယ်တော့မှဘယ်လူတယောက်ကမှနာမည်ပြောပြီးတော့ကျွန်တော်မစော်ကားဘူးစော်လဲစော်ကားမှာမဟုတ်ဒါကျွန်တော်လုပ်မဟုတ်ဘူးကျွန်တော်နိုင်ငံရေးလုပ်ဖို့နိုင်ငံရေး ideology ဘိုင်းဆိုင်ရာနဲ့တက်လာတာအဲ့တော့ဒေါန်ဆန်းစုကြည်ကိုကျွန်တော်တိုက်ခိုက်တဲ့နေရာမှာလဲသူ့ရဲ့ဒီ personal ကိစ္စသူ့ရဲ့ယောက်ျားဘာနဲ့ယူတယ်ဘာနဲ့ယူတယ်ကျွန်တော်ဘယ်တော့မှမပြောဘူးကျွန်တော်လုပ်ပြောတာကသူ့နိုင်ငံရေးနဲ့ပတ်သက်ပြီးဘာဆုံးဖြတ်ချက်တွေချသွားတယ်ဘာတွေလုပ်သွားတယ်ဘာလုပ်ရကြဘာတွေမှားတယ်ဆိုတာပဲကျွန်တော်ကဝေဖန်ထောက်ပြလိမ့်ရှိတယ်ဘာကြောင့်လဲ ideology ကိုပဲတိုက်တယ်လူကိုတိုက်တာမဟုတ်ဘူးကျွန်တော်တို့ကတော်ဆန်းစုကြည်ရဲ့ပုံကိုရေးပွားကိုတွားပြီးတိုက်ခိုက်နေမှာသူရဲ့ဒီနိုင်ငံရေးအယူဆတွေဆုံးဖြတ်ချက်တွေကိုကျွန်တော်ကမူဝါဒတွေကိုတိုက်ခိုက်တာထို့သူပဲခင်ဗျားတို့ဒီ EAO တွေမေးကြည့်လိုက်သူတို့တွားမေးကြည့်လိုက် EAO အဖွဲ့တိုင်းအဖွဲ့တိုင်းတွားမေးကြည့်တယ်ခင်ဗျားတို့တက်မတော်ကိုတိုက်နေတာလားမူဝါဒကိုတိုက်နေတာလားဆိုတော့ဝါဒကိုတိုက်နေတာလားဆိုတော့တေချာတွားမေးကြည့်လိုက်နိုင်ငံရေးတကယ်ရင့်ကျက်တဲ့သူတွေခင်ဗျားတို့ဒီတော့တွားမေးကြည့်လိုက်ပါ EAO တွေကပြန်ဖြေလိမ့်မယ် EAO အများစုကဖြေလိမ့်မယ်ကျွန်တော်လည်းသူတို့ဖြေတာလည်းကြားဘူးလေသူတို့ပြောတယ်ငါတို့ကလူကိုတိုက်နေတာမဟုတ်ဘူးငါတို့တိုက်နေတာကဒီဝါဒကိုတိုက်နေတာသူတို့ပြောလိုက်မယ်ဘာကြောင့်လဲဆိုတော့နိုင်ငံရေးတကယ်လှုပ်တက်တဲ့သူတွေမှများလူကိုဘယ်တော့တိုက်ဘူးဝါဒကိုသာတိုက်ပါလေနော်ဝါဒပဲအခုမြန်မာနိုင်ငံရေးအခုဖြစ်နေတဲ့ပုံစံတွေကဘယ်လိုဖြစ်လဲဆိုတော့ခင်ဗျားတို့ဒီ online sale တွေလည်းဒီလိုပဲလူကိုပဲတိုက်နေကြတယ်မြန်မာပြည်မှာလည်းအခုဒီ PDF တို့ဘာလို့ဆိုတာမျိုးကမူဝါဒကိုမတိုက်ပဲနဲ့လူကိုပဲတိုက်နေကြတာလူချင်းပဲပြန်တိုက်နေကြတာပြည်သူချင်းပဲပြန်တိုက်နေတာတလားဟိုနိုင်ငံရေးမလုပ်တက်တဲ့သူတွေဒီအရှိန်အဟန်းရောက်လာတဲ့ခါကျတော့ဘလို့ဖြစ်ကုန်လဲဆိုတော့မူဝါဒကိုတိုက်တဲ့အဆင့်ကနေပြီးတော့သူတို့ကလူကိုတိုက်တဲ့အဆင့်ဖြစ်သွားတယ်ပုံကိုရေးပဲလိုက်တိုက်နေအာကာကျုပ်ဘလို့ရက်ပုတယ်ဘလို့မျိုးပေါ့ဒါမျိုးပေါ့နော်ဟိုဘလို့ဆိုတော့ရက်ပုတယ်ရှည်တယ်ဆိုတော့လူလောကမှာဒါတမတာပဲလေဟုတ်လားခင်ဗျားသူ့ကိုပုတယ်ပြောခင်ဗျားတို့ဘလို့ရှည်လို့လဲဒါကျွန်တော်တို့ကပြောစရာရှိလားထားပါတော့ဒါပေပုံကိုကြီးကိုပဲခင်ဗျားတို့တိုက်ခိုက်တာနိုင်ငံရေးခင်ဗျားတို့ online sale ကြီးပို့ဆိုးပါတယ်ပုံကိုကြီးကိုမတိုက်ခိုက်နဲ့သူ့ရဲ့ပုံကိုကြီးဘဝမှာသူ့ရသူကျွန်တော်အညာမို့ကျွန်တော်ပုံကိုကြီးကိုဘယ်တော့ရှေ့တန်းမတင်ဘူးကျွန်တော်တကယ်တမ်းရှေ့တန်းတင်တာကတကယ်သူ့ရဲ့ ideology ဘိုင်းဆိုင်မှာဘာတွေမှားခဲ့တယ်เนาะ
ဘာတွေကသူတို့ဆိုးရွားတဲ့ကြောင့်မလို့ဘာတွေဖြစ်ခဲ့တယ်ဆိုတာမို့ theory ချပြတယ်အချက်လက်တွေစုပြတယ်ထောက်ပြတယ်အဲ့လိုမျိုးမလုပ်ဘဲနဲ့အခုခင်ဗျားတို့မြန်မာနိုင်ငံကြီးဖြစ်နေပုံစံအလေးလူလူချင်းတိုက်နေတာလူလူချင်းတိုက်နေတာ ideology နိုင်ငံကြီးအတွေးခေါ်မရှိတဲ့ခါကြတော့နိုင်ငံကြီးအတွေးခေါ်ချင်းတိုက်ဖို့ကြတော့လေအခု21နှစ်လေးလုံးလှုပ်ရှားနေတဲ့သူတွေခင်ဗျားတို့ NUG တတိုက်လုံးမှာနိုင်ငံကြီးအတွေးခေါ်နဲ့တိုက်နိုင်လောက်တဲ့အရေးချင်းရှိတဲ့သူကလက်ချိုးရည်လို့ရတယ်ကျွန်တော်ချိန်နေကျွန်တော်ချိန်လုံးနားထောင်နေကျွန်တော်ကြည့်နေပါတယ်ခင်ဗျားဘက်ကချမ်းအလူတီချမ်းမှာနိုင်ငံရေးနဲ့ပတ်သက်ပြီးတော့တို့မှအတွေးခေါ်အားလုံးတိုက်နိုင်တဲ့ဒီ ideology ယူဆပိုင်းဆိုင်အောင်ပြောင်းလဲနိုင်ပြောင်းလဲနိုင်တယ်ဆိုတော့စိတ်ဒီဘယ်လိုခေါ်မလဲဒုတိယလုံးခိုင်းစင်တာစိတ်အဲ့ဒီ ideology ဘက်ကိုတိုက်ခိုက်နေတဲ့သူကရှားတယ်တိုက်ခိုက်နေအခုလူလူချင်းပဲတိုက်ခိုက်နေအောက်က PDF ကြည့်လိုက်လေလူလူချင်းပဲတိုက်ခိုက်နေတာဗျာခင်ဗျားစဉ်းစားကြည့်လူလူချင်းတိုက်ခိုက်เสียလားခေါင်းလိုက်တိုက်ခိုက်နေတာဆရာဆရာမတွေလိုက်တိုက်ခိုက်နေခင်ဗျားတို့တော်လန်နေဘယ်သူ့ကိုတော်လန်နေတာလဲစစ်အာဏာရှင်စနစ်တော်လှန်တော့စစ်တပ်ကိုမြောက်တော်လှန်စရာအကြောင်းမျိုးစစ်သားချင်းနဲ့တော်လှန်စရာအကြောင်းမျိုးဝါရဟုတ်တိုက်ပါခင်ဗျားတို့တိုက်မယ်ဟိဆိုတော့မှာအီအိုတွေကခင်ဗျားတို့တဲ့အုံနောက်50-60စပြေးတယ်သူတို့ပြောလိုက်မယ်ငါတို့ကစစ်ဝါရဟုတ်တိုက်တာငါတို့ကဒီနိုင်ငံရဲ့လူလူချင်းတိုက်နေတာမဟုတ်ဘူးဆိုတော့သူတို့ပြောလိုက်မယ်ထို့တူပဲမင်းတို့အခု NUG တို့ရှစ်ပူးနှစ်ပူးတို့အကုန်လုံးကိုလည်းတင်ပေးရမှာလို့ဆိုတော့မင်းတို့ဝါရဟဆိုတာဘာလဲဆိုတော့နားလည်အောင်ကြိုးစားပါဦးနော်ဟုတ်လားနားနားလည်အောင်ကြိုးစားကြအောင်နိုင်ငံရေးဝါဒမင်းတို့ဘယ်ဝါဒကိုဘယ်လိုတိုက်နေလို့တိုက်နေမှန်းမသိဘူးတက်လားအဲ့တော့အဲ့ဒီဟိုဘက်ကအီအိုတွေအရင်ကတိုက်တဲ့ပုံစံကလေဒီဘောမဆိုလို့ရှိရင်သူတို့ကဆွဆွဲတာပေါ့သူတို့ဘက်ကတော့ဆွဆွဲတာပေါ့ဒီနာဆာကနာအဖကတဲ့ဖက်စစ်ဝါဒဖြစ်နေတယ်စစ်ဝါဒဖြစ်နေအဲ့တော့အဲ့ဝါဒကိုသူတို့ကတိုက်ပါတယ်တဲ့အဲ့တော့ဝါဒကိုတိုက်ပြီးမဲ့လူလူချင်းမိရင်သူတို့ဘာလို့မှဘယ်တော့မှတတ်တာလို့ဖြတ်တာလို့မလုပ်ဘူးသူတို့ကစီကမဲ့တူလေလို့လုံးမှာပါဗျာတော်တော်များလောက်ကြပါဒါမဲ့လေဒီအဖို့အထက်တန်းလွားနေမှာတော့ EU အထက်တန်းလွားနေမှာတော့စီကံရှိကြပါလေမလောက်ကြပါဘူးသူတို့အဲနိုင်ငံကစီမင်းစီကလေးနဲ့အညီပြန်ပို့ပေးပါလေဘာကြောင့်လဲဆိုသူတို့ပြောတယ်လေကျို့တို့ကလူလူချင်းတိုက်တာမဟုတ်ဘူးကျို့တို့ကဝါဒကိုတိုက်နေတာအခုမင်းတို့အခုနှစ်လေးလုံးတော့အခု NUG တို့ PDF တို့အခုမနေ့တနေ့မှလူဖြစ်လာတဲ့လူငယ်လေးတွေတိုက်နေတဲ့ပုံစံကလူလူချင်းတိုက်နေတာမင်းတို့တကယ်တော်လန်နေတာကလေလူကိုတော်လန်နေတာဝါဒကိုတော်လန်နေမှာနိုင်ငံကြီးဆိုဝါဒကိုပြောင်းလဲရတာသိလားအဲ့ဝါဒတွေကိုအတွေးခေါ်တွေကိုလေ့လာပါအောင်လေ့လာပြီးတော့မှနိုင်ငံကြီးလောက်ကြပါအခု online ပေါ်မှာဒါမျိုးဆဲနေလို့တော့မင်းတို့ကလူကိုတိုက်နေတာပို့ဆိုးတာကအခုကျွန်တော်ထပ်ပြောမယ်နော်လူကိုတိုက်တယ်ဆိုတော့အဲ့ဒါတော့ပုံကိုကြီးများပတ်သွားမှာမသိဘူးသိလားကျွန်တော်နိုင်ငံကြီးတွေအရင်ပြောတယ်ဟုတ်လားနိုင်ငံကြီးလူမှုရေးတွေတအားပြောတယ်လေပြောတဲ့ခါကျတော့သူတို့ကမင်းအောင်နိုင်ကြီးနဲ့ကာချုပ်မင်းအောင်နိုင်နဲ့အဲ့ဒီနာဆာကောက်တိုက်လို့လည်းသူတို့မနိုင်ဘူးမနိုင်တဲ့ကသူတို့မနိုင်တဲ့ကသူတို့ကဘသူ့ကိုတိုက်လဲဆိုတော့ခင်ဗျားတို့ကျွန်တော်တို့ online ပေါ်မှာဗျာအခုလိုမျိုးရက်ဒီပြောဆိုနေတဲ့သူတို့တိုက်တာဗျာသိလားတိုက်တဲ့ခါကျတော့စဉ်းစားနေသမအောင်အောက်မလာဆဲနေဘူးသူတို့လာဆဲနေကြသူတို့ကောင်းတော့လဲသူတို့တိုက်တာဝါဒောက်တိုက်တာမဟုတ်ဘူးသူတို့တိုက်တယ်ကကျွန်တော်ကပုံကိုယူလာတိုက်နေတာကျွန်တော်ကလည်းပုံကိုယူရအရန်ကိုဘယ်လိုခေါ်မလဲဆိုတော့ကျွန်တော်နှလုံးသားရဲ့အကြီးကြီးလေးခံစားပြီးတက်တယ်သူတို့ရဲ့ခံစားချက်တွေအဲ့တော့ကျွန်တော်တို့စိတ်မဆိုးပေမဲ့လည်းဒီနယ်လေးတော့ပြန်ပြီးတော့တင်ပြပြရစီကျွန်တော်ကိုတို့ကတိုက်ခိုက်ပါလေရောဘလို့တိုက်ခိုက်လဲဆိုတော့ဘယ်ကြောင့်များကျွန်တော်ပြောမယ်ဆိုရှင်တော့ကျွန်တော်နဲ့ပတ်သက်ပြီးလိုက်တူတော်များလွှင့်ညားတယ်လွှင့်ပြီးတော့လေတို့ကဘလို့ပြောလဲဆိုတော့ဒီကောင်ကဒီလိုတို့ဘာတို့ပြောတာကျွန်တော်သိတော့မသိဘူးအချို့လည်းပြောကြတယ်ဗျာဟိုမှာဘာညာဘာဘလို့ဖြစ်ခဲ့တယ်တဲ့ဒီစမ်းမဟုတ်ငါတော့တစ်ခါမှငါလည်းအောင်မကြားဘူးဒီကောင်လေးဘာပြောတာလဲပေါ့နော်နောက်လိုက်တစ်ခုမှလည်းပြောတာလေအာဒီကောင်ကဘယ်နိုင်ငံမှောင်းကဘယ်လိုရှိခဲ့တယ်ဘာဘယ်ဘယ်ချမ်းသာ哦ပြီးတော့နောက်ဘယ်ကြောင်နေကပြောနေတာဟာသူအဲ့တဲ့ရင်းနေအားလုံးတည်လာပြီးအခုကွန်မန်းအောင်မလာပြီးကျွန်တော်မေးနေကြတယ်အာမင်းကဒီလိုဖြစ်ခဲ့တယ်ဆိုဒီလိုလုပ်ခဲ့ဆိုနေစမောင်ကဒါအောင်သိတာမဟုတ်ဘူးပြီးတော့ကျွန်တော်ထပ်တိုက်ခိုက်ကြတယ်ပြောချင်တာကကျွန်တော်တိုက်ခိုက်ရင်ကျွန်တော်ကဘသူ့ကိုမှပုံကိုယ်ရင်မတိုက်ခိုက်ဘူးကျွန်တော်နိုင်ငံရေးအယူဆကိုတိုက်ခိုက်ပါကျွန်တော် ideology ကိုတိုက်ခိုက်ပါအခုမင်းတို့ကတိုက်ခိုက်နေကိုမမောင်တိုက်ခိုက်နေတာကိုမောင်တိုက်ခိုက်နေကိုမမောင်မရှိရင်ကိုမမောင်နေရာမှာအစားထိုးဝင်လာမဲ့သူတပုံကြီးရှိတယ်ကွန်မောင်ထက်တာတဲ့သူတွေရှိတယ်တော်တဲ့သူတွေရှိတယ်ထက်လာလိမ့်မယ်ဒါပေမဲ့ကွန်မောင်မရှိလို့ရတယ်ဒါပေမဲ့ဒီအယူဝါဒကြီးကိုတိုက်ခိုက်စမ်းပါဟုတ်မင်းတို့ခုတိုက်ခိုက်နေတာကအာကျွန်တော်ပြောပြမယ်နှစ်ဖူးပြောင်းနေလို့ဘာလို့ပေါ့ဗျာကျွန်တော်နှစ်ဖူးပြောင်းရန်ချစ်တာဘာကြောင့်လဲဆိုတော့ကိုကိုကနှစ်ဖူးပြောင်းတာအရင်ကုံယူနေတာဒီနှစ်ဖူးလေးပဲတာနေစင်တယ်ဗျာတလားခင်ဗျားတို့မသိဘူးအေးပြောချင်တာကကွန်မောင်တိုက်ခိုက်နေလို့ခင်ဗျားတို့ကဘာမှအကျိုးမရှိဘူးဟုတ်လားကွန်မောင်ကလည်းအရင်တောင်းတင်းတဲ့ပုံကိုတရားခံယူချက်ပိုင်းဆိုင်မှာကိုမောင်မတိုက်ခိုက်ပါနဲ့
ကိုမောင်တိုက်ခတ်လို့လည်းမင်းတို့ဘယ်သူမှအထင်ကြီးမှာမဟုတ်ဘူးအခုကကျွန်တော်အကြောင်းပြောတဲ့ live ဆိုရင်တော့မတော်လေးကိုဒါ live ကအရှည်တန်းတက်လာတာ live ကိုသူများလူကြည့်များလာတာအဲ့တော့ကျွန်တော်အကြောင်းကိုပြောပြီးကျွန်တော်ကိုဆဲပြီးလို့ရှိရင်ကျွန်တော်ကိုမကျင်တဲ့သူကအဲ့ live မှာသွားပြီးတော့သွားပြီးချစ်ကြတာဟုတ်အမေရိကန်ကမျိုးသမီးတယောက်လဲကျွန်တော်ကိုဆဲတယ်ဆဲတော့ဟိုမင်းဒီလိုပေါ့ဗျာခိုင်းနိုင်ပြီးဆဲတာပေါ့ဆဲတဲ့ခါကျတော့ကျွန်တော်ကိုမကျင်တဲ့သူတွေကအဲ့မှာသွားပြီးတော့ချစ်ကြတာဟုတ်ဘလိုပဲဖြစ်ဖြစ်လေအေးသူတို့ဖြစ်တည်မှုကိုလည်းလေးစားပါဒါမှမဟုတ်လွဲနေတယ်နော်ကျွန်တော်တို့စိတ်မဆိုးသီးတိုင်အောင်တော့မှကျွန်တော်တိုက်ခိုက်မဲ့အစားကျွန်တော်ရဲ့နိုင်ငံရေးအယူဆဘယ်နေရာမှာဘာမှားနေတယ်မောင်မောင်မင်းပြောတာဟာဘယ်နေရာမှာဘာမှားနေဆိုပြီးတိုက်ခိုက်ပါလားတိတ်ကြိုက်တယ်ဒါမျိုးတိုက်ခိုက်တာကိုကျွန်တော်လိုချင်တာအခုခင်ဗျားတို့တိုက်ခိုက်နေတာလေကိုမောင်မောင်တိုက်ခိုက်နေတာမင်းတို့နိုင်ငံရေးကိုလည်းမလုပ်တတ်သေးဘူးနိုင်ငံရေးမင်းတို့ဘာကိုတိုက်ခိုက်လို့တိုက်ခိုက်မလဲမသိဘူးဘယ်အယူဆမင်းတို့ကဘယ်လိုရှိလို့ရှိမှန်းမသိဘူးဘာလို့ဘာမှလည်းမင်းတို့နားမလဲကြောင်အဲ့လိုမျိုးဖြစ်နေတာခက်တယ်ကွာမင်းတို့ကြောင်းနေအခုနိုင်ငံကြီးပြက်စီးမဲ့ကြီးကိုတို့ကမြင်နေရပြီ။ဟာမင်းတို့လူငယ်တွေဘာမှမသိညာမသိနဲ့နိုင်ငံကြီးလောကထဲဝင်လာတယ်။နော်နိုင်ငံကြီးစနစ်ဘယ်လိုမျိုးရှိလို့ဘယ်ပုတ်ချုံနဲ့ဘယ်လိုမျိုးဖြစ်ခဲ့တယ်တမိုင်းတစ်လျှောက်လည်းခင်ဗျားတို့သိချာမလေးလောက်။နော် ideology ကိုတိုက်ခိုက်ပါ ideology ကျွန်တော်ရဲ့ ideology ကျွန်တော်နိုင်ငံကြီးအတွေးမြင်နေယူဝါဒတွေဩဝါဒတွေကိုတိုက်ခိုက်ပါ။နော်စစ်တပ်ကိုတိုက်ခိုက်မယ်ဆိုလို့ရှိရင်အာဏာရှင်ဆိုလည်းအာဏာရှင်စနစ်ကိုတိုက်ခိုက်ပါလူကိုမတိုက်ခိုက်ပါနဲ့။ဟုတ်လား။ EU တွေပြောစကားကိုမင်းတို့နားထောင် EU မှာမင်းတို့ဆရာသွားတင်လိုက်အောင်ဒီ EU ကိုရကျွန်တော်ပြောချင်တာကခင်ဗျားတို့စီမှာတို့ဒီ PDF လေးလာခို့လို့ရောခင်ဗျားတို့ဘာတင်ပေးလဲခင်ဗျားတို့အကျန်းဖတ်တာပဲတင်ပေးတယ်နိုင်ငံရေးကြောင့်ခင်ဗျားတို့မတင်ပေးဘူးပြောထားမှာဟေးအောင်နေအကုန်လုံးเนาะအတို့ကဒီတိုက်ခိုက်နေဆိုတာမျိုးဟာဝါဒကိုတိုက်ခိုက်နေတာဟုတ်လားတို့ထားပါတော့ဘလူးပဲဆွဆွဲကြတယ်နာဖာကအဲနာဆာကကစစ်ဝါဒဆိုတယ်ထားပါတော့ဗျာအာနာရှင်မောအာနာရှင်တိုက်ခိုက်တယ်ပေါ့ထားပါတော့အနာရှင်တိုက်ခိုက်ပါအခုမင်းတို့ကလူလိုက်ခိုက်တိုက်ခိုက်နေဆရာဆရာမတွေလိုက်တိုက်ခိုက်နေတာမင်းတို့ဘက်ကမထောက်ခံတဲ့သူတွေလိုက်တိုက်ခိုက်နေတာအဲ့တော့မင်းတို့ကလူကိုတိုက်ခိုက်တဲ့ခါကျတော့မင်းတို့ကနိုင်ငံကြီးကအရှိတူးလောက်လည်းမရှိဘူးနောက်မှမင်းတို့ကနိုင်ငံကြီးမှာတကယ်တမ်းဟိုဘယ်လိုပြောမလဲမြန်မာနိုင်ငံကြီးအဆုံးသတ်သွားတာမင်းတို့တို့ကြောင့်ပဲဖြစ်လိမ့်မယ်တစ်ချိန်လုံးမြန်မာနိုင်ငံကြီးကိုလူတွေကစိတ်ဝင်စားလာခဲ့တယ်မင်းတို့ကြောင့်လည်းအခုနိုင်ငံကြီးကိုစိတ်ဝင်စားအောင်ကြောက်လာတယ်ဟုတ်လားစိတ်ဝင်စားနိုင်ငံကြီးကိုပြောမိမှအောင်ကြောက်လာတယ်ခိုးတော့မှာဆိုလို့ရှိရင်နိုင်ငံကြီးပြောတဲ့သူတွေကအရန်ကိုခစ်စားတယ်နိုင်ငံကြီးပြောတဲ့သူတွေကိုလေးစားလောက်တယ်ချစ်ဖို့ကောင်းတယ်ဘာကြောင့်ဆိုတော့အတွေးမြင်ဘူးသူတရရတယ်အခုမင်းတို့ခစ်လေရောက်လေရောက်နိုင်ငံကြီးမပြောတော့မင်းတို့ပုပ်ကိုကြီးတွေပြလိုက်တိုက်ခိုင်းတာနေတော့သူကသူမင်္ဂလာဆောင်တယ်သူပုပ်ကိုကြီးဘာတော့တတ်ခိုက်ကြလို့လဲဟုတ်လားအခုမီဒီယာကြီးလည်းဒီလိုပဲနိုင်ငံကြီးပြက်စီးနေပြီမင်းတို့မြန်မာနိုင်ငံကြီးပြက်စီးနေပြီတုံးစားမရအောင်ဖြစ်နေပြီဘာကြောင့်မှမဟုတ်ဘူးမင်းတို့ NLD ပါတီကနိုင်ငံကြီးကိုမလုပ်တတ်တာဒီမိုကရေစီပြောပြီးတော့ဘာနိုင်ငံကြီးမှနားမလဲအချောင်မို့ကျွန်တော်ပြောချင်တာလေမင်းတို့အလုံး ideology ကိုတိုက်ခိုက်ပါမကူမမောင်တိုက်ခိုက်နေတော့မင်းတို့ဘာမှမထူဘူးအကျွန်တော်တချို့လည်းပြောကြတာဟာဒီလူကအလုံးမရှိဘူးနိုင်ငံမှာနေနေကျွန်တော်မှဗျာအလုံးမလောက်အောင်လောက်အောင်ကြည့်လို့နော်ကျွန်တော်မအားလိုက်တော့မတက်နိုင်ဘူးဒါမှဒီကရှိတော့ night light 3 လေးရက်တော့ light ဆက်ဖို့ရှိတယ်ဘာကြောင့်အလုံးချိန်နေနေပြောင်းလိုက်တာနော်အချောင်မို့လို့ကျွန်တော်က light တော့မတက်နိုင်ဘူးအားဘယ်ချောင်ကဘလို့ကြားလာဘယ်ရသမားတွေဘလို့ပြောဘလို့ကြားလာမလဲဗျာအကျွန်တော်လာပြီးတော့ပုံကိုကြီးလာတိုက်ခိုက်နေတာတိုက်ခိုက်ပါလားကိုမမောင်ပြောနေတာဘာမှားနေလဲနိုင်ငံရေးယူဆရင်ဘာမှားနေကိုမမောင်ပြောပါလားဒီမိုကရေစီလူခွင့်ရင်းနဲ့ပတ်သက်ဘာတွေမှားနေလဲတိတ်ကြိုက်တယ်ကျွန်တော်အဲ့လိုမျိုးပြောအောင်ရန်သဘောကျလားဗျအဲ့လိုမဟုတ်ဘူးအာဒီလူပါဒီလူပြီးလို့ရှိရင်နေမောင်သူတို့ပြောတယ်ကျွန်တော်သိတယ်ကျွန်တော်မသိဘူးသူတို့ပြောတယ်သူတို့ပဲသိတယ်ကျွန်တော်တော့မသိဘူးကျွန်တော်ကြောင်းကြောင်းနေသမောင်အဲကျွန်တော်လည်းသူများရဲ့ဗာလဲလင်းငယ်တွေဗာလဲစုံနာပဲတော့နိုင်ငံရေးကိုနားမလည်လဲဟိုခေါမကျွန်တော်တိုက်ခိုက်မဲ့စာပုံကိုယူမတိုက်ခိုက်နဲ့ကျွန်တော်ရဲ့ ideology အယူဆတွေအတွေးဟော်တွေတိုက်ခိုက်တိတ်ကြိုက်တယ်အဲ့ချိန်ညရင်ကျွန်တော်ဒီလူတယောက်လက်ခံစကားပြောမယ်ကျွန်တော်စိန်ခေါ်တဲ့သူတွေအများကြီးရှိတယ်ဒါမဲ့သူတို့စိန်ခေါ်တဲ့နေရာမှာ ideology ကိုတိုက်မာလားလူကိုတိုက်မာလားဆိုတာကျွန်တော်ကြည့်တဲ့ခါကျတော့သူတို့နင်းတို့နှစ်ပူးတို့အဲ့ဒီ NUG တို့တိုက်တို့မှာရှားရွှေလူရှားတဲ့ရွှေလူရှားတဲ့နိုင်ငံရေးသမားတွေတော့ရှိပါတယ်ဒီပုတ်ထဲဒီပဲတွေပဲကျွန်တော်လာတိုက်ခိုင်းတော့ကျွန်တော်ဘယ်သူမှလည်းလက်ခံပြီးစကားမပြောဘူးအာဘာကြောင့်မှမဟုတ်ဘူးပုတ်ကိုကြီးလာတိုက်ခိုင်းမှာပုတ်ကိုကြီးခင်ဗျားတို့လည်းကျွန်တော်ပုတ်ကိုကြီးစိတ်ဝင်စားဘူးเนาะခင်ဗျားတို့ဟိုဘယ်လိုခေါ်လဲဆိုအိမ်တကားပိတ်ပြီးခင်ဗျားတို့ဘာပဲလုပ်လို့ခင်ဗျားတို့အိမ်ခေါ်မလို့ဆိုလို့ရှိရင်မိဖို့ကြောင်းတကားပိတ်ပြီးခင်ဗျားတို့ဘာပဲလုပ်လို့ကျွန်တော်စိတ်ဝင်စားဘူးခင်ဗျားတို့ခြေနောက်ထဲမှာခင်ဗျားတို့ကိစ္စခင်ဗျားတို့စိတ်ကျွန်တော်စိတ်ဝင်စားဘူးเนาะဒါပေမဲ့ကျွန်တော်စိတ်ဝင်စားတာကနိုင်ငံရေးလူမှုရေးနဲ့အများနဲ့ပတ်သက်တဲ့ကိစ္စတွေကိုကျွန်တော်တိုက်ခိုက်တာအဲ့တော့ကျွန်တော်အားလုံးအကြံပေးခြင်းနဲ့နိုင်ငံရေးသမားညီငယ်ညီမငယ်လေးတွေအကုန်လုံးပေါ့နော်မင်းတို့လူကိုမတိုက်ပါနဲ့မင်းတို့တိုက်ပါမင်းတို့ဝါဒကိုမကြိုက်ဝါဒကိုတိုက်ပါအခုမင်းတို့တိုက်နေတာတွေကလေဆရာဆရာမတွေကိုလိုက်တိုက်ခိုက်နေတာမင်းတို့တိုက်ခိုက်နေလိုက်တိုက်ခိုက်တာလေအုပ်ကြီးတွေကိုလိုက်တိုက်ခိုက်နေတာမင်းတို့တိုက်လိုက်တိုက်ခိုက်နေတာလေလူလူချင်းတိုက်ခိုက်နေတဲ့အတွက်ကြောင့်မို့လို့ဒုစရိုက်မှုတွေထူပြောကုန်တာ
မင်းတို့သားကိနိုင်ငံရေးလုတ်တက်မယ်ဆိုဒါမျိုးတွေဖြစ်စရာအကြောင်းမျိုးနိုင်ငံရေးများကွဲလို့တို့ကအရန်ကြိုက်ကွာငြိမ်ငြမ်းစုစည်းွားရင်ကျွန်တော်မကြိုက်ဘူးဘာကြောင့်လဲဆိုတော့နိုင်ငံတွတ်တက်တာမဟုတ်တာတက်နော်နိုင်ငံငြိမ်းငြမ်းသွားတာမဟုတ်ဘူးမှန်တကယ်ဒါစုစည်းသွားတာမဟုတ်ဘူးမတူကွဲလဲတာမှနိုင်ငံရေးအဲ့ဒါအောင်မှညီညွတ်စွာဖြည့်ရှင်းတက်တာညှတာစွာဖြည့်ရှင်းတက်တာကနိုင်ငံရေးနော်အဲ့တော့ကိုမမောင်တိုက်ခိုက်နေဗျာကိုမမောင်အလုံးမရှိဘူးပါနေသားမဟုတ်ငါအလုံးနဲ့ငါတော့မအောင်ဘူးကျွန်တော်မှလေနော်ကျွန်တော်မှဒီလုတ်ပြီးကျွန်တော်စာချုပ်တွေကထက်ချုပ်ထားသေးတယ်ဟုတ်လားဟုတ်ပလားနောက်တစ်ခုဒီလုတ်မပြီးဒီလုတ်ဒါလက်တွေလောကကျွန်တော်ရဲ့ပေပေါ်ကလုတ်ပဲရှိသေးတယ်နောက်ကျွန်တော်ရဲ့ဒီတခြားလုတ်တွေလည်းရှိသေးတယ်နော်အဲ့တော့ကျွန်တော်ကလုတ်ကမအောင်ဟောသူတို့လည်းရှောက်ပြောနေကြအေးပြောကြပါစေနော်ကျွန်တော်မှနောက်တစ်ခုရှိပါသေးတယ်သူတို့ပြောတာအလုတ်ကိစ္စပြီးတော့ကျွန်တော်ပုံကိုရေးတွေရှောက်အောက်မှာတိုက်နေကြတယ်ဒါလည်းကျွန်တော်ကလင်ခဲ့ပါလေစုံနေရပဲတိတော့မသိဘူးကျွန်တော်တော့တလားကျွန်တော်တော့မသိဘူးသူတို့ကသိနေတယ်ဩအေးရှိပါစေနောက်တစ်ခုလည်းရှိပါသေးတယ်ကျွန်တော်ကိုနောက်ထပ်အဲ့တော့ကိုမမောင်မတိုက်ခိုက်နဲ့မင်းတို့ကလူကိုတိုက်ခိုက်နေတာကျွန်တော်ပြောခေတ်ဆက်ဆက်နိုင်ငံရေးလုပ်ခဲ့ကြတယ်လူတွေဟာဘယ်တော့မှနိုင်ငံရေးသမားဟာပုဂ္ဂိုလ်ရေးမတိုက်ခိုက်ပါဘူးเนาะကျွန်တော်ရဲ့ live တွေမှာကျွန်တော်ဘယ်တော့မှနိုင်ငံရေးကိုပုဂ္ဂိုလ်ရေးမတိုက်ခိုက်ပါဘူးသူ့ဟာသူဗျာသူ့ဘဝမှာဘလို့ပဲနေနေသူ့ရဲ့နိုင်ငံရေးအတွေ့ခေါ်ခြင်းမရှိနေတယ်သူနိုင်ငံကြီးဘယ်လောက်တည်တယ်လဲသူတည်တဲ့နိုင်ငံကြီးကပြည်သူလူထုတဲ့အကျိုးဖြစ်သလားသူ့ကိုယ်သူတက်တဲ့အကျိုးဖြစ်သလားတိတ်ကောင်းလို့ရှိရင်ကျွန်တော်ကသင်မယ်ကျွန်တော်ကလည်းပြန်လေ့လာမယ်ဟာဒီသူ့မှာနိုင်ငံကြီးတွေခေါ်ရရှိတယ်ဟိုတနေ့ကစငြေကလေးတယောက်စကားပြောတာညောင်းတဲ့အများကြီးနေပါတယ်နာမည်တော့ကျွန်တော်ပြောပါဦးဒါပေမဲ့သူ့ရဲ့နိုင်ငံကြီးတွေခေါ်လေးတိတ်ကောင်းလို့ကျွန်တော်ကသူ့ဘောမှာတကူတကန်တော့နှုတ်ဆက်ပါတယ်နှုတ်ဆက်ပြီးတော့အဲကျွန်တော်ဒါဘယ်လိုခေါ်မလဲဆိုတော့နိုင်ငံကြီး ideology ဘိုင်းဆိုင်အောင်ပဲသွားတယ်အဲ့တော့ပြောချင်တာကလေလူတယောက်ကိုအဲ့လိုမျိုးပေါ့နော်လူလူချင်းကိုနားလည်ဖို့တော့ကလူလူချင်းဆက်ဆံတဲ့ခါရှိတယ် ideology ဘိုင်းဆိုင်ဆက်ဆံရတာအခုနိုင်ငံရေးလောကမှာတကယ်ကိုကိုနိုင်ငံရေးသမားလို့သတ်မှတ်ရင်လေတွေးခေါ်ဘိုင်းဆိုင်ရတယ်နိုင်ငံရေးဘုဒ္ဓတရားနဲ့တိုက်ခိုက်ကြပါအခုမြန်မာနိုင်ငံရေးဖြစ်နေပုံစံခင်ဗျားတို့လူလူချင်းတိုက်ခိုက်နေတဲ့နိုင်ငံရေးဖြစ်နေတဲ့အတွက်ကြောင့်မင်းတို့နိုင်ငံရေးလုံးဝအဆုံးသတ်သွားပြီမင်းတို့နိုင်ငံရေးသမားမင်းတို့နိုင်ငံရေးဆိုတာအယုံကြည်မရှိတော့ဘူးသူများကအရင်ကစစ်အာဏာရှင်စနစ်ကိုအားလုံးဆန့်ကျင်တဲ့ထဲမှာကျွန်တော်လည်းပါတယ်ကျွန်တော်လည်းဆန့်အာဏာရှင်ဆန့်ကျင်ခဲ့တာပဲကျွန်တော်လည်းပြောမယ်ကျွန်တော်လည်းဆန္ဒပြခဲ့ကြတာပဲကျွန်တော်ဒါနိုင်တဲ့ဘက်ကိုနိုင်တဲ့ဘက်ကပေါ့နော်ဟုတ်ပလားကိုနိုင်တဲ့ဘက်ကကိုနိုင်တဲ့လောက်တော့အုတ်ချက်တဲတပွင့်နိုင်ငံရေးလောကထဲမှာပါဝင်ခဲ့တာပဲဟုတ်လားနိုင်ငံရေးလောကမှာခြေရှုပ်ခဲ့တာပဲအုတ်ချက်တဲတပွင့်အကုန်လုံးလုပ်ခဲ့ကြတာကြီးပဲဒါပေမဲ့ဆန့်အာဏာရှင်စနစ်ကနေပြီးတဖြည်းဖြည်းနောက်ဆုတ်လာကြပြီအခုဆန့်အာဏာရှင်ဘိုင်းဖြစ်တဲ့ဒါချီဦးနဲ့ဖြူရှာတဲ့လမ်းကိုသွားတဲ့အတွက်ကြောင့်ကျွန်တော်ကဒီလမ်းကိုလိုက်ခဲ့ကြပြီ။ခေတ်ဆက်ဆက်မှာနိုင်ငံရေးကိုလက်ခံခဲ့ကြတယ်။အခုမင်းတို့လက်ထက်ရောက်မှနိုင်ငံရေးလုံးဝပျက်စီးသွားပြီ။နိုင်ငံရေးလုံးဝသုံးစားလို့မရတော့ဘူး။ဟုတ်ပြီ။ကျွန်တော်ကဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီလိုထပ်ပြောတာနော်။ ideology ကိုလည်းမတိုက်ခိုက်နိုင်ပဲနဲ့ခင်ဗျားတို့ရဲ့နိုင်ငံရေးကဒီလိုပျက်စီးနေမှာဆိုလို့ဒီနေ့ပြည်သူတွေအားလုံးကိုဒီလိုမျိုးပြောချင်တယ်။ဟုတ်ပြီလား။ဟုတ်ပါတယ်ကျွန်တော်ကပြောချင်တာနှစ်ဖက်စလုံးကိုပြောချင်တယ်เนาะကျွန်တော်ကွန်မန့်လေးလည်းဖတ်ပါတယ်အခုကျွန်တော်တို့ဒီအချင်းချင်းကြားထဲမှာလဲလေခင်ဗျားတို့ဒီဘက်ချမ်းလူတွေကျွန်တော်ပြောချင်တယ်ခင်ဗျားတို့ NASA ကယူကိုထောက်ခံနေပြီမယ် NASA ကနိုင်လို့ကျွန်တော်နိုင်ငံတိုးတက်သွားမှာမဟုတ်ဘူးเนาะနိုင်ငံမစည်းလုံး၍ဘယ်ပါတီဘယ်မင်းတက်တက်နိုင်ငံရှိကိုတိုးနိုင်မှာမဟုတ်ဘူးနိုင်ငံအမြဲတမ်းလူအောက်သူနှစ်အောက်ကြနေမှာပဲအဲ့တော့မှာထပ်ပြောလာသေးတယ်။ဒေါံဆန်းစုကြည်ကပြောလာတယ်ဗာလေသူတို့မကြခင်တိတ်တိတ်သူရဲ့ဘယ်လိုခေါ်မလဲ။စင်ကာပူအမိအောင်စူးစမ်းမယ်ဆိုတော့ဒါကကောင်းပါလေ။ဟိုဘယ်လိုခေါ်မလဲ။ကြီးမှန်းချက်တစ်ခုထားပြီးတော့စူးစမ်းတာကောင်းပါလေ။ဒါပေမဲ့တော့ realistic ဖြစ်ရမှာနော်။မှန်ကန်နဲ့လက်တွေ့ကြရမယ်။ तू တခုရှိတာကစင်ကာပူကိုပဲကြော်ရမလားဗျာ။စင်ကာပူရဲ့တာလုံနဲ့စင်ကာပူရဲ့ထူးခြားတဲ့ပုံစံမျိုးမဖြစ်နိုင်ဘူးလား။ကျွန်တော်ကကိုသူများနဲ့နှိုင်းရှင်ရတာကိုကျွန်တော်မကြိုက်ဘူး။ကျောဘတော့မှလည်းသူများနဲ့ရှင်ပြီးကျွန်တော်အလုံးမလုပ်ဘူးကျုပ်လုပ်တဲ့ပုံစံကိုကျုပ်စူးစားတယ်ကျွန်တော်သူများနဲ့မတူတဲ့ပုံစံပဲကျွန်တော်သွားလိုက်မယ်ဘာကြောင့်ဆိုတော့သူ့ကို copy ကူးခြင်းစင်ကာပူကိုသွားပြီး copy ကူးနေစရာမလိုဘူးဒေါန်ဆန်းစုကြည်တို့ကသူများကို copy သူများကိုအားကျတဲ့အချင်းအများအပါနေပုံရတယ်ဒါကျွန်တော် ideology ဘိုင်းဆိုင်ရာမှာတိုက်ခိုက်တာပဲစင်ကာပူကိုသွားပြီးအားကျနေစရာမလိုဘူးဥရောပကိုအားကျနေစရာမလိုအမေရိကကိုအားကျနေစရာမလိုဘူးနော်ကိုပုံစံနဲ့ကိုဒီ resources တွေဖြစ်တယ်ကိုယ့်ရဲ့အရင်းအမြစ်တွေပေါ်မှာအခြေခံပြီးတော့ပို့ပြီးကောင်းတဲ့နိုင်ငံတစ်ခုလည်းဖြစ်သွားနိုင်တယ်ပို့ပြီးတာလွန်တဲ့နိုင်ငံတစ်ခုလည်းဖြစ်သွားနိုင်တယ်
ဒါမျိုးတွေးခေါ်နေသွားတဲ့သူမျိုးကိုကျွန်တော်ပို့သဘောကျတယ်ဟုတ်ပြီခင်ဗျားတို့လူလောကမှာလည်းဒီလိုပဲလေနော်ကျွန်တော်ငငယ်ကတော့အာဘိုးချုပ်ဒါအားကြခဲ့ကြတယ်ကျွန်တော်ဆိုငငယ်ဟောဆိုရင်ထားပါတော့ကျွန်တော်အားကြခဲ့တဲ့အေးဘိုးချုပ်လည်းအားကြခဲ့ပူပါလေဟိုငငယ်ရပါတော့ထို့တူပဲနောက်ထပ်မင်းသားကြီးတွေကျွန်တော်အားကြတယ်အဲကျွန်တော်ငငယ်ကအားကြခဲ့ဆိုရှင်မင်းသားကြီး Kieran Weave တို့ညံတော့အားကြတယ်အေးဒါပေမဲ့ကိုကိုကိုသူတို့နိုင်ရှိပြီးအမြဲကြိုးစားနေတာငငယ်ဦးကတော့ကောင်းတယ်မရင်ကျက်ချင်းမရင်ကျက်သေးတဲ့အချိန်တော့ပါဗောနော်ကိုကိုကိုသူများတော်တော်သူများချမ်းသာအရန်ချမ်းသာတဲ့ပုံစံကြီးကြည့်ပြီးတော့ငါလည်းဒီနေ့ကျဒီလိုချမ်းသာမယ်ဆိုတော့သူများကိုနိုင်ရှိပြီးတော့ကိုကိုကိုကြိုးစားတာဒါကကိုယ့်ရဲ့အသိဉာဏ်နေသေးတဲ့အချိန်ကိုယ့်ရဲ့ဒီဉာဏ်မျိုးမြင်နေသေးတဲ့အချိန်ကိုကဘာမှနားမလည်တဲ့အချိန်မှာကောင်းတယ်။ဒါပေမဲ့တဖြည်းဖြည်းနဲ့ရင့်ကျက်လာလေသူများနဲ့နှိုင်းရှင်ဖို့ဆိုတာထက်ကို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 ပဲနှိုင်းရှင်တော့တယ်။ဘာကြောင့်လဲဆိုတော့သူ့ဘဝနဲ့ကို့ဘဝနဲ့ကမတူဘူး။သူ့ချင်းနေနဲ့ကို့ချင်းနေကမတူဘူး။အဲ့တော့ကျွန်တော်ကကိုခုထားပါတော့လွန်ခဲ့တဲ့3နှစ်လောက်ကမောင်မောင်နဲ့လွန်ခဲ့တဲ့3နှစ်လောက်ကကိုမောင်မောင်နဲ့အခုမှခုလက်ရှိရက်တွေနဲ့ကိုမမဘာတွေကြွားသွားလဲဆိုတာပို့ပြီးကောင်းအောင်ပဲကိုကိုကြိုးစားတယ်လွန်ခဲ့တဲ့3နှစ်လောက်က version နဲ့အခု version နဲ့ထပ်ပြီးတော့ချိန်ချိန်ကြည့်တယ်ဟုတ်ပြီအခုပို့ကောင်းလာတယ်ဒီ version ကိုထပ်ဆက်ထိန်းထားမယ်နောက်ထပ်3နှစ်လောက်မှာငါကဘလို့ပို့ကောင်းအောင်ထပ်ကြိုးစားမယ်ကို version ကိုပဲကိုထိန်းထားတယ်အရင်တော့ကပြောကိုကသူများကိုနှိုင်းရှင်တဲ့ခါကြလဲစိတ်တက်တဲ့ခါကြကြားတယ်ဆိုတာလုံးတိုင်းမအောင်မြင်ဘူးအငါကျွန်တော်တွက်ထားတယ်သူများဒီအချိန်မှာဒီလိုဖြစ်သွားတယ်ဒီလိုကဒီအချိန်မှာဒီလိုအောင်မြင်သွားတယ်ဟုတ်ပြီငါလည်းဒီအခုအသက်ဘလောက်ရှိပြီအသက်ဘလောက်မှငါအောင်မြင်ရမယ်နောက်ထပ်အသက်ဘလောက်ရရင်ငါထပ်အောင်မြင်ရမယ်သူ့လိုပဲအောင်မြင်ရမယ်ဆိုတော့မှန်တကယ်လို့တဲ့ခါကျတော့မအောင်မြင်ဘူးဗျာကိုကသူများနဲ့ကိုကသွားသွားရှင်နေတာဟုတ်မှန်တကယ်ကသူများနဲ့ရှင်နေရမလို့ကျွန်တော်ကတဖြည်းဖြည်းချင်းကြက်လာတဲ့ခါကျတော့နားလေလာဩကို့ဘဝနဲ့သူ့ဘဝနဲ့မတူဘူးသူ့ရဲ့ရေကန်မြေကန်နဲ့ကို့ရဲ့ရေကန်မြေကန်နဲ့မတူဘူးသူတိုးတက်မဲ့ချိန်နဲ့ကို့တိုးတက်မဲ့ချိန်ကမတူဘူးအဲ့တော့ကိုကဒီချိန်မှာဒီလောက်ပဲတိုးတက်ပြင်မယ်နောက်ထပ်3နှစ်လောက်နေရင်ငါဘလို့တိုးတက်ရမယ်ကိုကိုနိုင်ရှင်းလိုက်တယ်ဟုတ်ငါဒီ3နှစ်မှာငါဒီလောက်တော့ငါမှရှိလာခဲ့ပြီငါလုံခဲ့3နှစ်ကငါမှဒါရီရှိခဲ့လာမရှိဘူးလေကြည်စမ်းမအောင်ကိုရဲ့ version ကို3နှစ်ချားတစ်ခါပြန်ပြီးဆန်းစစ်ပြီးတော့ကိုကိုတိုးတက်အောင်ကြိုးစားတယ်နောက်ထပ်3နှစ်လောက်နေရင်ကျွန်တော်ဘာတွေထပ်ပြီးတော့တိုးတက်အောင်ကြိုးစားမယ်ဆိုတာကိုကိုကိုဒီလိုပဲညီမှန်ထားချက်ထားတယ်ထို့တူပဲမြန်မာနိုင်ငံရေဒီလိုပဲဖြစ်စေချင်တယ်မြန်မာနိုင်ငံရေမှာကိုကကိုယ့်ရဲ့ရေကန်မြေကန်ကိုယ့်ရဲ့နိုင်ငံရေးရေကန်မြေကန်ကသူများလောက်ကောင်းတာမဟုတ်ဘူးမကောင်းတဲ့ခါကျသူများကိုရှင်ပြီးတော့သူများကိုအားကျပြီးစူးစမ်းနေလို့မရဘူးဒါပေမဲ့ကိုယ့်ရဲ့နိုင်ငံရေးအခြေအနေလွန်ခဲ့တဲ့3နှစ်လွန်ခဲ့တဲ့5နှစ်လောက်ကအခြေအနေနဲ့နောက်ထပ်5နှစ်လောက်နေအခြေအနေကြရင်ငါတို့နိုင်ငံရေးကဘယ်လိုပြောင်းလဲရမလဲပြည်သူကြားထဲမှာဘယ်လိုမျိုးဆက်ဆက်ရပါဘက်ပေါင်းဆောင်ပြည်သူတွေဘယ်ပြည်သူကတော့ဘယ်လိုမျိုးအတွေးခေါ်တွေတိုးတက်လာပြီးတော့ဘယ်နိုင်ငံရေးအခြေအနေကဘယ်လိုတိုးတက်လာမလဲဆိုတော့5နှစ်သက်တမ်းအနေနဲ့เนาะဒါမျိုးလေးပဲကျွန်တော်ကမြန်မာနိုင်ငံရေးမှာလေပြည်သူလူထုကိုတွေးခေါ်စေချင်တယ်။ဘာကြောင့်လဲဆိုတော့ခင်ဗျားတို့ကအမေရိကန်ကြီးကိုတစ်ချိန်လုံးအားကျပြီးတော့ကိုယ့်နိုင်ငံမှာကိုယ့်ဘဝကိုနားမလဲဘူး။နားမလဲတဲ့ခါကျတော့ကိုယ်တိုးတက်လာတာကိုလည်းနားမလဲဘူး။ကိုယ်ဘယ်လောက်တိုးတက်လာလဲ၊ကိုယ်ဘယ်လောက်ထိကိုယ့်ဘဝမှာတိုးတက်လာပြီလဲ၊ကိုယ့်နိုင်ငံကတိုးတက်လာလဲဆိုတော့ကိုကမသိဘူး။ဘာကြောင့်လဲဆိုတော့တစ်ချိန်လုံးအမေရိကန်ကြီးထိုင်ကြည့်နေတာ။တစ်ချိန်လုံးခင်ဗျားတို့စင်ကာပူထိုင်ကြည့်နေတာ။တစ်ချိန်လုံးခင်ဗျားတို့ဥရောပထိုင်ကြည့်နေတာ။သွားကြည့်နေလို့မရဘူး။ကိုယ့်နိုင်ငံမှာကိုကလက်ရှိအခြေအနေနဲ့ကိုယ့်ရဲ့ဖြတ်သန်းနေရအခြေအနေကိုယ်ရေကန်မြေကန်ဗုဒ္ဓလည်းခေါ်တာပါဗျာခင်ဗျားတို့ဒီကေတာမှုတိတုတ်တံမှာခင်ဗျားတို့သွားကြည့်ကြည့်လိုက်ပါသူများစီမှာအောင်မြင်တဲ့ဤတိုင်းဟာလေကိုယ်စီမှာအောင်မြင်တယ်လို့မထင်နဲ့ပြောတာဗုဒ္ဓပြောချင်တာကသူများကဒီတရားကိုဒီပုံစံကျင့်သွားတဲ့အတွက်ကြောင့်မလို့အာဘယ်ခေါ်မလဲဆိုကိလေသာကြီးချုပ်ငြိမ်းသွားတယ်ငါတို့လည်းဒီလိုလိုက်ချင်းရုပ်ချုပ်ငြိမ်းမယ်လို့မထင်နဲ့ကိုယ်နဲ့ထိုက်တန်တဲ့ကိုယ်နီလန်ကိုကိုရှာရတယ်ဘာကြောင့်လဲသူရေကန်မြေကန်နဲ့ကိုယ်နဲ့မတူဘူးဒါကတရားလေးနဲ့ချိန်ပြတာပါအဲ့တော့ကျွန်တော်တို့တစ်ချိန်လုံးအမေရိကန်နဲ့ဥရောပနဲ့ဒါတွေပဲရှောက်ကြည့်နေတာကိုအဲ့လိုကြည့်မယ်စာကျွန်တော်ပြောချင်တာလေကိုကိုကိုနိုင်ရှင်မှာလွန်ခဲ့တဲ့3နှစ်လောက်ကငါဘယ်လိုမျိုးဖြစ်ခဲ့တယ်အခု3နှစ်မှာငါကဘာတွေတိုးတက်လာတယ်နောက်ထပ်3နှစ်နေဘာတွေထပ်တိုးတက်လာလဲဟုတ်ပြီလွန်ခဲ့တဲ့6လလောက်ကငါမှဘာမှမရှိခဲ့ဘူးเนาะဟုတ်ပြီဒါတွေမရှိခဲ့ဘူးအခု6လမှာငါတွေလွန်ရှိလာနောက်ထပ်6လနေပြီရှင်ငါဘယ်လောက်ထိထပ်တိုးတက်ရမလဲကိုကိုကိုပဲနိုင်ရှင်တော့ဘာကြောင့်ရင့်ကျက်လာသည်နဲ့အမြသူများနဲ့ကိုကိုကိုနိုင်ရှင်တာကကိုကိုကိုဒုက္ခပေးနေရတဲ့အတူတူပဲချိန်တို့သူများနဲ့မနိုင်ရှင်နဲ့သူများဘဝနဲ့ကိုယ့်ဘဝနဲ့မတူဘူးဘာနောက်တစ်ခုကလည်းအချိန်ကမတူဘူးကိုတိုးတက်မဲ့ချိန်ကသူတိုးတက်မဲ့ချိန်နဲ့မတူဘူးတချို့ကငငယ်လေးတွေတိုးတက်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 လာတယ်ဒါပေမဲ့အရွယ်လေးရောက်အစားသူပြက်စီးမဲ့ချိန်ကျအစားပြတ်တော့တာပြက်ပြီးတော့တခါလဲအဲ့ချိန်မှာကိုကသူ့ကိုမရှင်းနိုင်ဘူးအဲ့အချိန်လေးရောက်သူကပြက်စီးပြီပြက်စီးမဲ့ချိန်ကသူ့မှာရှိနေတယ်အဲ့ဒါကိုကိုကမသိဘူးသူ့လိုမျိုးကိုကမတိုးတက်ဘူးထင်နေတာဟုတ်လားနောက်ထပ်သူကတိတ်မကြောက်သူကအသေးဆုံးပါလား။ဩ
ချို့လူတွေကအသက်ကြီးမှတိုးတက်တာလူတယောက်တိုးတက်ချင်ရင်မတူဘူးအဲ့တော့ကိုယ့်ကိုသူများနဲ့ရှင်တာကအရန်ကိုမကောင်းဘူးအရန်ကိုနှုတ်တယ်အဲ့လိုကိုမလုံနဲ့နော်ကျွန်တော်ကအကြံပေးခြင်းတယ်ဘာကြောင့်ဆိုတော့ကိုယ့်ကိုယ်ကိုယ်နဲ့ပဲနိုင်ရှင်ပါကိုယ့်ကိုယ်ကိုယ်ပဲကြိုးစားနေပါကိုယ့်ရဲ့ version ကိုတက်ချက် version ပုံမြင့်အောင်မကြိုးစားပါဟုတ်ဘူးဟိုဘာမကအတက်ဘလောက်မှသမရဖြစ်တယ်တော့အဲ့အဲ့စားလေးအဲ့ပို့စီတော့ခင်ဗျားတို့တွေ့လိမ့်မယ်အဲ့လေးခင်ဗျားတို့တော့ကြည့်ကြည့်လိုက်နော်မဟုတ်ဘူးဆိုလို့ရှိရင်ခင်ဗျားတို့စိတ်တက်တွေအများအောင်ကြာနေမယ်ကိုကိုကိုပဲနိုင်ရှင်ပါအော်ငါဒီတက်တီတွေရောက်လာရင်ငါဘာမှမရှိသေးငါမှဘာမှမရှိသေးမထင်နဲ့တို့တက်ချိန်နဲ့ရောက်လာလို့ရှိရင်သူ့မှာသူ့ရဲ့အချိန်စရာရှိပြီလားဒီအချိန်မှာငါဒီလိုမျိုးရင်ကြက်ရမယ်ဒီလိုမျိုးနေထိုင်ရမယ်ဒါပေမဲ့တော့နောက်ချိန်မှာဘလို့တို့တက်မလဲကိုရဲ့အချိန်စရာကိုအောင်မြင်မဲ့ချိန်နဲ့သူအောင်မြင်မဲ့ချိန်နဲ့မတူဘူးဟုတ်ထို့တူပဲကိုတည်မဲ့ချိန်နဲ့သူတည်မဲ့ချိန်နဲ့လည်းမတူဘူးတချို့ကငငယ်လေးနဲ့အောင်မြင်သွားတယ်ငငယ်လေးနဲ့ပဲတည်သွားတယ်တချို့ကငငယ်လေးဦးကမအောင်မြင်ဘူးအသက်ကြီးလာမှသူတို့ကအောင်မြင်လာတယ်အသက်ကြီးလာမှတခါတည်းတန်းကျယ်တထေးကြီးတွေတမနာကြီးတွေဖြစ်သွားတယ်တချို့ကငငယ်လေးနဲ့အောင်မြင်သူအချိန်စရာမတူဆိုတော့ကျွန်တော်ပြောပြထို့တူပဲခလေးတွေလည်းဒီလိုပဲခင်ဗျားတို့ခလေးတွေကိုသားသမီးကသူများနဲ့နိုင်ချင်တော့ဟာသူများသားသမီးဒီချိန်မှာဆုရတယ်ဆုရတယ်ဆုရတယ်ဆိုပြီးတော့သွားပြီးတော့ကိုကလေးကိုနိုင်ချင်ပြီးတော့အတင်းကိုကလေးကိုဖိအားပေးပြီးတော့ဒုက္ခပေးနေတာကြီးလည်းမလုပ်သင့်ဘူးအကြောင်းဆိုတော့သူ့အချိန်နဲ့ကို့အချိန်ကို့ကလေးအချိန်နဲ့မတူချုပ်ကလေးတွေကငယ်စဉ်တိုးတက်မှုနှောင့်နေတယ်ဒါပေမဲ့အရွယ်ရောက်လာမှအဲ့ချိန်ညမှသူကဟုံးနဲ့သူခုန်တက်တာအဲ့လိုမျိုးအခြေချင်းရှိတဲ့ကလေးတွေလည်းရှိတယ်အဲ့တော့မိဘတွေကလည်းမိဘတွေလည်းကျွန်တော်အကြံပေးချင်တာကလေကို့သားသမီးကိုကိုကသူများသားသမီးနဲ့နှိုင်းရှင်နေတာတွေကရက်ပါအကြောင်းဆိုတော့ကို့သားသမီးတိုးတက်မဲ့ချိန်နဲ့သူ့သားသမီးတိုးတက်မဲ့ချိန်နဲ့မတူဘူးကို့သားသမီးသွားမဲ့လမ်းကြောင်းနဲ့သူ့သွားမဲ့လမ်းကြောင်းနဲ့မတူဘူးကံစီမံရလမ်းကြောင်းနဲ့သွားအောင်ပါအဲ့တချိန်လုံးသူများဖြစ်ချင်းသူတို့သူများလိုမျိုးလိုက်တွေ့ပြိုင်နေမှာစားလုံးဝကိုမလုပ်သင့်ပါဘူးနော်အဲ့တော့နိုင်ငံရေးမှလည်းဒီလိုပဲကိုကတချိန်လုံးအမေရိကန်တို့စင်ကာပူတို့ဘာလို့သွားပြီးတော့ကိုကိုနိုင်ငံရေးနှိုင်းရှင်နေတဲ့ကိုရဲ့ version update ဖြစ်အောင်ပဲစူးစမ်းပါနော်ဆိုလို့ရှိရင်မြန်မာနိုင်ငံရေးကမင်းတို့ကဘာမှမသိညာမသိနိုင်ငံရေးလောကတွေကိုရောက်နေလိမ့်မယ်နော်ဟုတ်ပြီကျွန်တော်ဒီနေ့ live စနေတယ်ဆိုတာမျိုးလေကျွန်တော်ဒီနေ့နိုင်ငံရေးလည်းတိတ်မပါခြင်းပဲမဲ့လည်းဒါဒသနာလေးနေနဲ့ပါပါနော်ဒါကျွန်တော်နိုင်ငံရေးကိုခံယူတဲ့သဘောတရားပါကျွန်တော်သဘောထားတာဒီလိုရှိတယ်ကျွန်တော်နိုင်ငံရေးမှာအားလုံးကိုလူမတိုက်ပဲနဲ့ ideology ဘိုင်းဆိုင်ရာကွဲလွဲခွင့်ကိုအရန်သဘောကြတာနိုင်ငံတကာမှာလည်းဒါကိုအားပေးတယ်နိုင်ငံတကာမှာ ideology ကိုတိုက်တာကျွန်တော်တို့ passage တွေကိုကျွန်တော်တို့ဒီမဟာမိတ်ရေးတိုက်တဲ့အချိန်မှာလူကိုမတိုက်ဘူးသူတို့လူတွေတင်းတိုက်ရမယ်လူတွေမိတဲ့အချိန်မှာတော့ဘာမှမလုပ်ဘူးသူတို့ကဝါဒကိုတိုက်တာဟုတ်တယ်။ EAO တွေကလည်းသူတို့ဝါဒကိုတိုက်ခဲ့ကြတယ်။မြန်မာ88ចောင်းသားတို့ဘာလို့နိုင်ငံရေးသမားတွေကလည်းဝါဒကိုပဲတိုက်ခဲ့ကြတယ်။မင်းတို့ကလည်းကြမှာဘာနိုင်ငံရေးဘာမှမသိတဲ့ဟိုပရိုဂရမ်ဆိုတော့အဆုံးသက်တိုက်ပွဲဆိုတာတကယ်မှန်တယ်။ကိုကိုကိုအဆုံးသက်တဲ့တိုက်ပွဲနိုင်ငံရေးအဆုံးသက်သွားတဲ့တိုက်ပွဲ။သိလား။ဘယ်သူမှပြည်သူတမိုင်းတစ်လျှောက်မှာယွန်စရာအကောင်းလုပ်ကိုမင်းတို့ကလုပ်နေကြတာ။နိုင်ငံရေးကိုကိုကိုနိုင်ငံရေးအဆုံးတတ်တယ်ဆိုတာကိုကိုကိုနိုင်ငံရေးအဆုံးတတ်တာအဆုံးစီရင်နေကြတာအဲ့တော့မင်းတို့နိုင်ငံရေးလောက်တာလေအရန်လွဲနေပြီနော်လွဲနေပြီလွဲနေပြီလူကိုမတိုက်နဲ့အခုဆိုကျွန်တော်လည်းကျွန်တော်ပြောသေးပေါ့လူကိုပဲလာတိုက်နေဩဘလို့ခေါ်မဆိုတော့လူကိုမတိုက်နဲ့ ideology ကိုတွေးခေါ်ပိုင်းဆိုင်အောင်တိုက်ရတယ်ငါညီများငါညီမများနော်မင်းတို့တွေအကုန်လုံးအခုကအလှနဲ့online ပေါ်မှာမင်းတို့ဆယ်လီဆိုတော့ပို့ဆိုးပါလေအာဆဲဆိုပြီးတော့လူလူချင်းမတိုက်ဘူးဘယ်လိုမှလည်းရှေ့လျှောက်ပြီးတော့ဒီနိုင်ငံကဒီနိုင်ငံကလုံးဝကိုတိုးတက်လာဖို့မရှိတော့ဘူးပြည်သလားအဲ့တော့ကျွန်တော်ဒီနေ့ live လေးမှာကျွန်တော်ပြောရရင်အားလုံးအတွေးခေါ်လည်းလို့ဟုတ်ပြီမင်္ဂလာပါနော်ကိုကိုမြတ်ကျေးဇူးပါဟုတ်ပြီအမင်းတို့ဒီနေ့ပညာရောရကြရလားအတွေးခေါ်ရောရကြရလားနော်ကိုနိုင်ငံကိုသူများနဲ့နှိုင်းရှီမြေတစ်ချိန်လုံးဒီလိုမျိုးစင်ကာပူလိုမဖြစ်ရင်ဟိုလိုမျိုးဖြစ်ချင်ဒီလိုဖြစ်ချင်လို့မရဘူးကိုနိုင်ငံရေကန်မြေကန်ကိုနိုင်ငံရဲ့ကိုနိုင်ငံရောကိုသိရလားမင်းတို့အခုမြန်မာနိုင်ငံကြီးကိုပြောင်းလဲခြင်းတယ်လို့ခေါ်စူးစမ်းကြတယ်နိုင်ငံကြီးကိုတိုးတက်စေခြင်းじゃんဒါမင်းတို့ကိုယ်တိုင်ရောမြန်မာနိုင်ငံကြီးကိုကောင်းကောင်းနားလည်ကြရလားဆိုတော့သိရတယ်အခုမြန်မာနိုင်ငံကြီးကိုပြောလိုက်မယ်ဆိုရှင်ခင်ဗျားတို့ကစင်ကျင်ပေးမယ်နှစ်80နှစ်60နှစ်60လုံးဟုတ်လားနှစ်60တက်မလို့ဆိုရဒီအာနာထိတ်သိမ့်ပြီးတော့အုပ်ချုပ်ခဲ့တာဘာတိုးတက်ခဲ့လဲနိုင်ငံကြီးဆုတ်ယုတ်သွားတယ်လို့ခင်ဗျားတို့ကကျွန်တော်အစဉ်ပြန်ပေးကြလိမ့်မယ်သိကောင်းပါလေဒါနိုင်ငံကြီးမတူညီဘူးလေခင်ဗျားဒါတကြောင်ကျွန်တော် ideology ဘိုင်းဆိုင်တိုက်ခတ်လိုက်တာပဲသိကြိုက်တယ်ကျွန်တော်ကြိုးဆိုတယ်အဲ့နဲ့ပတ်သက်ပြီးကျွန်တော် ideology ကိုကြကြကျွန်တော်ကရှင်းပြရမယ်ခင်ဗျားတို့ဟုတ်ပြီကျွန်တော်ပြောခဲ့ပြီပါလေ
နိုင်ငံရေးမှာတဆင်ချင်းစီကျွန်တော်ရှင်းရမယ်เนาะတဆင်ချင်းစီရှင်းရမယ်သိပ္ပံနေကြရှင်းရမယ်ကျွန်တော်တို့ထားပါတော့ဒီကျွန်တော်တို့ဒီမြန်မာနိုင်ငံဒီမိုကရေစီအဲဒီလွတ်လပ်ရေးစရကစားနေပြီးတော့ဒီဒီမိုကရေစီလောကကိုအရင်ဆုံးရှင်းရမယ်အဲ့ဒီအချိန်မှာကောင်းကောင်းမရှင်းနိုင်ခဲ့လို့နောက်တစ်ဆင့်ထပ်ဖြစ်ရတယ်ထို့တူပဲ60နှစ်ကနေပြီးတော့အာဏာသိမ်းလာတဲ့ဥစ္စာကကျွန်တော်တို့ဒီမဆာလာခေတ်ကနေစပြီး88မှာတခါဒီကအကျိုးဆက်တွေကတခါမီးကိုမီးရစလောင်လောင်လောင်သွားခဲ့လာလောင်လာခဲ့တာပေါ့နော်တဆင်ကြီးမရှင်းနိုင်ခဲ့တဲ့အတွက်ကြောင့်ပေါ့နော်အဲ့လိုတဆင်ကြီးစီရှင်းရတယ်အားလုံးတိမ်ကြုံပြီးတော့260ဆိုတာကြီးကတော့ခင်ဗျားတို့နိုင်ငံကြီးနဲ့ပတ်သက်ရင်မရင်ကျက်ကြဒါကိုလည်းကျွန်တော်ကကားကားနာနာရှင်းပြခြင်းတယ်ဒါမှကျွန်တော်ဒီ live မှာတော့ရှင်းပြနိုင်မှာမဟုတ်တော့ဘူးဒါတွေကိုကြတော့ကျွန်တော်တို့တူတူချက်ချောက်ကိုရှင်းပြမယ့်ကိစ္စတွေဖြစ်နေပြီနော်အဲ့တော့ခင်ဗျားတို့ကျွန်တော်ပြောခြင်းနဲ့ဟုတ်ဆဲတာကိုကျွန်တော်ပြောပြပါရေးမနေ့ကလိုက်ပါလဲကျွန်တော်ပြောခဲ့တယ်ဆဲတာကျွန်တော်တက်ဘာမှမဖြစ်သွားဘူးကျွန်တော်ပြည်သူတွေအားလုံးကိုကျွန်တော်မိသားစုလို့ချစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကျင်လည်ခဲ့တဲ့ပတ်ဝန်းကျင်မှာဆဲတဲ့သူကရှက်စရာမဟုတ်ဘူးဆဲတဲ့သူကရှက်ရတာပါဆဲခံတဲ့သူကရှက်စရာမဟုတ်ဘူးအခုမြန်မာချင်းနေမြန်မာပြည်ရဲ့ချင်းနေရလေဆဲမြန်မာပြည်သားတွေကခတ်တာကမရှက်သင့်တဲ့နေရာမှာသွားရှက်နေတယ်ရှက်တဲ့နေရာမှာမရှက်ဘူးအဲ့ဒါကြတော့ခင်ဗျားကိုကျွန်တော်ကိုယ်တိုင်လည်းဒါမြန်မာပြည်ရဲ့အတွေ့အခေါ်တွေကိုမပြောင်းလဲခြင်းဘူးဒါပြောင်းလဲပြေးဖို့ဆိုတော့အရောင်ခက်ခဲတယ်ဘာကြောင့်လဲမပြောင်းလဲခြင်းတော့ဘာမှမပြောင်းလဲခင်ဗျားတို့ကိုယ်လည်းကိုယ့်အကူပြောင်းလဲမှဖြစ်မယ်အတွေ့အခေါ်ပေါ့နော်ပြောင်းပြန်ဖြစ်နေတယ်ခင်ဗျားတို့ကအစဲခံရရင်ဒီလူတယောက်ကရှက်ဖို့ကောင်းတယ်ပေါ့နော်ဟာအစဲခံရရင်ရှက်ဖို့မှန်တကယ်ကလေခင်ဗျားတို့မှန်တာလို့ဟုတ်တာပြောကိုယ့်ရဲ့ယုံကြည်ချက်ကိုရင်ရင်ချင်းချင်းနဲ့ပြောဘယ်သူဘလောက်စဲစဲသိလားစဲတဲ့သူကရှက်ပါအခုမြမလူမျိုးဖွဲ့စည်းမှာကဟောဘယ်လိုခေါ်မလဲဆိုတော့မရှက်တဲ့နေနေမှာသွားရှက်နေအစဲခံသူကရှက်နေတယ်အစဲခံသူကရှက်အမှန်တကယ်လေအစဲခံသူကရှက်ပါမဟုတ်ဘူးဒါစဲတဲ့သူကရှက်ပါခင်ဗျားတို့ဒါဟို theory ကြက်ကြပဲစဉ်းစားကြည့်ပါဦး theory မဟုတ်ပါဘူးကျွန်တော်တို့ theory ဆိုရင်လည်းအရင်ကြီးမြင်သွားပါမယ်ကျွန်တော်တို့ logic ကြက်ကြပဲစဉ်းစားကြည့်ပါဦးခင်ဗျားမှာတာသမီရှိလားမောင်နှမရှိလားညီမရှိလားဒီခင်ဗျားတဲ့အတက်ငယ်တဲ့ညီငယ်ညီငယ်ညီမငယ်တွေကများခင်ဗျားကိုဆဲလို့ရှိရင်ဆဲလို့ရှိရင်ခင်ဗျားဘယ်လိုခံစားရမလဲ။အာကျွန်တော်ပြောပြတော့ဆဲဆဲလို့ရှိရင်ဆဲဆိုမယ်ပေါ့ဗျာနော်။ကိုယ့်တဲ့ငယ်တဲ့ညီကိုညီမောင်နှမတဲ့ဆဲဘယ်လိုခံစားရမလဲ။ဟဲ့မင်းညီလေးရဲ့မင်းရိုင်းလာပြီလား။ညီမလေးရဲ့မင်းရိုင်းလာပြီလား။ဟုတ်လား။တားရဲ့မင်းရိုင်းလာကိုယ့်တားသမီးကိုယ့်ပြန်ဆဲတယ်ညီမလေးတားမင်းရိုင်းလာပြီလားလို့ပြောမှာပေါ့နော်။ဘာကြောင့်လဲ။အဲ့ချိန်မှာဘသူကရှက်တာလဲ။အကိုကရှက်တာ။ရှက်ပြီးတော့ဘာကြောင့်ရှက်တာလဲ။ကြည့်ပါဦးငါဒီသားငါသားငါညီလေးကြီးပဲလောက်ပါငါ့ကိုဆဲနေတယ်ကြည့်လို့ရောခင်ဗျားရလားဒါကကြည့်ကောင်းလားခင်ဗျားတို့ဆဲနေတာတေချာစဉ်းစားနော်ကျွန်တော်ပြောနေတာခင်ဗျားမြန်မာပြည်သားတွေခင်ဗျားမြန်မာပြည်သားတွေမရှက်တဲ့နေနေမှာသွားရှက်နေတယ်ရှက်တဲ့နေနေမှာကြာမရှက်ဘူးအမှန်တရားကိုပြောပါအမှန်တရားကိုလုပ်ပါရင်ရင်ကြီးကြီးပြောပါမတူညီကွဲတဲ့တော့လက်ခံတယ်ဒါမှမဟုတ်အခုလိုမျိုးဆဲနေတာဆဲတဲ့သူကရှက်ရမှာနော်ကျွန်တော်စကူကဆဲတဲ့သူကမရှက်ပဲနဲ့အစဲခံသူကရှက်တယ်ဆိုတော့မြန်မာနိုင်ငံကြီးလောကအားကြောင့်မအတွေးခေါ်တွေခင်ဗျားတို့ပြောင်းလဲရအောင်မယ်ခင်ဗျားတို့မြန်မာပြည်သားတွေအတွေးခေါ်တွေမှာတော်တော်များများပြောင်းလဲရအောင်မယ်တဲ့လားခင်ဗျားတို့မိညီတို့ခင်ဗျားတို့ညီလေးတွေညီမလေးတွေအကုန်လုံးကလာဆဲနေလို့ရှိရင်ဘယ်သူမှရှက်ရလဲခင်ဗျားတို့ကြိုက်တာမကြိုက်ဘူးထို့သူဒါအောင်ဘေးကကြည့်နေသူရောဘယ်လိုခံစားရမလဲအဲ့တော့ဒီတော့ဒီလိုမျိုးဆဲနေတာဆဲတယ်ဆိုတော့ကျွန်တော်ပြောမှာဝစီကံဝစီကံဖြစ်လာဖို့ဆိုတာမျိုးအဓိကတွန်းအားပေးရမနောကံတွန်းအားပေးရတယ်မနောကံမှာကျွန်တော်ဆုံးနာပြောတဲ့လောဘဒေါသမောဟကအရင်ဦးဆုံးတရေတဲပါတယ်လောဘဒေါသမောဟပါကြဖြစ်လေအဝိဇ္ဇာတဏ္ဍာဒါလည်းကျွန်တော်တရားရုံအထပ်မပြောချင်တော့အဝိဇ္ဇာတဏ္ဍာအကြောင်းလောဘဒေါသမောဟဖြစ်တယ်လောဘအရင်ကြီးလိုက်ဒေါသအရင်ကြီးလာတဲ့ခါကျတော့စိတ်ကဒေါသတွေအရင်များလာတဲ့ခါကျတော့နှုတ်ကပွင့်ထွက်လာတယ်ဟလားနှုတ်ကပွင့်ထွက်လာတဲ့ခါကျတော့ဒါကပါးစပ်ကလည်းဆဲထည့်လိုက်တာဆဲတဲ့ခါကျတော့ဒီလူစိတ်ထဲမှာဒီပါးစပ်ကဒီစကားထွက်သွားတာဒီသူ့စိတ်ထဲမှာဒီလိုတွေးနေခင်ဗျာဘယ်လောက်ကြီးပဲမယိုင်းမယိုင်းခင်ဗျာယိုင်းနေတဲ့ဟာလုံးခင်ဗျာတို့ခံစားလာပြီခင်ဗျာတို့ဦးနှောက်ထဲမှာရှိနေပြီခင်ဗျာနှလုံးသားထဲမှာရှိနေပြီအဲ့တော့ဒီလူတွေကပါးစပ်ကဒီလောက်ဆဲနေမှာတော့ဒီလူတွေရဲ့လက်တွေ့ဘဝမှာဒါတွေကိုမချင့်ကြံဘူးဆိုတာကိုပြောလို့ရသလားခင်ဗျာမအေတို့ဘာလို့လဲနိုင်ဆဲနေကြတယ်ဆဲနေကြလိမ့်မယ်ဒီလူတွေကတော့ကျွန်တော်ဆက်လာပြောသလိုစိတ်ရဲ့ခံစိတ်အရင်ခံနှလုံးရင်းခံနေစိတ်နှလုံးရင်းခံနေစပြီးတော့ထွက်လာတဲ့စိတ်ကနေပြီးတော့ပါးစပ်ကနေထွက်လာတယ်ဟုတ်လားမနှောကံပြီးဝစီကံဝစီကံပြီးကာယကံမြောက်မကျူးလွန်ဘူးလို့ဒီလူတွေပြောလို့ရတာခင်ဗျားတို့အမေနဲ့လည်းဆဲနေမယ်အမောင်နှမတွေပါနဲ့အကုန်လုံးဆဲနေမယ်ဘလူးမျိုးတိုင်းတိုင်းဆဲနေမယ်ဒီလူတွေဒီလိုဆဲနေတာဒီလူတွေလက်တွေ့ဘဝမှာဒီလူတွေကမလုပ်ဘူးလို့ပြောနိုင်တာတော့
ဘာကြောင့်ပါဇက်ကပြောဖို့တော့မလေးတော့ဒီလူတွေอ่ะအဲ့တော့ကာယကံမြောက်မကျူးလွန်ဘူးလည်းပြောလို့မရဘူးအဲ့တော့ဒီလူတွေကခင်ဗျားတို့ဘလို့ပဲအောက်တန်းကြအောင်ဆဲဆဲဆဲသမျှရရတဲ့အားလုံးကဒီလူတွေကိုယုံလို့မရဘူးဒီလူတွေကသူတို့လက်တွေ့ဘဝမှာသူတို့မိသားစုကြားထဲမှာဒါမျိုးတွေရှိနိုင်တယ်ဟုတ်လားဒါ logic ကြကြတွေးခေါ်ပြောတာเนาะကျွန်တော်ဆန်းတော့ပြောသလိုကျွန်တော်ဆန်းတော့ပြောရပါလဲမနောကံဖြစ်လာတယ်ကျွန်တော်ဆန်းတော့ပြောအဝိဇ္ဇာတဏ္ဏကံနေဒါဗုဒ္ဓရဲ့ဒီတရားနဲ့ကျွန်တော်ချိန်ပြတာပါမှန်တကယ်ကတော့ကိုယ်စိတ်မှာရှိနှုတ်စိတ်မှာရှိလို့နှုတ်ကထွက်လာစိတ်ကခံစားလို့နှုတ်ကထွက်လာနှုတ်ကထွက်လာကဒီလူကစိတ်ကနှုတ်ကဝစီကံရှိနေမှာကာယကံရောဒီလူကအောက်တန်းစားနေဖြစ်မနေဘူးလားဟုတ်လားအဲ့တော့ကျွန်တော်ကပြောချင်တာကဆဲနေတဲ့သူများသူတို့ဆဲနေတာတွေကသူတို့ကိုယ်တိုင်လုံနေပါတယ်လို့တော့ပြောလို့မရဘူးလားလောကြီးအဖြစ်နော်လောကြီးကဒေသပြန်စဉ်းစားနော်ဒီလူတွေဆဲဆိုနေတာကသူတို့ဘယ်လိုပဲခင်ဗျားတို့90 90အဲ့ကြောင့်မလို့သူတို့ကသူတို့လက်တွေ့ဘဝမှာဒါမျိုးတွေလုပ်နေတယ်လို့ပြောလို့မရဘူးလားနော်အဲ့တော့အဲ့ကြောင့်ကျွန်တော်တို့ကကာယကံမြောက်ကျူးလွန်ခြင်းမနောကံမြောက်ကျူးလွန်ခြင်းဝစီကံမြောက်ကျူးလွန်ခြင်းနော်အဲ့တော့ကံ၃ပါးရှိတယ်ကိုကဒီကံမနောကံကျူးလွန်လို့တော်လည်းဝစီကံဆိုတာဖြစ်လာတာအဲ့ဒီကံကံရဖီအားရှိဒီလူကကာယကံမြောက်ကျူးလွန်ဖို့ပါဝင်မလေးဘူးအဲ့မှာဆဲဆုနေသူတွေအကုန်လုံးပါဒါကာယကံသူတို့ဆဲတာတွေအကုန်လုံးကသူတို့ကိုယ်တိုင်ပြန်ပြီးလုပ်နေတယ်လို့လည်းပြောလို့ရအဲ့ကြောင့်မို့ရှက်တဲ့နေရာမှာရှက်ပါမရှက်တဲ့နေရာမှာမရှက်ပါနဲ့အခုဆဲဆုနေသူတွေအားလုံးသူတို့တကယ်တမ်းအောက်တန်းကြပြီးတော့သူတို့ကိုယ်တိုင်ကဒါကဝစီကံမနောကံပြီးကာယကံမြောက်မှာဒီလူတွေမကျူးလွန်ဘူးလို့မပြောနိုင်ဘူးအဲ့တော့ပြောချင်တယ်အဲ့ဆဲနေသူတွေရှက်ဖို့ကောင်းတယ်ဘာကြောင့်ဆိုတော့မင်းတို့အဝေးကကြည့်လိုက်ဟာဒီလူဆဲနေပြီဆိုတော့ဒီလူတွေမလုပ်ဘူးလို့ပြောလို့ရသလားဟုတ်လားဘာကြောင့်ဆိုသူတို့မျက်လုံးထဲမှာဒါပဲမြင်နေရလေသူတို့အတွေ့ဒီခေါ်မဆိုတော့အတွေ့အမြင်ထဲမှာဒါပဲမြင်နေစိတ်ရဲ့အမြင်ပေါ့နော်စိတ်အာရုံခံထားသွားမြင်တာဒါတွေကကျွန်တော်တရားသဘောနဲ့ထပ်ပြီးခွဲချမ်းပြမှာပဲနားလေလိမ့်မယ်အဲ့တော့ကာယကံရှင်းတဲ့သူကဘယ်တော့မှဝစီကံကိုထပ်ပြီးမကျူးလွန်ပါဘူးဘာကြောင့်ဆိုသူရဲ့မနောကံထဲမှာဟိုကသူစိတ်ထဲမှာဟိုကအမြဲတမ်းကြည်လင်နဲ့တွေးခေါ်နေတဲ့သူတရားကသူပါဇက်ကလည်းဘယ်တော့မှကျုပ်ရင်ကျန်းတဲ့စကားလေးပရိသတ်ဝါစာလို့ပါလို့မပြောပါဘူးမပြောတဲ့ခါကျတော့သူကကာယကံနဲ့ထက်ကျူးလို့မဆိုမရှိပါဘူးဒီလူကကံသုံးပါးကိုလုံနေပါလိမ့်မယ်အဲ့တော့ခင်ဗျားတို့အခုလာဆဲနေသူမြန်မာနိုင်ငံသူနိုင်ငံသားတားရီကြားထဲမှာအဲ့ဒီဒီကာယကံဝစီကံမနောကံဆိုတဲ့ဒီ logic ကြကြချိတ်ဆက်မှုတွေဒီမှာတရားကြည့်လာအခုဆဲဆိုနေအဲ့ကြောင့်မြန်မာပြည်မှာလေးအခုတိတ်မဒီဒေါအောင်ဆန်းစုကြည်အာဏာရပြီးတဲ့နောက်ပိုင်းမှာမိသားစုချင်းမနေရင်ဖြစ်တာတွေကလေးမနေရင်ဘာကြောင့်လဲဆိုဒီဝစီကံတွေကမနောကံလာတာမနောကံလာဒီကံတစ်ခုပေါင်းလို့ရှိရင်ဒီလူကကာယကံထက်ကျူးတော့မဝင်မလေးတော့ဘူးတဲ့လားအဲကြောင့်ခုမြန်မာပြည်မှာဗျာခင်ဗျားဒေါအောင်ဆန်းစုကြည်အာဏာရပြီးတဲ့အချိန်မှာတခါတည်းကလေးမရင်းကက်ယောဂါအခေါ်မဆိုမကြီးစိုးခဲ့ဘူးလားဘာကြောင့်လဲချုပ်ကြီးအကျွန်တော်ပြောချင်တာလေဒါတွေကအကျယ်ချဲ့ပြောမရဘူးဒါမျိုးဒါကျွန်တော် point လေးနေနဲ့ချပြတာနော်ဟုတ်ပြီလားဟုတ်ပြီအဲ့တော့ကျွန်တော်လည်းဒီနေ့စကားပြောတာစင်ပြေလာကျွန်တော်လဲအားရပါရအောင်လေကျွန်တော် logic ကြရအောင်ပြောဘာမှမပြင်စင်အောင်เนาะကျွန်တော်စိတ်ထဲရှိတယ်မှာကျွန်တော်ပြောတာပါအဲ့တော့မြန်မာပြည်သားတွေအားလုံးကိုကျွန်တော်ကခုအဲ့ကြောင့်မလို့ဆဲတဲ့သူကရှက်မှာဖြစ်ပါတယ်အဆဲခံသူကရှက်เสียမလို့ပါဘူးကြိုက်တဲ့လောက်ဆဲသူတို့ဆဲပြီးသူတို့ဥစ္စာဖြစ်သွားလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကဓာတ်တွေကိုဂါဂါနနသူများဆဲလိုက်တယ်ဆိုလို့ရှိရင်ကိုကစိတ်ထဲနဲ့ခွဲချမ်းစိတ်ဖြာပြီးတော့ logic ကြကြနဲ့သိပ္ပံနည်းကြရှုမြင်လိုက်တဲ့ခါမှာကိုယ်ကရှက်စရာမလို့အဲအဲ့ကြောင့်ကျွန်တော်ပြောချင်တာအားလုံးကို research mind เนาะကျွန်တော်တို့သူတည်တနာ mind ရှိရမယ်သူတည်တနာဘာခေါ်မလဲသူတည်တနာစိတ်ပေါ့เนาะခွဲချမ်းစိတ်ပြနားလေတက်တယ်အဲ့ကြောင့်ကျွန်တော်ပြောချင်တယ်ခင်ဗျားတို့ဒီဗုဒ္ဓရဲ့ကာလာမတုတ်ပေါ့ကာလာမတုတ်လို့လည်းပြောတယ်ဒီကေတာမုနိတုတ်လို့လည်းပြောတယ်ခင်ဗျားတို့အဲ့ဒါကိုသိသိချာချာပြန်ပြီးတော့လေ့လာသင်ပါတယ်ကေတာမုနိရွာကြီးမှာဒါတရားဓမ္မတွေအားပြိုင်နေချိန်မှာဗုဒ္ဓကသွားပြီးတော့တရားဟောတဲ့ချိန်မှာဘလိုမျိုးဒီအကြောင်းဆယ်ပါးကိုကြောင်းလဲဒီကိုကမယုံကြည်မကိုကွက်လိုက်နဲ့အကျိုးအကြောင်းတရားတွေကိုဒီပိဋကတွေထာကတာတွေဆိုမှမူတည်ပြီးကိုကွက်ရင်လည်းစမ်းသပ်ရမယ်နော်အဲ့လေကျွန်တော်ကနောက်မှပဲချက်ချက်ပြီးကျွန်တော်ပြောပါမယ်ဟုတ်ပြီဟုတ်ပြီအဲ့တော့အားလုံးကိုကျွန်တော်ပြောချင်တာကလေခင်ဗျားတို့အားလုံးပြည်သူတွေအားလုံးမှာရင့်ကျက်တဲ့စိတ်ထားတွေရှိပါကျွန်တော်အခုနိုင်ငံညာမင်းကတော့နိုင်ငံညာရောက်နေပြီနိုင်ငံညာနေပြီတော့မင်းမြန်မာပြည်ဒီမိုကရေစီမရစေချင်လို့ရစေချင်လို့ကျွန်တော်ကပြောနေတာပေါ့နော်ခင်ဗျားတို့ဒီမိုကရေစီကိုစစ်မှန်တဲ့ဒီမိုကရေစီရစေချင်တာခင်ဗျားတို့အခုဒီအောက်တန်းကျတဲ့ဒီမိုကရေစီခင်ဗျားတို့တောင်းတဲ့ဒီမိုကရေစီမျိုးကျွန်တော်တို့ခင်ဗျားတို့ယူသွားမယ်ဟဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဝိုင်းဝန်းပြင်ဆင်ပေးနေရမှာပဲ
ဟုတ်လားဟုတ်မလားဝိုင်းဝန်းပြင်ဆင်နေရမှာဘာကြောင့်မသိလားခင်ဗျားတို့ဒီမိုကရေစီနဲ့မတန်သေးဘူးကျွန်တော်ရစီချင်တဲ့ဒီမိုကရေစီကဆန္ဒကျွန်တော်ပြောတဲ့ညီညွတ်မျှတတဲ့ဒီမိုကရေစီတွေကိုရစီချင်တာဟုတ်ပြီလားအဲ့တော့အဲ့ဒီဒီမိုကရေစီမျိုးရအောင်လဲကျွန်တော်တို့ကဝိုင်းဝန်းပြီးတော့ပြောပေးနေမယ်ဆွေးနွေးပေးနေမယ်အားလုံးကိုလည်းအသိပညာဘူးတတာတွေပေးနေဘာကြောင့်ဆိုတော့လူထဲမှာလည်းခင်ဗျားတို့လူထဲမှာကျွန်တော်၃မျိုး၄မျိုးတော့ခွဲလို့ရတာဟုတ်တချို့လူတွေမှာကဒီနားထောင်နိုင်တဲ့ညီနေရှိတယ်နားထောင်နိုင်တဲ့ဒီဘယ်လိုခေါ်မလဲဓာတ်ခံရှိတယ်သိရမလားပါရမီပေါ့ဗျာဗုဒ္ဓပြောမယ်ဗုဒ္ဓရဲ့သဘောတရားပြောမယ်ဆိုပါရမီပေါ့နော်ကျွန်တော်တို့လူသဘောတရားပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်ဓာတ်ခံနေပေါ့ဓာတ်ခံနေရှိတယ်အဲ့ဒီဓာတ်ခံနေပုံမှာအခြေခံပြီးတော့နားလေသူရနားလေသွားလိမ့်မယ်တတ်နိုင်သမျှကျွန်တော်နားလေအောင်ပြောပြပေးနေပါမယ်အဲ့ဒါမှလူပါလာတွေကတော့ဘယ်နားလေပါမယ်ဗျာနော်လူစိုးတွေကတော့ခင်ဗျားတို့အစဲသမားတွေကတော့နားလေမှာမဟုတ်ဘူးအဲ့ဒါမှညံရင်တန်တဲ့သူတွေကနားလေသွားမယ်ညံမရင်တန်တဲ့သူတွေကလည်းတွေးခေါ်စရာရသွားမယ်လူပါလာတွေကတော့ကျွန်တော်လည်းတက်နိုင်ဆုံးတော့ပြောကြည့်တာမရတော့လဲဒါမရတော့လဲကျွန်တော်ပြောချင်တာကကျွန်တော်ဥပ္ပခါပါဗျာနော်ဟိုမေတ္တာကရုဏာမုဒိတာလက်မဆိုတရား၄ပါးရှိတာဟုတ်အဲ့တော့မေတ္တာထားပြီးကျွန်တော်ကတက်နိုင်ဆုံးပြောပြပေးမယ်ဘာကြောင့်လဲခင်ဗျားတို့ဒီမိုကရေစီကိုရစေချင်လို့ကရုဏာထားပြီးတော့ကျွန်တော်ပြောပြပေးမယ်ဒီမိုကရေစီရစေချင်လို့နောက်ဆုံးဘယ်လိုမှမရတဲ့ခါကျရင်တော့လာသူကြွချိန်တာမှာသူကြက်လိုက်မယ်เนาะကျွန်တော်တို့ဥပ္ပခါတရားလေးနဲ့ကျွန်တော်တို့ကလွတ်ပေးလိုက်ရပါเนาะအဲ့တော့ဟုတ်ပြီခင်ဗျားတို့အားလုံးအခုဘာဖြစ်နေလဲဆိုလို့ရှိရင်မြန်မာနိုင်ငံမှာကျွန်တော်ဒီနေ့ကျွန်တော်စကားကိုပြန်ကောက်အောင်ဟဲ့ဆိုရှင်လူလူချင်းမတိုက်ကြပါနဲ့ ideology ကိုတိုက်ကြပါเนาะနောက်တစ်ခုကဆက်ဆံတဲ့ခါမှာလူလူချင်းဆက်ဆံကြပါအနည်းအစိမ့်အဝါပြားမဆက်ဆံခွဲခြားပြီးမဆက်ဆံပါနဲ့ဟုတ်ပြီနော်နောက်တစ်ခုကကိုယ်နိုင်ငံကိုကိုကသူများနိုင်ငံကြီးနဲ့ရှင်ပြီးတိုးတက်အောင်ကြိုးစားနေမယ်ဆိုတာကြီးကတော့ပြည်သူလူထုကိုဒုက္ခမပေးပါနဲ့။ဟာသူများနိုင်ငံမှာဒါတိုးတက်အောင်လည်းဆိုမှမတိုးတက်သေးဘူး။အဲကြောင့်ဆိုကိုယ်နိုင်ငံရဲ့အခြေအနေကကိုပဲသိပါတယ်။အဲ့တော့ပိုကောင်းတဲ့ version ပိုကောင်းတဲ့နိုင်ငံဖြစ်လာဖို့ဟာဒီကိုယ်နိုင်ငံကိုပဲ3နှစ်လောက်3နှစ်လောက်3နှစ်လောက်ခွဲခြားပြီးချိန်ရမှာပါနော်။ပိုကောင်းတဲ့နိုင်ငံဖြစ်လာဖို့အရန်ရေးကြည့်ပါ။အဲကြောင့်ဆိုလူငယ်တွေကလမ်းပြောင်းနေတယ်။ဟိုအရန်ကိုအလှမ်းကျယ်ပြီးအလေလက်တဲ့ဘဝကိုရောက်နေမှာစိုးတယ်။နော်။အဲ့တော့ကျွန်တော် like လေးကိုကျွန်တော်ကဒီနေ့အဆုံးသတ်အောင်မနော်အခုဆိုင်နေထိုင်နေတာအခုထိုင်နေ coffee ဆိုင်မဟုတ်ဘူးခင်ဗျာအခုထိုင်နေ coffee ဆိုင်သွားဖို့ကအပြင်မှာနင်းနေအရန်ကြတယ်အနည်းနဲ့ရန်ကြပြီးကားတော်မောင်းလို့မရဘူးနင်းနေကြပြီးတော့ဘိန်းတစ်ဝက်လောက်ထိဘိန်းဟိုတော်တော်မြုပ်တယ်မြုပ်ပြီးတော့အပေါ်နင်းနေရန်ကြတဲ့ခါကျတော့မြင်လည်းမမြင်ရအောင်မနှဲမောင်းအောင်အဲ့တော့ကျွန်တော်က coffee ဆိုင်သွားမယ့်ကိစ္စကလေကျွန်တော်မသွားဖြစ်လိုက်ဘူးအဲ့တော့ကျွန်တော်အောက်ဆင်းလာတယ်အောက်ဆင်းလာပြီးစကားပြောပါတယ် coffee ဆိုင်ကိုကျွန်တော်မသွားဖြစ်လိုက်ပါဘူးအဲ့တော့ကော်ဖီဆိုင်မဟုတ်ဘူးเนาะအားကြောင့်မကျွန်တော်မသွားဖြစ်တာပါကျွန်တော်နောက်ထပ်ပြောမယ်ဆိုရင်ဟုတ်ပြီအားလုံးချစ်ခင်တယ်เนาะကျွန်တော် like လေးတဲ့ကျွန်တော်ရအောင်မထင်တယ်เนาะရည်တာလည်းရှိပါခင်ဗျားတို့ဘာမှမဖြစ်ဘူးเนาะဟိုဘယ်လိုပဲဖြစ်ဖြစ်မင်းတို့တွေအားကြောင့်မဟုတ်တော့မင်းတို့လို့အခုတွေးခေါ်ရှိရတဲ့လူတွေလို့ပါသွားပြီးတော့တွင်ဝစီပြေးလို့မရဘူးတရားလည်းပါမောင်လူလောကဗုဒ္ဓတရားဆိုရင်မင်းတို့ကတရားလို့သူတို့မတတ်မှန်းဒါဖြစ်ရှိသဘောတရားတွေနော်ဗုဒ္ဓပြောတာကမင်းတို့ကတရားဆိုလို့ရှိရင်တခါလေဟိုဘာမှမဆိုဖီမနောထောင်ကြရောမယ့်အရာလို့ပဲမင်းတို့ထင်တာအမှန်တကယ်လောကရဲ့ဖြစ်ရှိတန်တနာတွေကိုဗုဒ္ဓကဟောတာနော်အဲ့တော့တရားပေါက်နေရလည်းမဟုတ်ပါဘူးဒါဖြစ်ရှိတွေကိုပဲကျွန်တော်ပြောပြလက်တူဘာလို့ဝတ်တာလက်တူမဟုတ်ဘူးလက်ရှိကျွန်တော်ဝတ်တာကြည့်ပါကျွန်တော်လက်တူလက်ရှိလက်ရှိကျွန်တော်မှလည်းအေးလို့ကျွန်တော်အမှအပူတော်ဖွင့်တာမဟုတ်ဆိုပဲဒီအင်ဂျင်နေနေလို့ရအောင်ကျွန်တော်ဒီမှာအရင်အေးနေကွာဟာပြောနေရတယ်ငါအဲ့ဒါအဲ့လိုကြီးတယ်ပြောဒီကွမန့်မဖတ်ပြီနော်မန့်နေဖတ်မန့်နေမဖတ်တက်လားဖတ်တာပေါ့နော်မန့်နေတစ်ချိန်လုံးဖတ်တယ်ဘာကြောင့်ဆိုတော့မင်းတို့အစဲလေးတွေအကုန်လုံးကလည်းဟိုဒါမင်းတို့ဝန္ဒနာပါလို့ဆဲရလေနော်ဒါမဲ့ကျွန်တော်ဆန္ဒပြောရပါပဲခုမှဒါဆဲပြီဆိုရတာမနောစိတ်ကရန်လှမ်းမြင်လိုက်တယ်မနောစိတ်ကလှမ်းမြင်တဲ့ခါကျရင်နှုတ်ကဝစီကံထွက်ပါတယ်မနောနဲ့ဝစီနဲ့ပေါင်းလို့ရှိရင်ကာယကံမြောက်ကျူးလုံမို့ဆိုတာဒီလူကမဝင်မလေးတော့ဘူးအများကြီးတွန်းအားပေးလာပါလေနော်အဲ့ဒါကြောင့်မို့လို့မင်းတို့ဆဲတာလေဩတနာတနာမင်းကိုပြင်မပြီးသားကိုမိသားစုလိုချစ်တာဟုတ်နော်မိသားစုတော့ပြင်စီခြင်းနဲ့ကွာနော်အဲ့ကြောင့်မင်းတို့တွေပြင်ပါအဲ့ကြောင့်ဆိုတော့တနိုင်ငံနဲ့နေရတဲ့သူချင်းချင်းကွာဘာကြောင့်လဲဆိုတော့မင်းတို့ရိုင်းနေမင်းတို့ဆိုလို့ရှိရင်မင်းတို့ဖြစ်ရင်တို့လည်းခံရတာပဲနော်ဘာကြောင့်ဆိုမြန်မာပြည်သားထိတယ်ဟဲ့ဆိုလို့ရှိရင်ငါလည်းမြန်မာပြည်သားပဲကျွန်တော်လည်းမြန်မာပြည်သားပဲမြန်မာပြည်သားတယောက်ရိုင်းနေမြန်မာပြည်သားရဲ့အစားကျွန်တော်လည်းခံစားရပါတယ်အဲ့တော့ကျွန်တော်ကတနိုင်ငံလောက်တော့ပိုင်းပြီးတော့ပြောပေးရပါမယ်နော်အဲမင်းတို့ဆဲနေရဖက်ပြီးတော့ဝမ်းနေမိတာတော့ရှိတဲ့တစ်ခါတလေတော့ဒါပေမဲ့ပုံကိုရပြတစ်ခါမှမခံစားဘူးပေါ့ဘူးဆက်တူမဟုတ်ပါဘူးခင်ဗျအမြဲအားပေးနေပါတယ်ဆဲတာတွေတော့မဖက်ပေးဘူးလေဘာကြောင့်ဆိုတော့
ဟိုဝစီကံလည်းမထွက်ခြင်းမနောကံလည်းမစဉ်းစားခြင်းเนาะမင်းတို့ပြောတာရအားလုံးဒီနေ့လေကျွန်တော်ကညအိတ်တပြီဆိုရှင်နှစ်ခုကလက်တင်ပြီးအိတ်ချလိုက်တယ်ပြောသွားပြီလားအဲကြောင့်ဆိုတော့အရှိကိုအရှိတိုင်းလက်ခံတတ်တယ်ဟုတ်လားကျွန်တော်အရှိကိုအရှိတိုင်းလက်ခံပါတယ်ပြောချင်တာကလေစိတ်ညစ်နေလားမစိတ်ညစ်ရအထွက်မပြေနဲ့ကျွန်တော်ဘယ်တော့မှထွက်မပြေတော့တဲ့မှာအရင်ကတော့စိတ်ညစ်လို့ရှိရင်ကျွန်တော်ကစိတ်ပြေအောင်နေတယ်ဒါမှတော့စိတ်ညစ်ရင်စိတ်ညစ်တဲ့အတိုင်းပဲလက်ခံလိုက်တယ်အရှိကိုအရှိတိုင်းလက်ခံခြင်းကလူကိုညဉ့်ညမ်းစေတယ်နော်ကျွန်တော်ဖတ်တယ်နော်ခင်ဗျားတို့ကိုယ်နဲ့အားများလာလည်းပါတယ်အဲမြန်အဲ့လိုကြီးဆဲတာတော့မဖြစ်ဘူးနဖူးကြောင်တာလည်းပတ်သက်ပြီးတော့ကျွန်တော်ပြောမယ်ကျွန်တော်ကနဖူးကြောင်တာလေကျွန်တော်ဘာကြောင်နဖူးကြောင်တာအချက်ရသေးလားအရှိကိုအရှိတိုင်းလက်ခံခြင်းပဲကျွန်တော်လူဖွဲ့စည်းမှာလူဖွဲ့စည်းမှာခင်ဗျားတို့လိုက်ကြည့်လိုက်ကျွန်တော်တို့လူတော်တော်များများနဖူးကြောင်ကြတယ်ဟာအဲ့တော့ဒီနဖူးပြောင်တဲ့သူတွေထဲမှာကျွန်တော်လည်းအပါဝင်ဖြစ်တယ်အဲဒီလူတွေအားလုံးကိုဒီလူတွေအားလုံးကနဖူးပြောင်နေဆိုပြီးကိုယ့်ကိုယ်ကိုတိမ်ငင်ရမှာလားမဟုတ်ဘူးလေနော်သူ့ရဲ့သဘာဝရနဖူးပြောင်တာဘာတတ်နိုင်မှာလဲအဲ့တော့နဖူးပြောင်နေဆိုပြီးဒီလူတွေကမတိုးတက်ဘူးမတိုးနှက်နိုင်တော့ဘူးလားမအောင်မြင်နိုင်တော့ဘူးလားကမ္ဘာထိတ်တန်းကောင်းဆောင်ကြီးတွေအကုန်လုံးနဖူးပြောင်နေကမ္ဘာမင်းသားတကယ်စူပါစတာအရှင်မင်းသားတွေနော်တကယ်ငွေကြီးမှာနံပါတ်1ရနေတဲ့မင်းသားကြီးတွေကနဖူးပြောင်နေအဲ့တော့ဒီလူတွေကကျွန်တော်တို့ကိုစားပြုပေးသလိုပဲကျွန်တော်တို့ကျွန်တော်အခုနဖူးပြောင်နေရလဲကျွန်တော်တို့လူဖွဲ့စီမှာခမယောက်ရက်ွက်ထဲမှာနဖူးပြောင်တဲ့သူတွေအားလုံးထဲမှာအဲ့ဒီအုပ်စုကိုကျွန်တော်ကကိုစားပြုပါတယ်နော်ကိုနဖူးပြောင်နေဆိုပြီးကိုတယောက်ထဲမှာမဟုတ်တာကို့မှာအမျိုးတွေရှိတာနဖူးပြောင်ရဲ့အမျိုးပဲကျွန်တော်ကအဲ့လိုတတ်မှတ်တာပို့ပြီးဘယ်လိုမှဆိုတော့နဖူးပြောင်တဲ့သူလည်းအမျိုးခမယောက်တို့အမျိုးပဲနော်ကျွန်တော်ပြောရင်နဖူးပြောင်တဲ့သူလည်းအမျိုးပဲဘာကြောင့်လဲလားကိုနဲ့တူတဲ့ခါကျတော့ဆက်ဆက်မိကြတယ်လေဟာမင်းလည်းနဖူးပြောင်အေးငါလည်းနဖူးပြောင်တယ်ကိုနဲ့ကငွေချင်းတယောက်တွေ့ဟဲ့ငါတော့ပြောင်နေပြီငါနဖူးကြည့်ဟာဒီကောင်လည်းအချက်ချင်းလည်းငင်းအားကြမကဲအောင်ငါလည်းပြောင်းနေပြီဆိုသူရဲ့ကောင်းကစပြုံဖန်ပြဟုတ်တယ်သူလည်းကွက်ပြီးပြောင်းတာအဲ့တော့အားဒါဆိုလို့ရှိရင်ငါတို့ကဘယ်လိုပဲဖြစ်ဖြစ်ဒါတူညီတာလည်းရှိနေပြီတို့တငယ်ချင်းဖြစ်လို့ရတယ်အဲ့တော့တငယ်ချင်းနေဖြစ်နေပြီเนาะကျွန်တော်တို့ဒုဖွဲ့စီမှာနဖူးပြောင်းတဲ့သူတွေရှိရဒီလူတွေကိုကျွန်တော်ကိုစားပြုပါတယ်ဒီလူတွေကိုကျွန်တော်တစ္ဆာမဖောက်ချင်တဲ့အတွက်ကြောင့်မလို့ကျွန်တော်နဖူးပြောင်းတာကိုဘယ်တော့မှလည်းဖုံးတော့အောင်မဟုတ်ဘူးကျွန်တော်အရန်ကိုချစ်ပြီးတော့တတ်တာနဲ့ကိုကျွန်တော်ကိုကျွန်တော်မှဘယ်လိုခေါ်မလဲဂုံယူအားကြနေမှာပါကြောင်ကျွန်တော်ဒီလူတွေအားလုံးကိုသစ္စာရှိတယ်ကျွန်တော်တို့ကျွန်တော်ရက်ကွက်ထဲမှာနဖူးပြောင်နေတဲ့တပိုးကြီးပဲဗျာနော်အာကျွန်တော်နေ့တူကကျင်လည်နေတဲ့ပတ်ဝန်းကျင်မှာလည်းနဖူးပြောင်နေတဲ့တပိုးကြီးပဲဒီလူတွေအားလုံးကိုစားပြုတယ်ဒီလူတွေအားလုံးရဲ့အရှိမှာကျွန်တော်ရှိတယ်ထို့တူပဲနဖူးပြောင်နေဆိုပြီးတင်ငယ်စရာမလို့သူရက်ဖို့လို့ဆိုပြီးတင်ငယ်စရာလို့လားကာချုပ်ကြည့်ရက်တာပို့တာထိတ်တန်းထို့တူပဲနိုင်ငံတကာမှာအာဒီကြော်ကြားနေသူတွေမှာရက်ဖို့လို့တော့တပိုးကြီးပဲရက်မြင့်နေသူတွေကဒီလိုပဲလောကမှာအားလုံးမှာနေရာရှိတယ်အသားမဲလားအသားမဲဆိုရင်ခင်ဗျားတို့သွားမလုံးနဲ့တကယ်တမ်းအခုကမ္ဘာဒီဆိုတော်တွေစူပါစတာတွေတကယ်တရဖူတွေယူရတဲ့သူတွေကကပ်ပြီးနေကြီးပဲအဲ့တော့ကိုအသားမဲတယ်ဆိုပြီးတော့လေကိုကိုတိမ်ငယ်စရာမလိုဘိုက်ရွှဲလို့လားဘိုက်ရွှဲလို့ဆိုပြီးနေအောင်လားအဝါတယ်ဘိုက်ရွှဲဆိုပြီးတော့မသွားမနေနဲ့ဝါဝါတုတ်တုတ်မင်းသားလေးတွေမှာအများကြီးပဲမြန်မာနိုင်ငံမှာလည်းဒီလိုရှိတယ်တို့တူပဲကျွန်တော်ပြောချင်တာကလူလောကမှာဘာအကြောင်းနဲ့မှဘာသူ့မှာနှိမ့်စရာအကြောင်းမရှိဘူးကျွန်တော်နဖူးပြောင်တဲ့သူတွေအားလုံးကိုတစ္ဆာမဖောက်ချင်လို့ကျွန်တော်ကဘယ်တော့မှတစ္ဆာဖောက်အောင်မဟုတ်ကျွန်တော်နဖူးပြောင်ခြင်းကိုကျွန်တော်ပွေဖတ်ထားမယ်ချစ်တဲ့ချစ်နေမယ်ဘာကြောင့်လဲကိုယ့်လိုပြောင်တဲ့သူတွေအများကြီးပဲရှိတယ်ဒီအမျိုးတွေအားလုံးကိုကျွန်တော်ကိုစားပြုတယ်အားငယ်စရာမလိုဘူးနဖူးပြောင်လေးချောလေးပဲနော်နဖူးပြောင်တာအဓိကမဟုတ်စတိုင်လို့တယ်စတိုင်ရှိမှစတာဖြစ်တာလာဟုတ်ပလားအဲ့တော့နဖူးပြောင်ခြင်းကပိန်ငယ်စရာမဟုတ်ပါဘူးနဖူးပြောင်ခြင်းကစိတ်တက်ကြစရာမဟုတ်ပါဘူးနဖူးပြောင်နေလေကို့လိုပြောင်နေသူတွေအများကြီးပဲပြောင်နေတော့ကြောင်းမလို့ဒီကစတိုင်မှာရီဟာနာဆိုတဲ့ဒီတကယ်ဒိဋ္ဌိကျဆိုတော့နိုင်ငံညမှာခင်ဗျားတို့လည်းတိကျလိုက်မယ်မိန်းကလေးနဖူးပြောင်လာမှာဒါပေမဲ့သူကစပင်းလေးကိုဒါမျိုးလှုပ်ထားလိုက်တာကျွန်တော်ထောင်ပြောင်သေးတယ်အော်ဘယ်လိုပဲဖြစ်ဖြစ်လေကျွန်တော်စတိုင်ရှိရင်စတားဖြစ်တာပဲအဲ့တော့ကျွန်တော်သိစားဖို့ဟောက်ပေါ့နော်ကျွန်တော်နဖူးပြောင်နေသူတွေအကုန်လုံးကိုကျွန်တော်ကိုစားပြုပါတယ်ဒါပေမဲ့ခင်ဗျားရက်ပုလို့ဆိုပြီးကိုကိုစိတ်ညစ်နေရက်ပုတဲ့သူတွေအကုန်လုံးမှအများကြီးပဲနော်ထူးကျင်တဲ့သူတွေအများကြီးပဲရက်ပိန်ပိန်လို့လည်းခင်ဗျားတို့မပူနဲ့ခင်ဗျားကိုသူ့လူနဲ့သူကကိုစားပြုပြီလားကျွန်တော်နဖူးပြောင်တဲ့သူတွေအားလုံးကိုစားပြုပါတယ်ဟာအမျိုးတွေပေါ့နော်ဟုတ်ပါပြီကျွန်တော်ဒီနေ့ live ကတော့နည်းနည်းရှည်သွားပြီထင်တယ်နော်ကျွန်တော်ဒီနေ့အေးအေးဆေးဆေးလည်းရှိတယ်ကျွန်တော်နားလာလည်းပါလားအားကြောင့်ကျွန်တော် live လွှင့်တာပါဟုတ်ပြီနောက်တော့ဘာတွေပြောကျင်သေးလဲမနာလို့ဖြစ်နေဟုတ်တယ်သူများသားသမီးချောနေလာတယ်မနာလို့ကြားလာနော်ဟုတ်တယ်တော့အစကားမှာဆက်ပြီလေရှင်းတော့လည်းပဲတတ်နိုင်မှာနော်အဲ့ကြောင့်မို့ကျွန်တော်မင်းကျွန်တော်ယောက်ျားလေးမင်းကြီးပြောင်ကြတာပဲမင်္ဂလာပါမင်္ဂလာဟုတ်ပြီဟုတ်ပြီကျွန်တော် like လေးလည်းရအောင်မထင်နော်
ကြည့်ရှုပြီးနေရအောင်ကျေးဇူးအများကြီးတင်ပါတယ်เนาะကျွန်တော် checking လေးစားပါတယ်ကျွန်တော်ဒီနေ့ live မှာနိုင်ငံရေးတွေပါတယ်အားဆိုင်ပြီးတော့ပြောခြင်းမဟုတ်ပါဘူးကျွန်တော်ဒတနာနဲ့နိုင်ငံရေးနဲ့သွားတွဲပြီးသွားတာပါเนาะ anti sun နဲ့ farm တို့ကဖတ်မရဘူးခင်ဗျเนาะကျွန်တော်အားလုံး checking လေးစားပါတယ်ကျွန်တော်လက်ကလေးကိုရက်ပါအောင်မယ်ကျေးဇူးအများကြီးတင်ပါတယ်